အားလုံးပဲမင်္ဂလာပါရှင်။မနက်ဟောရာ channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ပရိသတ်များအတွက်ကျမတို့ channel ကနေဒီနေ့မှာတော့ဆရာတသကျော်စွာရေးသားထားတဲ့တမန်ကြာရွာဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးမှာဖြစ်ပါရစေ။ပရိသတ်များအနေနဲ့ကျမတို့ channel ကို like and subscribe လုပ်ရင်အားပေးဖို့တောင်းဆိုပါရစေ။ကျေးဇူးတင်ပါတယ်ရှင်။တကယ်တော့တဟကုန်းအမိရှိတဲ့ရွာကလေးကအထက်ချင်းတွဲနဲ့တရိုးမှရှိတဲ့တခြားသောရွာတွေကဲ့သို့တာမန်မထူးခြားတဲ့ရွာလေးတရွာပါဒါပေမဲ့အဲ့လိုတမဲရိုးကြဆန်စွာနဲ့အေဂျန်စိတ်ငြိမ်နေတဲ့ရွာကလေးကိုတော့တားဆင်မြင့်မြင့်တွေပြောထုံဖြစ်စရာကိစ္စတရက်ကမမျော်လင့်မဲနဲ့ဖြစ်ပေါ်လာပါတယ်။အဲ့လိုအစမှာတော့ရွာထဲမှာရှိတဲ့တာမန်မထင်ရှားလာတဲ့ညီကိုနှစ်ယောက်ဖြစ်တဲ့တောက်တီးနဲ့တောက်တဲ့စီကနေအစပြုတ်လာခဲ့တာပါ။နှွေနဲ့တနေ့ရဲ့ညနေခင်းမှာတော့ရွာထဲမှာရှိနေတဲ့ကြေးရတဲ့တယောက်ရဲ့ခြံကိုတော့သူတို့ရောက်လာခဲ့ကြရာကနေဆက်လက်အစပြုတ်တယ်သူတို့ကတော့ခြံဝမရောက်ခင်တည်းကအတန်ပြုတ်လာခဲ့ကြတာပါဒါပေမဲ့လူသူအရေးအယံကိုလည်းမတွေ့ရငြိမ်သက်သာကောင်းနေတော့ခြံစီကိုရောက်တော့တိတ်ဆိတ်နေတဲ့ခြံဝန်းထဲကနေလှည့်ပတ်ကြည့်လိုက်တဲ့အခါမှာညီကိုနှစ်ယောက်တယောက်မျက်နှာတယောက်ကိုဘလို့လဲဆိုတဲ့မျက်နှာဘေးနဲ့ကြည့်လိုက်တယ်တရက်ချက်နဲ့မှရှိတဲ့အိမ်လေးကလူသူကင်းမဲ့စွာနဲ့ငြိမ်သက်တိတ်ဆိတ်နေတယ်ကိုထွန်းလိုဗျို့ကိုထွန်းလိုတောက်တရအိမ်ရှိမှရက်ပြီးတော့အိမ်ထဲကိုတော့အော်ခေါ်ကြည့်တယ်ပြန်ထူးတယ်မစားရဘူးအကိုဘသူမှမရှိဘူးလားတောက်တရအိမ်ထဲကိုလှည့်ပတ်ကြည့်ပြီးတော့အကိုဖြစ်တဲ့သူကိုပြောတယ်တောက်တရတော့ညီဖြစ်တဲ့သူကိုပြန်ကြည့်လို့နေစမအောင်မရလေငါတို့တိတ်တိတ်ဆာဆာမထားတာပဲဟာဗျာအိမ်ထဲမှာရောခြံထဲမှာရောတယောက်မှမရှိဘူးလေအကိုကဘာလုပ်အောင်မလုပ်တော့တောက်တရတော့စိတ်မြန်တဲ့သူပြီးပြီးလှည့်ပြန်မှုပြန်နေတယောက်မှမတွေ့ရတဲ့အဆုံးတော့ရှေ့မှာထွန့်လာတဲ့တောက်တဲ့နောက်ကတောက်တီးလိုက်တယ်ကိုထွန်းလူကလည်းဘာမှလည်းမသိပါဘူးကွာငါတို့မှားတော့မှားထားပြီးတော့အေးလေခိုင်းစရာရှိရဆိုပြီးတော့ငါတို့အစိုးရလည်းလာခဲ့ရသေးတယ်ဘယ်ရီသွားနေမှလည်းမသိဘူးညီကိုနှစ်ယောက်ကစိတ်မရှိသလိုတွတ်တွတ်ပြောရင်းနဲ့ခြံထဲကနေထွက်လာတယ်ခြံဝါရောက်တော့ဟာဒီညီကိုနှစ်ယောက်ကဘယ်တော့မှရောက်တာတော့ကွာအတောင်ကြားတော့ညီကိုနှစ်ယောက်ပြိုင်တူလန်းကြည့်လိုက်တော့တောင်ကြီးတတောင်းကိုထမ်းလာတဲ့ကိုထွန်းလူနဲ့သူ့ရဲ့နောက်ကမလန်းမကန့်မှလိုက်ပါလာတဲ့သူ့ရဲ့မိန်းမမမညို့တွေ့တယ်ကိုထွန်းလို့ရလေကျွန်တော်တို့ရဘသူမှမတွေ့တော့အခုပါပဲပြန်မလို့တောက်တရအလင်းစလုံးလှမ်းပြီးပြောတော့ကိုထွန်းလို့ကကွန်ကြိုတက်နေရသွားရပေါအောင်ရှိရမင်းတို့ကလည်းတော်တော်လာတဲ့ကောင်နေဒီလိုပြောတော့တောက်တရကဲဘာခိုင်းစရာရှိလဲပြောဘာမှတော့ခိုင်းစရာမရှိပါဘူးကွာကဲရော့ဒီတောင်းလေးအောက်ကိုပင်းချပေးအောင်ကိုထွန်းလို့ကပြောတော့တောက်တရတောင်းကြည့်ကိုအလင်းမြဲမဲချပေးလိုက်တော့တောင်းတဲ့ငုံကြည့်ပြီးအံ့ဩသွားတာအမေသားတွေပါလားတောက်တရလည်းထားပြီးပြောတော့ကိုထွန်းလူမိမမညွာရှင်းပြတယ်ဟုတ်ပါတော့အမေသားတွေလေဒါတွေငါ့ဘအိမ်ကပေါ်တာငါတို့လင်မြသွားပြီးဖျက်ပေးလို့ဟင်းစားပေးလိုက်တာလေကိုထွန်းလူကတောက်တီးနဲ့တောက်တဲကိုကြည့်လို့ဘလို့တော့ဟဲ့ကောင်နေဒီလိုဆိုပြရနဲ့အမေသားတောင်းကြီးကိုမေးဆက်ပြတယ်တောက်တီးနဲ့တောက်တရဘာမှတော့ပြန်မပြောဘဲနဲ့ရှမ်းရော်အားနာနေလေတဲ့နဲ့ရပါလေဗျာဒါနဲ့ကျွန်တော်တို့ဘာခိုင်းမလို့လဲဒီလိုထမင်းလိုက်တော့ကိုထွန်းလူကအော်ခံနေပါပြီဒီကောင်နေနေရတော့ဘာမှမခိုင်းဘူးဟေ့မင်းတို့နှစ်ယောက်ကအမဲသားကျွေးစံလုံးမှားလိုက်တာလေဒီခါကျတော့မှသူတို့နှစ်ယောက်လည်းသဘောပေါက်သွားတယ်အော်ဟုတ်လားအမဲသားတွေကဝန်းနှင်းသားတွေကြီးပဲနော်တောက်တရအမဲသားတွေကိုကြည့်ပြီးတော့မှဝန်းသားအားရနဲ့ပြောတော့တောက်တရအားတောက်အားနာပုံနဲ့ညီဖြစ်သူကိုတတောင်နဲ့တွတ်တယ်မင်းရလဲကွာကိုထွန်းလူကလည်းအလိုက်သက်သက်ပဲဟေ့မင်းမဒီမှာအသားတွေလာကောင်းလေဒီလိုလမ်းအောင်ပြန်တော့မမညိုကအေးပါမမချက်ပေးပါမယ်ဟဲ့ဟဲ့ကောင်းလေးတွေခဏဆောင်နော်အမဟင်းဆက်တာမြန်မာရဲ့ဒီလိုဆိုပြရနဲ့တောင်းနေရအမဲသားတွဲတွေယူပြီးတော့အိမ်ထဲဝင်နေဒီချိန်တော့ကိုထွန်းလူကမမညိုအမဲသားရဲ့အကုန်တော့မချက်ပြနဲ့နော်အသားကောင်းကောင်းလေးရွေးပြီးတော့ရေးဆေးပြီးတော့ယူခဲ့အောင်ဒီလိုလမ်းအောင်တော့မမညိုကအသားတချို့ရေးဆေးလို့ဗန်းတစ်ချက်တည်းထည့်ပေးတယ်အသားစိမ့်နေရဘာလို့မလို့တော့ဒီကောင်နေရအမဲသားစိတ်အရင်ကြိုက်တာသူတို့တွေအတွက်အစိမ့်မဲ့ပေးကိုထွန်းလူစကောင်းကြတော့မမညိုကဘန်းနေရအမဲသားစိတ်ကိုငုတ်ကြည့်ပြီးတော့နှကောင်းရှောင်နေကြံကြံဖန်ဖန်တော့တလောက်ညီတဲ့ဥစ္စာဒါနဲ့တောက်တီးနဲ့တောက်တက်ရတော့သွားလေခြွန်ထက်နေအောင်လို့ရီလိုက်ပါတယ်ရရဲမရဲ့ကျွန်တော်တို့ငငယ်လေးတွေကဒီလိုပဲစားနေကြအဖေရှိတော်ဟာဆိုရင်လေအသားဆိုအစိမ့်တွေ့တာနောက်ပိုင်းမရမကြိုက်တော့ကျွန်တော်တို့အစိမ့်စားရအောင်ကြာပြီဒီလိုဆိုတော့
妈妈女娃都罗你姑娘给我进了，俺们嘞嘿，骗妈骗伢嘞，恁弄啥来嘞？这老手不样嘞，俺们大半个都罗那样是有差别来的。那要是老手这样么啥地方嘞？过春路啊，在做呢？啥嘞？俺们那嘞啥子？咋嘞？俺大的东西哟，刚啥子嘞？你说说，俺们大生几瑞个咯？恁一生一啥路呢？你姑娘给我进了，妈妈女娃言俺奥太难多啦，都是天嘛咯。如本身你也只有飘飘悄悄的人呢，一杀到家后真正来打路追咪耶。我以当真你也本身呢，没来判断一打死你杀你也都是你要过经验。咱们有些人嘛咯，就按真的谁当报答，到底呢到底呀？一代月阿片呀咯，十十十个老百姓嘛不，一些忙啊咯，眼神呢呀，一等你们要路，等嘛穿在呢。在住院都要家里人吃，扛着龙虾不免不要。小伢嘞，这要龙马些路人呢没住位呢，小家被打，草毛呢也多。阿没担心呢，刚没破阵，沙路呢也都是那样一段啊。特别是，门面右边是也马肉，家包隔离那刚好段。出车不要，南忙路呢也没空呢也熬个，苏兰呢也没问呢也。谁来不用来这看马肉，不拆块隔离包拉着的。都是人弄的草毛的，人家哪敢咯？门面牛面关的呀！啊，所以不往门平里也脏的讲了吧呗？小弟也刚摸进来到底下咯，俺把娃个追追这些几年的门面牛，这是真的，你那表面的。啊，把那看松了呀，那个呢出来七十回，大家匆匆里里追哟。门面牛这样多追呢，都冷偏了，小杨不要那个，这真难受没来的。这样老邓的伢人嘛，素用了，老老实实、傲傲足足骗你吧嘞！今年伢个的差么好，说人家无神老爷，一路门的嘛吧。这样老没口子，路嘞一路不会是绕世界的，还没到。你阿嘞嘿，这东里啊不老累你阿嘞，阿么嘞就感冒了哇多。对面的三月伢人嘛，是个人么子为谁穿的是，自然是的。等下子没到是搞来炸哟。人人生，谁不要嘛高人多嘞？都嘛咯，一诺也来过住个，嘿，我知吧啦。第二路要谁不高人我高没？人人生，谁过谁干嘞？米豆来过烂晒的，米豆个表三三人哪嘞？我如果把表你了咯，哈？没老没来骗你别没嘿，阿妈，这个把给咱们老没来骗嘛容着，你要对对在家来几不要，表你不要。人人生啊，都买等个真的要过咯，人上学来些呀，那看来书不要么这么那些学的，给吧，自己来自己吧嘞，那啥多包喏，后嘛嘞，第八个你呀，老老那边上喏嘛，因为是家长，俺妈妈前两没进来着，谁是泰国谁骗的耶，都买那个呢，并不要来的，到底呢，自己怎多少呢？都买现在嘛咯，来边来瑞，俺们俺们差边多的咯，等等看多少吧。今年要买肉到底没？找哪家老板嘞？怎么了？三月啊，毕业生来新瑞镇嘞，北镇都三家好，好开心。都买肉玩过了，新瑞班里来查背影啊，表多还是来是家找，每周都得大家得去去些耶。好，咋来喏？爷爷，你要去嘛？老子呀，你是要玩我为乌沙皮多啦？都也是家人嘛嘞，这栋里也多人嘛，八万不？三月毕业嘞，吹嘛了有嘞？都在买肉哈，咋多好没？人人生啊，一旦咳嗽嗽呢，都嘛等眼睛流得滴鼻嘞。我扎了个八十种，没得人扎你阿妹。等眼睛嘛只要个唱表边嘞，人人生人脑壳滴滴流眼啊，没嘛人咯。表里给嘞，印度人我们是有，查完咯，就这话印度人没是有，都扎咯，印度人只得亏大呢，亏子。后来的那马些皮的露露，真亏的露露一上边，一几针送不要，不用针拍嘞。阿姆嘞，唔好打仗的阿位喏，因为是搞杂了，人人生啊，得靠卢米多的路吧喂，人那里位个班队养偏比较些深嘞，好的好的，阿罗巴不识道，你若明喏，阿里罗最近生活着，卢我西罗了，比较家长哦，十个十个呢，比较来的，人人生也是搞来杂哟，阿表得带娃个呢，二是杂嘞，都嘛罗，二叔也是单杂么？但我是谁嘛？太你在路子里呀，拦着哟！阿龙是那边部落过路过山路在的，都罗在用龙马罗，然后张西阿罗边也照样走啊。那龙表改呢？得知，人人生西天马罗，得知他不照样人家，阿皮一生话呢，说真来说，想家真来想家呢，得知也打梦之位。
ဒီရမှာတော့သူမတန်ရောဆယ်အရှိဆုံးလူဆိုလို့တောက်တီတယောက်ပဲရှိတယ်လို့သူမအယုံမုံဆုံးလူဆိုရလေအဲ့ဒီမုံကြီးပဲရှိရလေသူမတို့ရဲ့တော့အမြဲတမ်းရှိတဲ့တဲ့လောက်တဲ့တဲ့မောင်ယူကြွေးပြီဆိုရင်တော့တရားအမြဲတမ်းမုန်းနေတတ်တာစက်တိုင်ဖဲရိုင်နေအလောက်ကမမေရရလည်းမရှိတောက်တီနဲ့တောက်တရားအမေကိုလှုပ်ကျွေးနေရသူစင်ရဲရဲဆိုပါမယ်လိမ္မာကြီးသားရှိရဲဆိုတော့တရားလုံးဝချစ်ချတယ်လို့ခင်မင်းသူ
看呀，到底有罗，某一龙王怎么样拍的？说这个他能被阿干的，是干表的在吃度那样。都罗人呢，没那么跟阿瓜马罗，都罗那样个场景的讲的那样些的。阿哥表啥些的？把表马来表来人耶，人表来说来阿哥谁能收养呢？不要对面人来什么偏要，阿老罗个提呗。人人说耶，某奶奶表来帮你招募。到底呀，表你呀，个咪靠走来的。人也是个呀，不容易嘞。人也把表妈妈过岁数阿妈嘞，这老没让人人生啊，搞好多多来看人啊。爸爸撇撇，什么撇保守嘞，可对呗？啊，人也嘞，阿拉看呢，不多人撇妈妈嘞。过节都拉不要提个把，是个把老爹送来喏，先撇用这么搞，给吧，记吧啦。阿拉家过么表表在那不？都嘛是搞杂咯。到底要生了啥比所有多嘞？阿拉所以，人家么表肉薄嘞，给把瓜阿哥个地皮巴嘞，不都那嘛什么皮包？咱们妹，人家闹事老在多少喏，阿妈不看喏，知吧啦？阿拉所以人家爸妈么表肉，别闹嘛喏。人家生啊，这个个都是嘛，来出没帮别人来找，都嘛不空留，隔壁个伢烂衰来的，恰个呢别人来了，都嘛也过来呀，到底先困难上多啦？没那么干，没这边那边个高龄的要干咯，都罗那要个烂不要，长子人呢没容易玩的撇的，陪吧，别闹嘛。你把我挂，苦那表现先说，阿拉那么表了没落挂。人家生啊，到底人困难呀，没啥么敢想出的，到底呀，说阿爹没拍他嘞，没这边阿哥呀那要干嘞，光光光光的长那不，阿里嘛罗，说不是呀，少来留着要个，都罗没面目。阿拉的差不好铺，年年生一个八针哩，八针阿冷少来呀，阿妈么真冷进来着，么这边阿乖嘛老老少少偏年那样个多对呀，爸爸来说嘞，地震时呢，都罗你要需要看得多哩，冷断来查啵，都哪有多一天，都罗阿的地么表面不，到这呢破墙啵，还讲呢，没那怕一转呢罗罗，都没有这样么冷么皮不，谁个为带进没进眼里咋啦，还讲呢。宝宝路没路，这老早阿用晒你阿嘞。都罗大你在马苏瑞的包内，只要干了干不下嘞。啊，这搞你阿嘞，别马肉，没路包子阿嘞，别啥。都也是搞这要嘛，别么表不？都阿嘞生不下呢，别马肉行阿嘞自由没嘞。但呢，看这这表来着嘛，还是没那么干啊，这男朋友来牛头边嘞。都罗牛边你要判成自由，钱对你在送你的对，这要你这要。露出多少面露，真真正正的拍他啦！不都是把冷水嘞，第一阵水呢，啊，第一场子嘞，都怨你嘛，人人什么啦？都怨你那要女个呢，不多啦，还讲呢？都到可恶天不要，到这呢破成那个的，到这呀还多多呢哈！这老苏比设计哟，都怎么看来么？怎么还讲那个？没那值班来几声？表表叔叔呢，都罗那要也，那月只有水不要，都不够冷水嘞，哈！刚看要你啊，挂没啊嘞？嗯，过一把针。都说你要神龙啊，那月过这拍戏，阿谁看来要来这嘞？看来来你啊，小嘛多六倍呀。到底呀，那月过来的报应啊，那真的是说每月赚来年的哪有汗流表呢？过把针，不要来啦嘞。到底呀咯，谁偏偏要闹急了？不要嘛来啦，阿毛不挂。这路开始是边我表来着，阿来跟说么的也铺床啊。这说古巴镇啊，这没拉草那边呢？咦，听哪位八卦？巴镇朝大出不要，但那今年中午嘞，没好报古巴镇耶。这那表来嘞，古巴镇你妈呢？到底呢？车队啊？这天走路阿拉来户啊？做什么？怕你妈么的哟？朝大偏要家人嘛？巴镇是干啥？到这哟？破城吧，只要没拿着药，人能给来人的冷静来着。古巴镇，把你多大骗你啊嘞？把我多大骗嘛嘞？瓜，我们表来着。
အဲ့ဒါဆိုတောက်တီးနဲ့ညင်းညင်းကိုသဘောမတူဘူးပေါ့နော်။ဘာကြမ်းမျက်နှာကြီးနေသွားတယ်ဟတ်ကောင်နေ။ငါ့ကိုလာမမေ့နဲ့ကွ။ဒါဖြစ်တော့သဘောတူတယ်ပေါ့နော်။အေးအာဒီကောင်တွေကသေတော့မှာပဲ။ဘာကြမ်းပြောနေရသူတို့နှစ်ယောက်ကိုလက်သေးနဲ့ရွှဲတော့ဆိုတော့နှစ်ယောက်စလုံးထွက်ပြေးကြတယ်။ဘာကြမ်းစိတ်ထဲမှာတော့အမှန်တကယ်တောက်တီးနဲ့သူ့ရဲ့ညမောက်ကျိတ်ပြီးတော့သဘောတူတာ။တောက်တဲ့နဲ့ဖိုးချုံချောင်းကြည့်နေရဆိုတော့သူ့ရှက်ပါတယ်။တောက်တီးနဲ့သူကတငယ်ချင်းတွေဖြစ်လို့ညီကိုရင်းချလို့ခင်မင်ပေးသား။သူတို့ညီကိုနှစ်ယောက်ကရွာထဲမှာပြန်လာတဲ့အချိန်နေလုံးတော့ကွယ်လူလူရွာနဲ့တခွန်စာလောက်ဝေးတဲ့သူတို့တိန်းလေးကိုတော့ရွာကနေတခဏလမ်းလျှောက်လိုက်တာနဲ့ရောက်တယ်။ဒါပေမဲ့သူတို့နှစ်ယောက်စကားတွေပြောကြရင်ကဖြည်းဖြည်းချင်းရှောက်လာရဲဆိုတော့တော်တော်နဲ့မရောက်ဘူး။ဟဲ့ကောင်စကားများမနေဆက်နဲ့ကွာ။မိုးလင်းနေရငါတို့နှစ်ယောက်အိမ်ကထွက်လာတာ။အခုနေပဲဝင်တော့မှာအမေကတော့စူတော့မှာပဲ။တောက်တရရှေ့ကပြောလို့ခက်တုတ်တုတ်သွားတယ်။တောက်တရရေးပြီးတော့ရေးစားနဲ့ချင်းတွေတုံးကတော့အမေစူမှာမကြောက်ဘူးမလားကွာ။အခုမှပြောပြီးတော့နောက်ကပြေးလိုက်တယ်။တောက်တရတော့ညီဖြစ်သူစကားကိုလည်းကြားရောသဘောကျစွာနဲ့လိုက်ရှိပြီးတော့ရှေ့ကခက်သွက်သွက်ပြေးတာအိမ်ရှေ့ရောက်တော့ရေနေရဲ့တောက်တီးမျက်နှာကရုပ်ချီပြည့်ရင်းသွားတယ်အကိုဘာဖြစ်တာလဲမသိဘူးကွာအမေမျက်နှာမကောင်းဘူးငါတို့အိမ်ပြန်နောက်ကျလို့ထင်တယ်သူတို့နှစ်ယောက်ကိုထင်ရပြောရဲနဲ့အိမ်ထဲဝင်နေအမေဘာဖြစ်လို့လဲတောက်တရအမေကိုတော့ကိုပြက်ကနေဝင်ထိုင်ပြီးမေးတယ်ဟာအိမ်ထဲမှာလည်းရှုပ်ပွနေရပြီဘာဖြစ်တာလဲတောက်တရတောက်လက်စာရေခွက်ကိုအမောတကောချရနေအိမ်ပေါ်ဝန်းကနေခုံတက်ပြီးတော့အိမ်နေလှဲ့ပတ်ကြည့်ပြီးပြောတယ်အိမ်ပေါ်ကပြန်ဆန်းလာရင်ညီဖြစ်သူမှော့ကြည့်ပြီးတော့အိမ်ဘွားဘာရှုပ်ပွနေရလဲမသိဘူးအမေအဲ့ဒါတွေကဘလို့ဖြစ်တာလဲတဲတာတာအိမ်ငယ်လေးထဲမှာပစ္စည်းတွေမြင်မကောင်းလောက်ပြန်ကျဲနေတာဒေါ်လာတော့ခေါင်းရမ်းလိုက်တယ်အမေလည်းမသိဘူးသားရဲ့အမေရွာတွေကပြန်ရောက်တော့အိမ်ဟာဒီလိုကြီးဖြစ်နေရပဲမိခင်ဖြစ်သူစကားကိုလည်းကြားရောသူတို့နှစ်ယောက်လုံးစဉ်းစားခက်သွားတယ်အမေပစ္စည်းတွေရောပျောက်သွားလားဟမ်ဘာမှမပျောက်ဘူးအိမ်မားလည်းတခိုးခိုးရလောက်တန်မိုးကြီးရလည်းဘာမှမရှိဘူးအမြဲတမ်းအိမ်ကိုဒီတိုင်းထားခဲ့နေကြတာအခုလည်းဘာပစ္စည်းတွေရာပျောက်တာရှာတာမှလည်းမရှိဒါပေမဲ့တအိမ်လုံးကရစရာမရှိအောင်ပြန်ကျဲရှုပ်ပွနေတယ်ဒါဘသူလက်ချက်လဲကွာမိလိုအောင်ဓာစာပဲကွာညီကိုနှစ်ယောက်ကတယောက်တန်မိုးကျိန်းဝါရှင်ကတောက်တစ်ခေါက်ခေါက်နဲ့ဒေါ်လာထွက်နေတာသူတို့အမိဒေါ်လာကတစုံတစ်ခုကိုတွေးငေးရင်းနဲ့အဝေးကိုငေးနေရပုံတောက်တီးရေတောက်တီးအိမ်ရှိကခေါ်တန်ကြားတယ်ဆိုတော့တောက်တဲ့အိမ်ထဲကနေထွက်တယ်အိမ်ရှိမှာတော့ရွာရဲကကိုဖိုးမောင်တွေ့တယ်အော်တောက်တဲ့မင်းကိုတောက်တီးရမမာတော့အကူကမနဲ့စောရီကတောင်းရမှာထင်းတော့ခုတ်တယ်ဗျဘာကိစ္စရှိလို့လဲကိုဘာကိစ္စလဲဆိုတော့ငါမသိပါဘူးကွာရွာဘိုင်းလာပြီးမာလိုက်တယ်မင်းတို့ညီကိုရွာအောင်ရောက်တယ်ဆိုရင်သူ့စီလာကြအောင်နဲ့ငါဟိုးဘက်ရွာသွားမလို့အဲ့ဒါဝင်ပြောတာ။အော်ဟုတ်ကဲ့လေကိုရောက်တာနဲ့ကျွန်တော်တို့သွားလိုက်မယ်။အေးအေးအရေးလာမတွေ့ပါလား။အမေကတဲနောက်မှာလေစိုက်ကနေရောက်နေတယ်။ကဲငါလည်းသွားမယ်ကွာ။နေတော့အတော်မြင့်မှာပဲ။ကိုဖိုးမောင်ကသူ့ကိုနှုတ်ဆက်လို့ထွက်လာခဲ့ပါတယ်။ဘိုင်းလာဖေကတော့သူတို့ညီကိုကိုမှားလိုက်တယ်လို့ဆိုတာကြောင့်သူအံ့ဩသွားတာ။ခိုင်းစရာရှိလို့မှားတာတော့မဖြစ်နိုင်ဘူး။သူ့ရဲ့အိမ်မှာသူရဲ့ငါတွေကြီးပဲ၃ယောက်ရှိရလေ။အကြောင်းအထွေထူးများရှိလို့များလားလို့တွေးတာ။အမေကပြောပြဖို့သူစိတ်ကူးပြီးရောမှစိတ်ပူနေမှစိုးရွားနေမှပြောတော့ဘူးသူစဉ်းစားနေရင်ကသင်စီစီထမ်းလို့လာတောက်တီးကိုတွေ့တယ်အခုတော့ပဲပြောစရာရှိရဲကွာမင်းမြတ်လားတောက်တီးကတော့သင်စီစီကိုဘုံကနေဖြစ်ချင်ရမောရကြားရဲကွာဘာပြောမှာတော့ရွာရဲကမှားလိုက်တယ်တဲ့အဲ့ဒါဘာစမ်းတော့ငါမရှိရမင်းသွားလိုက်လေတောက်တဲ့စကားမဆုံးခင်တော့တောက်တီးကဝင်ပြောပြီးရောရှေ့ခတ်တော့တယ်ရွာရဲကဘသူမှထင်လို့တော့တောက်တဲ့အမြင်ကက်ကက်နဲ့ပြောတော့တောက်တီးကဘလို့အတွေးပုံမှန်မသိရုပ်ကမန်းကလေးတောက်ချာရဘသူမှားတာတော့ငိမ့်ငိမ့်လားအဲ့လိုအမောတကောမေးတယ်တောက်တီးကသူ့ကိုပြန်ရခတ်သွားကြည့်ပြီးတော့မှရီကျင်နေဆိုရင်မဲ့မရှိပဲနဲ့ဘိုင်းလာပြန်မှားတာဗျတန်ပြက်နဲ့ဖြေလိုက်တော့တောက်တီးတောင်မျက်နှာပြတ်သွားပါတယ်ကော့ပြက်ပေါ်ကိုတော့စိတ်ညစ်ညူးစွာထိုင်နေဘာလို့မလို့မှားတာတော့မသိဘူးလေငါထင်းသွက်ခုံနေရစောင့်နေရသလားကွာမင်းသွားလိုက်ပါလားလျှောက်လုံးမှားတာကွာပြီးတော့ရွာလေးဆိုရင်မင်းကတိတ်သွားစင်တယ်ဆိုတော့မင်းကိုစောင့်လာလေတောက်တဲ့စကားကိုကြားတော့တောက်တီးကပြုံးတယ်အဲ့ဒါဆိုလည်းပြီးရပဲကွာကဲခုသွားမယ်လေထန်နေသူတို့အမေတဲနောက်ကထွက်လာတော့ဟဲ့ကလေးတွေဒါပဲတော့ကိုပဲတော်ရီကပြန်ရောက်ပြီးတော့ရွာလေးခဏသွားမယ်နော်မေးဒီလိုဆိုပြီးရတဲ့သူတို့နှစ်ယောက်ချက်နဲ့ကပြေးထွက်လာခဲ့တယ်ဒီကလေးတွေကလည်းလေထမင်းလည်းမစားရသေးပဲနဲ့ဒီတိုးရှေရွတ်ပြီးတော့ဒေါ်လာတစ်ယောက်ကြံခဲ့တယ်သူတို့နှစ်ယောက်ကတော့ရွာကိုခတ်တုတ်တုတ်ထွက်လာခဲ့ကြတယ်
Pai, cenderu malai deso. Eh, hau deh. Aku telah suap jema cahin dan cahni yang ada. Pia? Pai lapi esokan sahno turu nyiko ni yang lo. Eh, oh suap dia mian ada yang ciri. Arah menurut ane si reno. Suap jen tong seka imam ni temu. Tukam ni aci mewah lah nai. Arah menurut tami re. Suap reu piang ni bu kora. Arah ramu sih buat ni pai. Cenderu hari ini lima ni dah cahni bi. Tahu deh ya. Tu ye senau ro. Kalau lagi jubio ma pioro, tahu dia le, hau deh ya bayi. Bayi sedang nane tadi bayi surau ro ceno le dapat bawa bare. Time api sah bayi le English surau le ceno ari mawe ni ceno ya. Amaya le api kau cah doari ari ari mawe amye ni ro melo kena kena piore. Tahu di sekarang zono, bayi la piya kau terus senyai piyo terpian cai. Iqua, bawa api api tadi buri ane ro ni jabo. Jelo we piyo piyo. Tuye sedangziu mini piyo, siapa? Tuh niko neyak karo, bayi lah piyo nusa lupa langgere. Saite mangale, lele lanane, adue kosi adue piyo langge jare soro, lain de shalom segala mepiyo nai nabo. Tuh empat wajah macahin dani cahyare. Belu apa-apa, apa sih yang neyak adue neke jare insoro, pihkualu pih malam tuan cemu. Tuh niko neyak karo, suara yang lusi asih kisah lupa ane. Tadoriyani pia lakere. Tayyi saya, Tadji ta mawiyo osu duyaare soro, Tau di mnya naya dingane pia dwara. Tuye mnya na pia dwara o jemiya tau deya, Ako mi mnya la, nyani saomi. Ami diyao deng aru myo ni me. Iba kwa. Tane tau diya kata dwe shao piye nao do, Mawiyo tayyi wanga, hakao ni. Da bae chenle. Dilo miyo, Mawiyo tange jen zun ni sore luwa, nyani li kwa. Ayro mawiyo, เปล่าล่ะยันนี่ยามาเลยจ้ายันนี่สาวหน้าใหญ่ตัวเนี่ยเชยไอ้เราแบบเสร็จเลยอาสิเอ๋จะยาวตัวมุดมากะอาลิชาลีเนี่ยไม่ไล่เด็กข้ามมาเมื่อวานเจ้าดิโอแต่เช้าเช้าลีเล่นจีบีโอพับยามาโรน้าใหญ่ตัวเนี่ยเชยสุรากะอ่ะปุ๊บเชยมากว่าดิโลเชยมามาเก้าสัวเลยตัวน่าจะเด็กกว่าเฮาเด็กเฮาเด็กเฮ้เฮ้เฮ้เมื่อวานมีมามาเจอเรื่องสกังสาวเนาะตัวจะเบรียชีเอ็ดเดนิโปลาไป แต่แค่อายาจงบ่าวว่าเล่าไปอ๋อมีเอาทุบเป็นก็เล่าในใจที่ยึดมาเอาสู้ยีฉันรู้เรื่องจริงอ่ะรอตัวเนี่ยกูเจ็ดเดือนมาเมื่อเจ้าดีเอเจ้าเข้าแต่สาวมาเราเจ้าเดียกูพิจารณาเลยจะมาเปลี่ยวว่าจะที่ไปเลยมาเก้าสัวเก้าหนึ่งสิรอชอบจะมาเว้นนี่นะปกว่าอ๋อจนนี่สกามส่งแค่นอเจ้าดีอ่ะตัวยันละกูสวยทายเจ้าเดียละกูเพ่บีมาอยู่เอาสู้เชียวยาวเดจะมาให้เก้าหนึ่ง ไม่รู้ป้าพี่อะไรเจ้าดีเอ็ดโหดตาจีพี่อะไรเด็กสังสรรค์เนาะมาอยู่เอาสุวรรณะได้สิพี่โอมาไม่ที่ดีมันน่าเบื่อมีเนี่ยเปลี่ยนจีเอ็ดแต่จารมาอย่าจะมาให้กันไม่รู้ป้าพี่อะไรหรอกไม่รู้ลูกตุ้มยาใครแบบมั่วสุดดาวงาลูกอ่ะพัลลูกพี่โอป้าพี่อยากสิเลยกว่าฮ่าฮ่ามาอย่าไม่อยากเส้นตีนอะไรสักการ์สงเนาะตัวเราเอาสุวรรณะลองเปลี่ยนชีโมเรอแต่ในสัตย์ใจโบราณไปแต่จีตาสุวรรณะลูกบ้าว่าจะเนี่ยก็แล้วมาคุยอ่ะ
ကောင်းကောင်းသိစရာမရှိတောက်တရာသူရဲ့ကိုကိုအတင်းဆွဲပြီးတော့မခေါ်ရမောင်ကြီးရောတရင်မှုတဲ့အချိန်နဲ့ဆိုတော့မခုခံနိုင်ပါဘူးကြာတော့လက်လော်တော့မင်းဆိုတဲ့အတွက်တရင်ဆိုင်ကနေကိုတန်ချောင်းကဟိတ်တော်ကြပါတော့ကွာတော်ကြပါတော့တောက်တရာငါညိုလေအကိုတောင်းမှာမာရဲကွာကဲပါတောက်တဲ့မင်းကိုခေါ်သွားစမ်းပါလာပါကိုရာသွားမယ်တော်သားရည်နဲ့တောက်တိမျက်နာရနေမြန်သွားတာမောင်ကြီးရောလက်သေးတန်နေနဲ့ဆိုတော့နေရ
ဖြစ်ပြီးတော့တကယ်တမ်းမှာတော့အစွမ်းစာရှိကြတဲ့သူတွေမဟုတ်ပါဘူး။မှုံရလေငိမ့်ငိမ့်ဆန်းကိစ္စနဲ့ပတ်သက်ပြီးတော့တောက်တီးပေါ်မှာအညှို့ထားတယ်ရန်စခြင်းပေါ့။မှုံရတော့လက်တံပြောင်ပြောင်စော်ခဲ့ရဆိုတော့တောက်တရာတော့စိတ်ထဲမှာကြိတ်ပြီးဝမ်းသာနေတာ။အခုမှုံရတော့အညှို့ထားတော့မှာပဲဗျ။တောက်တဲ့စကားကိုကြားတော့တောက်တီးဟာခက်မဲ့မဲ့ပြုံးနေအလကားကောင်နေပါ။ငိမ့်ငိမ့်နဲ့ပတ်သက်ပြီးငါ့ကိုရန်စတာလေ။ဘာပဲဖြစ်ဖြစ်မှုံရတော့တတိထောင်းနော်မောင်ရုပ်ကိုဆုံးမခဲ့ရဲဆိုတော့ကျွန်တော်ကတော့ဝမ်းတော့တာတယ်တောက်တီးကညီဖြစ်သူမျက်မှောက်တွန့်ပြီးတော့ကြည့်ရင်နဲ့
တော့ဝမ်းတာနေတယ်သူ့ဖေထိတ်တုံးကိုတော့မှတတိမရဘူးဒီလိုပြောပြီးတော့တောက်တဲ့မျက်နှာဖို့တက်လိုက်တယ်ဒါနဲ့ပဲရွာကအထွက်သူတို့အိမ်ကိုပြန်ပြီးတော့ရှောက်လာပါတယ်ဟာကိုငါတို့အိမ်ဘက်မှာမိရေထွက်နေပါလားတောက်တဲ့ညွန်ပြနေအောင်ကြည်လိုက်တော့အိမ်ဘက်မှာတော့မိခွန်းကိုတွေတက်လို့လို့လိမ့်တက်နေတာနေဝင်မိဆိုတော့ဘယ်ငါထွက်မလဲတော့မသိအိမ်မှာလည်းတောက်တဲ့ကြံခဲအမေကိုလည်းစိတ်ပူသွားတယ
Mian dui ya mian guan zi ya. Ame? Thro ta ain lo mi lang pya ja lo ame yo le ma dui bu. Ame yo ta jaw jaw kho pi yo. Dui shu dui tan ne mi lang ni ye ain po pi ta da. Taw de tu tin swe tha de. Ame? Ako ame yo ma dui u. Ame be yaw twa le. Nyi ko ne yaw ka mi lang ni ain go ta pat pat pi yo sha be me le. Thro mi khe yo ma dui bu. Ma thu ro wu swa ne ne yaw lo mi taw de ja ye pye wan ne. Dui ba bi. Mi jwan ni ame la. Ha? Ame? တောက်တဲ့အတန်းနဲ့ကြီးနဲ့အော်ပြီးတော့အတင်းပြေးဝင်နေဆိုတော့တောက်တီနောက်ကဆွဲထားတာပြီးတော့နောက်တော့ပူပြင်းလာတဲ့မီးတောက်တွေကြားရရညင်ဖြစ်သူဆွဲထုတ်ပြီးပြန်ထွက်လာတယ်သူတို့နှစ်ယောက်စလုံးရဲ့နှုတ်ကအမယူတာတန်းတန်းတတာအော်ပြီးတော့မျက်ရည်တွေစီးကျနေတာတောက်တီကတော့ညင်ဖြစ်သူကိုချော့မဖျောင်းဖျားပဲမိတ်စိတ်ထဲမှာမကြည့်တင်ကဲကျုံဝါရှေရွှတ်လိုက်တယ်ကျဲလောင်လာတဲ့တောက်ခေါက်တန်းနဲ့
င်သွင်းစည်းကြံတရားတွေ့တော့ဘာကြံစိတ်ကမတက်မတားနဲ့တက်ပြင်းချတယ်။ဘေးရရလည်းပြီးပါပြီ။စိတ်ကိုလျှော့ပြီးတရားနဲ့ဖြေမပေါ့။မလျှော့နိုင်ဘူးဗျာ။လုံးဝမလျှော့နိုင်ဘူး။အမေတယောက်လုံးမီးရဲ့ပါသွားတာဗျာ။ကျတော့နှစ်ယောက်လုံးနေစရာအိမ်မရှိတော့ဘူး။တောက်တရဲ့စကားစုံတော့ဘာကြံကကောင်းကိုဖြည်းဖြည်းလေးညိတ်တယ်။အဲ့လိုတော့မပြောပါနဲ့ကွာ။မင်းတို့ညီကိုနှစ်ယောက်တည်းနေစရာအိမ်ကမရှာပါဘူး။အခုငါ့မှာနေရတာအဆင်မပြေလို့လား။ဘာကြံစကားကိုကြာတော့တောက်တရအာနာသွားတယ်။သူတို့ဘေးနားမှာကြုံကြုံလေးထိုင်နေတဲ့ငငိမ့်ဆန်ကိုလဲလှဲ့ကြည့်တယ်။သူရဲ့နှုတ်ကဖွင့်မပြောတာပဲမဲ့ဘာကြံကအလုံးကိုနားလေသဘောပေါက်နေသလိုအိမ်နောက်မှာလေအဖီလေးဆွဲပြီးတော့နေပေါ့ကွာ။ဘာမှတော့အမနာပါနဲ့မိသားစုလိုပဲသဘောထားပြီးသားနေ။ဘာကြံစကားဆုံးတော့တောက်တီးနဲ့ငငိမ့်ဆန်တို့အကြည့်ချင်းဆုံနေ။တောက်တရရှက်ရုံအာနာစွာနဲ့ခေါင်းငုံသွားတော့တွေ့ရောဘာကြံကဟဲ့ညီမလေးဖလောင်ညာလေသွားလေညနေစာအတွက်သွားချက်တော့ဒီလိုဆိုလိုက်ပါရင်ညငိမ့်စံကတော့ဘာကြံမျက်စောင်းလေးတစ်ချက်ထိုးပြီးတော့မှအနာထထသွားတာညငိမ့်စံထွက်သွားတော့မှဘာကြံကမင်းတို့ဒီမှာနေရတာအားနာတယ်ဆိုတော့ငါသိပါတယ်မင်းတို့နဲ့တို့မောင်တို့မအတူတူနေလို့မလို့သူတွေကဲ့ရဲ့မှလည်းတွေးမနေနဲ့လူဆိုတာချင်းမခုနှစ်ရက်ကဲ့ရဲ့ခုနှစ်ရက်ပါကွာအကိုဘာကြံကျိစို့ကျွန်တော်မမေ့ပါဘူးအဲ့လိုတောက်တရပြောလိုက်တော့ဘာကြံကမလို့ပါဘူးကွာငါတို့ကတင်ရွာတဲ့သားတွေပဲ။ကဲပါငါရွာတဲ့ခဏသွားချင်အောင်မယ်။ဒီလိုဆိုပြီးရနဲ့ထွက်သွားတယ်အကို။အကိုရောက်ဖလာရင်ပြောသွားကြားလား။သူတွင်းနဲ့သူငိမ့်သက်နေတဲ့တောက်တရတော့အတန်ခက်အုပ်အုပ်နဲ့မေးနေတဲ့တောက်တဲကိုဘာမှပြန်မပြောဘူး။အကို။ဘာရောကွာ။ကိုဘကြံပြောသွားတယ်လေ။တောက်တဲစကားကိုကြားတော့မျက်မှောက်ကျုပ်တယ်။ဘာပြောရတော့။ကိုကလည်းဗျာ။ तू ပြောသွားတယ်လေ။မိသားစုလိုနေတဲ့။ဘာမှအားမနာနဲ့တဲ့။အကိုကတော့ပွာတာပဲ။ဘာပွာတာလဲကွာ။တောက်တရတောက်တဲကိုခန့်ခန့်ခန့်မေးလိုက်တော့တောက်တရနှကန်းလေးရှိမှလက်ညှိုးလေးကိုကပ်ပြီးတော့တို့တို့ပြောပါဗျအကိုနဲ့ငငိမ့်အတွက်အစင်ပြေပြီလို့ပြောတာနေစမ်းမအောင်ငါစိတ်ညစ်နေရကြားထဲမှာကွာဒါနဲ့ပဲတောက်တရအဝေးကိုရီဝေးစွာနဲ့ငေးနေလိုက်တော့တောက်တရငါလည်းစိတ်ညစ်တာပါပဲအမေအတွက်ကယူကျုံးမရဖြစ်ရတာပေါ့အမေကဘာကြောင့်သိရတာလဲဟုတ်တယ်ငါလည်းလုံးဝစဉ်းစားလို့မရဘူးအင်းကမတော်တဆမီးလောင်နေဆိုရင်အမေကဘာဖြစ်လို့တနေ့ကိုငါတို့မုန်းနေသူတော့ရှိမှတနေ့မဖြစ်နိုင်ပါဘူးငါတို့ဒီရွယ်တီရောက်နေပြီပဲလေတခါမှရန်သူဆိုတာမှငါတို့မကြုံခဲ့ဘူးလားသူတို့နှစ်ယောက်စလုံးအတွေ့အကိုစီနဲ့ငြိမ်သက်နေတယ်မမြင်နိုင်တဲ့အန္တရာယ်ကသူတို့မိသားစုပေါ်မှာကြာရောက်နေပြီအဖေလိုတစ်မျိုးအမေလိုတစ်မျိုးစောင့်ရှောက်နေခဲ့တဲ့အမေကလည်းသူတို့ကိုခွဲသွားပြီခုချိန်တော့ငြိမ်ငြိမ်ဆန်တို့မောင်နှမနှစ်ယောက်ပဲသူတို့ရဲ့ကျေးဇူးရှင်သူနဲ့ငငိမ့်ဆန်ချင်းတွေကိုသိထားတဲ့ကိုပါကျန်းကိုပဲလေမျက်နာပူစရာရှိတော့တာအခြားကိစ္စတော့အာမနာရတော့ဘူးတိတ်ဆိတ်နေတဲ့အချိန်ကာလမှာတော့ခက်တဲ့တဲ့ပေါ်ထွက်လာကြာဟင်းတန်စရာသူမနဲ့နီးကပ်နေတဲ့နေရာကပါငငိမ့်ဆန်ကခြုံနှားတဲ့ဆောင်အသားလေးလှက်ပြီးတော့အဲ့ရကနေခေါင်းထောင်နားဆွနေသူမရဲ့တကိုယ်လုံးကတော့စက်သိမ်းမွေးညံ့နေထားတဲ့အထိကိုလှန့်သွားတာကြာဟင်းတန်ကတကယ်ကိုနီးနီးလေ
จ้าให้แต่มาจ้าให้แต่เสจ้าเร็วเส้นตัวเราไปไอ้เชี่ยกันเนี่ยมาไอ้นี่จ้าไอ้กูพิจารณาเลยจะคู่คู่จะข้อข้อเนี่ยไอ้โม่จ้าลูกตัวมาตีจ้าหน้าทางไม่รอจ้าให้แต่งาไอ้หน้าปากกาโบลาระพยาพยาไอ้กูรู้ไม่จ้าเนี่ยจูบไปเองจ้าจ้าให้แต่เมย์ยังยังสั่งอ่ะเสียบกูเล่นเนี่ยพี่ปีรอมาจีดูเชี่ยยอดเดย์เจ้าจีเนี่ยเจ้าเดย์รู้จ้ะตัวมาเห็นสวยนะพี่บ้าบุอากูนู้นมาไป ตัวมาเอียกันเนี่ยลูเล่ท่าเลยไอ้เชี่ยเข้ามาไอ้เปียวเนี่ยป้าจันสีอามองเท่งานเนี่ยแต่มาช่วยเอาชุนเนี่ยเช่าลูกไอ้ข้าช่วยจ่อแต่ส่งเดียวเนี่ยตัวมาเว้นได้เดอเมย์ทุกทุกกูยินะเขาเด็ดใจเนี่ยอามองเนี่ยมาตัวมาแต่มาช่วยสีบุเลยแต่เลยเนี่ยตัดที่ไปไล่จ่อตีชานาถาวรมาป้าจันกูยินใจเด้ตีเลยงานเจ้าลูกท่าละเราหัวเก่าเนี่ยข้ามปากกาพลุ่งเลยเองานเราก็ไล่เข็ดแต่มาช่วยสีเนาะ มองหน้ามันเนี่ยก็ไอ้แค่เนี่ยเจ้าดีอยู่ข้างเบกูจะอยู่ยังไงเจ้าอินแต่เนี่ยเตยยังเสียในยามสั่งเอาแต่จังเปลี่ยนเปลี่ยนไม่ช่วยเหรอเจ้าดีเนี่ยเจ้าเจไอเจแค่เทกูรอเทียบเป้ากันในน้ากับพี่ยอมมาน้าส่วนจริงไรจ่อตัวเนี่ยไอเจแค่เนี่ยจ้าหินแต่ป่วนเนี่ยยังยังสั่งอ่ะเอาเทียนในสุรอกูแต่ชุดตั้งกูเปลี่ยนไปอยู่จ้าอย่างเลือดเทนี่มองหน้ามันเนี่ยยามสั่งเอาเยสส่งไปอยู่เจ้าดีเนี่ย เจ้าเจไอเจไอคันเป็นกูเว้นไรเดฮะป้าเจียวยังยังเจียวเอเชียอ้อตัวเรามองหน้ามันเนี่ยจะยอมยันหน้าจะยอมจีจ้าไปอยู่จะอันจะอบเสียเนี่ยเจหวังกันเนี่ยสุดเลยจ้าให้แต่โบราณไปจ้าจะกำมันเชียวไอ้โม่จ้าเนี่ยเจ้าดีเนี่ยเจ้าเตสียโบราณเลยเฮาแต่เนี่ยจ้าให้แต่ใจไหมเจ้าดีเจ้าเตให้เก่าเนี่ยป้าเจียวเนี่ยก็เจ้าหนูเลยพี่เนี่ยเอาเสร็จแล้วอ่ะ โน่ล่ะพี่ยอป้าเจเน่ยังยังสั่งกูไอ้แค่เนี่ยมาดูยอฉันล่ะตัวเราคุปป้าเจ้าพักกี้ซาชิลเลยพับเสร็จเลยที่รูปแบบยาตะเลยไม่ยอป้าเจงอ่ะยังยังสั่งไปกูเล่นอะไรเดี๋ยวพ่อมาพ่อเปล่าเดี๋ยวมาเล่นตัวไอ้ไรเดี๋ยวเขาแก่กูจะเนี่ยไปไอ้แค่เนี่ยจะเจ้าวิจิเลยพี่ยันเอาจ่อเจ้าที่ยารอน้ำเลยในเนี่ยปงสันลีเนี่ยชดตัวอะไรยังยังสั่งอ่ะไม่เป็นไรนี่ละพ่อมาไม่ใช่เปล่าพี่ยันจ้าเนาะ เมนูขันปากกาเนี่ยจ้าให้แต่จ้าลูกใส่ปูบีลาจีอ่ะพี่ฉันรู้ป้ามันตีว่าละมันตีโซเมนูเนี่ยไอ้โม่จ้าเนี่ยพี่ว่าจ้าให้แต่งอะไรเมนูเข้าแต่เลยจะลูกสูไลจ่อในยามสั่งเอาอ้อมเหม็นแต่ตัวเลยแต่ยามเรามารอสวยมิวนี่จะจ่อเรตุมาชีเอเจ้าดีเนี่ยเจ้าเตียมีกี่ยังสาบนาวพี่จะลูกไปซีเซนแต่จู่แค่ยาเป็นไหมเชลเลยส่วนจุยอุรอป้าจันรู้มองหน้ามากุญย์เนี่ย ชาวจังหวัดลบเชกเลยชาวเรามาเชื่อมีเยาะพารีเนชาวตุยอันดารียาจะอาตมยากุญย์เลยมันเป็นส่วนส่วนยาเชฟเจ้าเล่ากายนี่เกจารีเมื่อไหร่เทมารอยังยังสั่งจะยาวการอเป็นเป็นสองปอใจแม่ตุมารอเป็นแม่ในลมเทมาบุยงเงินเนี่ยเจ้าดีเนี่ยเจ้าเต็มเนี่ยน่าจีบีออกมาเกี่ยวหน้าตลุพงศิษย์ส่งกับปีรออลุยเสชาจะยานาบีอันยาวิเยคามามีบ้าเมียนี่กูเนี่ยเอาจ้ะจะยานเราเสียมกับเสด็จเนี่ยยี่ริกาเลวายลู อาลองจ้าจ้าตั้มยาอันยาอันยาอันยาชูรอมูจ้าวะที่ลูกอันยาวิ่งแต่สาวน้องมาไม่สู้ในมาบุเจ้าดีแต่เนี่ยสู้เนี่ยไปยอมมาใจวันตัวเลยเจ้าเจี๋ยเสียสักกายเนี่ยเล่นสุรากันแต่เสียสักเจ้าหนูอังกูเจนเจนใจทายงาเนี่ยยี่ริกาจะเป่าเป่าเนี่ยจะเล่นเจนจะเล่นเจนเล่นทัดเดอเมย์เมย์ยาวยาบอกว่าตาดูขวาไอ้ลูกเจ้าดีเอใช้แต่สุนีเอ็มยาวิ่งแต่สาวน้อง เจ้าเด็กสิ่งไม่ใช่นายแม่เนี่ยมูช่าไรจ้าจะอยู่อาลองเช่นเนี่ยมาสู้นั่นลูกให้จะกายพี่ยาชาวจังเสียรอกาอุลาพี่อุลามีคอเรสรอเจ้าดีเนี่ยเจ้าเด็กงี้พี่ยอมยี่วายเนี่ยอุลาพี่ยากำลังกระร้นพี่ยาลูทูบารีเป็นเนี่ยจะก้ามจีมังเงี้ยเนี่ยยี่บาลูเวียร์ลาโร่คลีเนียกูพียงพียงไปมาบ่มามาพี่ยาจะไปรอดีนี่กูเนี่ยเอาใจสิ่งไม่กังลูบ้าอภัยไม่ใช่ลูกไม่เนี่ยนิลายากาอืม รู้สึกรักก็รอเต็มยุ่งจีบไปแต่ก็ยังรู้จุดตัวรอจะในที่แล้วไม่ต้องใจยาวมาไปเลยอุลาพี่ยังเสียรอยสกาวมาจ้าแต่เช้าจ้าแต่เช้าตัวยังด้วยเทมารอเจ้าดีเนี่ยเจ้าเจี๋ยกำมะกาวอาจารย์มาลาปงเนื้อด้วยพี่ยอมมาใส่มะกาวเนี่ยพี่เนี่ยอะไรเนี่ยมารอจวามาชีกันละตาริยาใส่ลูกชายเสียกาวนาเร่ตะคู่จีนยาเว็บเชื่อไปบ้านจังอ่ะกาลาตากาวพี่เต๋อรอจวาริมาชีเอ ลุงเอริโกสูบยาเนจวาริกาแต่ชีตเมเปียซิริโกคู่อยู่นับยาวจาระการอไม่รู้ในเนตลีบอคุณว่าเลยจวามยาวไปงาโมโซโบจีอู้เอาเย็นๆนัวคู่บีอ่ะเปียวอีโดชิสุเย่นัวเจงกงมาตัวบีจีทาร์
အပြုတ်ရက်နွားကိုတော့မောက်စိုးဖို့ရဲ့ချမ်းမှာသွားပြီးထားလိုက်တယ်။ဝါရရနဲ့တော့ချက်စုဟာတင်းမြတ်ကြာမဟုတ်ဘူးလေ။မောက်စိုးဖို့ရတင်းမြတ်ကြံပေမဲ့နောက်ပိုးရှူးနေတဲ့သူ့ကိုတော့တော့ချက်စုဟာလုံးဝကြည့်မရဘူး။မနက်လင်းလာနဲ့ပွဲကြီးပွဲကောင်းတော့တွေးကြပြီးပေါ့လို့တွေးပြီးကလာသားရရဦးမျိုးနေကြတယ်။ရွာထဲမှာရှိတဲ့တောင်ရုပ်ဥစဉ်တွေကိုနေရာရွှေ့တယ်။ဘိန်းတော်ဆရာကြီးဦးက
ုမနက်သွားပြီးတော့မှရှံ့ရော်ဒေါသဖြစ်မဲ့ပုံတွေကိုလည်းကြိုတင်မြင်ရောက်มาသေးတယ်။တရွာလုံးကလည်းသူတို့မှွေနောက်ထားပြီးပြီ။တကြီးအိမ်ကလဲရင်ကြီးကိုလည်းရွာလေကန်နဲ့ကိုတွန်းချပြီးပြီ။ကိုပါကျန်တောက်တီးတို့ညီကိုနှစ်ယောက်ကရောသူတို့ရွာတိတ်မှာစက်ခိုးမယ်ဆိုပြီးစောင့်နေလေရဲ့။အဲ့ဒါဆိုကျွန်တော်တို့အရေးကြိုင်ဘူးစင်ရဘူးဒီတလုံးသွားပြီးခိုးလိုက်မယ်။ဟာအောင်စံ။တတိထားအောင်နော်။အရေးကြိုင်မှာအင်းခွေးရဆိုးတယ်ရပါရဲ့အေးစေးပါခွေးသားတော်မှချက်စားလာအောင်မယ်တတိတ်နေကြတော်နေကြခမရတို့တန်နေခွေးရလိုက်အောင်ပါမဲမဲခွေးသားချက်စားမှာစို့ခွေးသားချက်မှာအရေးကြိုင်လက်ချက်နဲ့ထိတ်တုံးနဲ့ကိုရောက်တော်မှာပေါ့ဘူးတရားကိစ္စမရှိဘူးတန်နေပဲအောင်စံတရားပစိုးကွန်းတိုင်းလို့အရေးကြိုင်ချက်နဲ့ချွနှင်းပြီးရောဝင်နေခဏကြတော့ဘူးတရားလုံးထောထွားတလုံးပိုက်ပြီးရောပြန်ထွက်လာပါတယ်သူတို့အုပ်စုကရွာထိတ်ကိုရောက်တော့ရွာထိတ်သားစီကမေးအောင်ပြပြလေးကိုတွေ့တယ်တောင်တီးတို့ဖွဲ့တော့ရောက်နေမိနေတူတာပဲဒီလိုဘာကျန်းကပြောတဲ့အခါမှာတော့အောင်စံကဟုတ်တယ်အကိုဘာကျန်းဒါနဲ့စက်သားကဘာမှချက်မလဲထတော်ကကိုတန်းချောင်းတဲမှာချက်ကြမယ်လေကွာဟာကောင်းနေကောင်းနေကာလာသားတစုရဲ့ထောက်ခံပြောဆိုနေတဲ့အတန်နေသူတို့အုပ်စုရဲ့စကားပြောနေတဲ့အတန်နေကတိတ်ဆိတ်နေတဲ့ညကိုတော့အသက်ဝန်းလာစေတယ်ဒါပေမဲ့တဒားစီယာမိတုတ်ကင်ထားတဲ့လူစုစီယာဘာတန်းမှလည်းမကြားရပဂတိငိန်စက်သားကောင်းလို့ဟက်ကောင်းနေငိမ့်လိုက်လားကြက်ကောင်ရလာပြီလားကြက်မခိုးရသေးဘူးကိုဟေးဘာဖြစ်လို့ရောအခုချိန်တွေမင်းတို့ဘာလုပ်နေကြလဲမင်းတို့ကောင်တွေကလေအသုံးကိုမကျဘူးအဲ့တော့ဖိုးချွန်မျက်နှာငယ်လေးနဲ့ကြက်သွားခိုးမလို့ပဲအကိုတောင်တီးရညီကိုကျွန်တော်တို့အုပ်စုနဲ့အတူတူထွက်လာပြီးမှပျောက်သွားတယ်ဟေးဟုတ်တယ်ကိုပါကျန်ကျွန်တော်တို့တရွာလုံးပတ်ရှာလဲ၄၅၆ခေါက်ရှိပြီဘယ်မှမှရှာမတွေ့ဘူးမင်းတို့နောက်ပြောတနေရပုံးနေရနေမှာပေါ့မဖြစ်နိုင်ဘူးအခုချိန်ဒီပုံးနေစရာမှမလိုတာပြီးတော့ဘိုင်းလာပေချံကကြက်ကိုခိုးဖို့တောက်တီးကိုယ်တိုင်တာဝန်ယူထားတာပဲအမောင်နဲ့ဆိုတော့တတိမထားမေဘူးသူတို့နှစ်ယောက်ကိုအတူပါလာရဲပဲထင်တာချက်စုရဲ့စကားဆုံးတော့ဗာကျန်းတယောက်ငိုင်းသွားပါတယ်ကလာသားသစုကလည်းအမောင်ထဲမှာတော့အံ့ဩထိတ်လန့်စွာနဲ့တိတ်ဆိတ်ငြိမ်သက်လို့ဗာကျန်းမျက်လုံးထဲမှာတော့တောက်တီးနဲ့တောက်တဲ့တို့တဲကလေးရဲ့မီးလောင်မြင်ကွင်းနဲ့သူတို့အမေရဲ့ရုပ်သွေးကိုမြင်ရောင်ရင်းကရင်ထဲထိတ်ကနေဖြစ်တယ်သူတို့အမေတို့များဖယားဖယားဒီကောင်နှကောင်ဘာမှမဖြစ်ပါစေနဲ့။နေကြီးကတော့အညိုပြင်းစွာနဲ့ပူလောင်ဖြာကြလို့အားလုံးကပင်ပန်းနွမ်းနေနေကြပြီ။လက်ထဲကတရှိကိုစီနဲ့တောနဲ့ထဲကစူးချုံတွေကိုခုတ်ထရင်းရှင်းလင်းလို့တောနေပြီးရောမှတစုံတရာသဲကြီးမဲကြီးရှာနေကြတဲ့လူတစုသူတို့တွေကတော့အခြားသူတွေမဟုတ်ပါဘူး။ဘာကျန်းတို့အုပ်စုညကပျောက်ချင်းမလားပျောက်သွားကြတဲ့တောက်တီးနဲ့တောက်တဲ့တို့ကိုစိုးရင်တကြီးနဲ့ရှာတယ်။ကဲဖိုးချုံမင်းတို့တွေကဒီရှိရှိုးအတိုင်းကိုစမ်းသွားငါတို့တွေကဒီဘက်ကသွားမယ်ပြီးရင်ဒီပြက်မပင်အောင်မှာပြန်ဆုတာပေါ့တွေ့ရဆိုရင်ဒီနေအောင်ပြန်ပြီးခေါ်ခဲ့ကြားသလားဟုတ်ကဲ့ပါကိုဘကျန်းဒါနဲ့ဖိုးကျွန်တို့ဖွဲ့ရတော့ရှိုးလန်းအတိုင်းကိုစမ်းနေဘာကျန်းနဲ့ချက်စုတို့အုပ်စုကတော်ရဲကိုတိုးပြီးတော့မှဆက်ဝင်လာခဲ့ကြတယ်တနေရာရောက်တော့ရွာသားတယောက်ကအကိုဒီမှာကြည့်စမ်းဘာရောဘာကျန်းကမြေပြင်ပေါ်ငုံပြီးတော့ကြည့်နေပြီးအကောင်လေးကိုတော့စိတ်မရှိသလိုလှမ်းခေါ်တယ်အရေးအဝါသားကောင်းလာတဲ့တော်ကြီးမြမေးရဲ့ထဲမှာသူတို့အားလုံးကချွေးတွေပြန်လို့ဒီနားမှာလေစင်ကုန်မြက်တွေကြေမွနေရဲ့ပုံထောက်ရင်တော့ဒီကောင်နဲ့ဒီနားမှာပဲရှိမှထင်တယ်။ဘာကျန်းကအဲ့ညောင်သေးချာကြည့်ရယ်မင်းကြီးရောတောက်တလွဲတွေကွာရှောက်ပြောနေပြန်ပြီဒီမှာဆက်ချည်ရယ်မတွေ့ဘူးလားမြက်တွေကြေးနေရတောကောင်နေနင်းလို့ကွာလာစမကွာနေအောင်တော်မြင့်မေးဒါနဲ့ပဲအရှိုခတ်တုတ်တုတ်ထွက်သွားပြန်နေရွာသားသစုကနောက်ကနေလိုက်တယ်ဘာကျန်းကစိတ်လှုပ်ရှားမှုတွေနဲ့စိုးရိမ်စိတ်တွေထွက်ထက်ကိုရောက်နေတာတတော်လုံးကလည်းနှမ်းဆက်နေပါပြီအရေးအယောင်တော့မတွေ့ရဘူးဆိုတော့အားလုံးမျက်နာမကောင်းကြဘူးတော့ကလည်းနတ်တာထက်နဲ့တယ်လက်လျှော့ပဲလျှော့ရတော့မလို့အုပ်စုလိုက်သွားနေရကတွေ့လို့ဇောနဲ့တယောက်ချင်းခွဲပြီးရောမှရှာတယ်ဒါနဲ့အကိုဘကျန်းအကိုဘကျန်းဒီမှာပြို့အဲ့ဒီလိုအော်တန်အတန်ကိုကြားတော့သူတို့အားလုံးကပြေးသွားတယ်မြင်ရတဲ့မြင်ကွင်းကြီးကရင်းနဲ့ဆရာမောက်ခုံကြီးလဲကြနေတဲ့သူတို့နှစ်ယောက်ကိုအားလုံးငေးကြောင်ကြီးလို့ဦးစွာတတိဝန်လာတာဗာကျန်း
Marco Nita Swellen Lito, Dwizin Zinni Nim Yanau Dri, Bazangaro, Doubt it's a cowde. Mashumala Tanya Pelabuane, the Dile Lezani, Doubt Dine, Doubt Deam, Yasiago Machia, Tabatula Tele. Tilo Dribio, Bazayanaya, Soyan Satin, do Todan Satia, Delay Telari. The Diazan, Takanara Druni, Jump Down Down Ypsilo. Show cheese of the low, Shong Bue Tangure, Bazaluzo and Olo, Doubt Di Papsetale. Had Doubt it. ตรีทาวเลกว่ามินุบาเพ็ดตาเลยชัวดาเรย์เดียวจะบอกมีอันนี้ดาวดีเนี่ยดาวเตรงหูดันนี่จามุตเอ๋ยลงสุญญ์ลูดาวดีพี่ว่าจะบาเพ็ดตาเลยบาจะไม่จามุดาวดีอันนี้ยังไงฮารุอเมียอัตตะขยาระบ้าอาลองเทียนอันอ้อดาเรย์ตัวเมียเอ๋ยมีลาวนัวมีเดปาบิโอเตซงยาเรลูอาลองตีทาระดาวดีเยสกาวจารุเชสุสุเรกาวะมาพิจารณามาบุ เมนูโดเรียเอาไปอยู่ภายในกระยองกระเด็นชอบโยนิจ่าเลยจิโลโซโร่อาชาลุจะเอาก้าเข้าไปเลยกว่าดีนักเอาอาป่าไปบาร์เรียมีเดล่ะอีกันน่าโดเรมาหน้าพ่อตาเล็บใช่ไหมตาจะเอาเทียมยังยังชอบโยนิอันนี้มาบ่จิโลตุโรเทเน่ตาชอบโยบยันเน่โดจ้าสมากว่าบาจันย์ย์องเอาแต่จ้ารออาลงอ่ะนอกไปตัวเลยเจ้าดีเน่เจ้าเตย์ใช้แต่ในตากิยูน่าตะพวยขัดแต่ใจยัยเจ้าเตย์เมนูยี่กูเนี่ยโดเรมาภายในพิเศษอะไรเปล่าซะ เมนูเปล่าเปล่าโดเรียเอาได้เลยบาดเจ็บในช่วงตาเรียตีลูซอนในมีเลยเจ้าเตียแต่ใช้ใช้เงินลายเปียนเอาแคมเปญโจทย์ตามเสด็จไปเนี่ยเอาไว้จะเนี่ยงี้เปียจีเงาอย่างอาจารย์รู้ยี่กูเนี่ยไปลาไปเองมาจะกูคู่เมย์สวิตช์ทันอะไรเปล่าจะโน้ตเช่นเอวันเนี่ยกูว่าแคมเปญมาทันสาวเนี่ยจะโน้ตเช่นเอาชาวโจกูทายเนี่ยเนี่ยเราก็ออเดอร์ลูจาระแต่ในกำลังกระเปียนทรัพย์เปียกูหลังจีโอเลยเนี่ยเอาด้วยเลย แต่เนี่ยจะโน้กูสิบีบีโอป่วยทุรงจะโน้กาวเลยจะชาร์จเอากระชับจะไรจ้าจะโน้เลยจะดียาจะเช็คไม่ยาจะเช็คจีบเช่นนี้ออกมาเนี่ยเราเนี่ยเอาเว้นเนี่ยไปซื้อขยะไปออกมาสวยขนาดอะไรแบบนี้เจ้าเด็บย้อนเลยสั่งสกาวเช็คไปออกเจ้าดีไม่เอาจะเช็คจีเลยขอตัวเราไปสักเสร็จเอาป้าจังอ่ะมันในนั้นส่วนเนี่ยเว้นไม่ออกมาเจ้าดีสักอยู่เลยจะโน้เลยเจ้าเดียวเช็คจะมาสาวเนี่ยเราลูดสู้ลาลากรอมเนี่ยเนี่ย แต่เมื่อวานเรียกกันแล้วตาเรียบร้อยเต็มไปหมดเอ๊ะซีซีเนี่ยเป็นไงล่ะจะโน้กเอาตลอดจีจับจะได้ยังเอารมาเลยเช่นดูมันตีอะไรแต่ที่อารมณ์เป็นยังชอบมันเลยไม่ตีอยู่รีบเอาเมนูพังขอตัวเรียกเอาเดี๋ยวมีอะไรล่ะเปย์อยู่อะไรเนี่ยน่ามาวุ่นเดี๋ยวซีทาร์เลยตัวเมนูปลาลูกฉันลูกพันเนี่ยลูกพี่เลยป้าจันเย่ไม่สกังสงโน่เจ้าตียาแต่ด้วยแต่เชื่อมโยชาไปอยู่โจเลียเลยเลยแต่ลีเน่ไม่พูดถ่ายแต่นารียาเป็นมาเลย เฮ้เมนูมาอะไรจะเกิดสิล่ะเอาสังอ่ะเมนูมีเสียงพิวพิวมีรอเจ้าเดียร์โทรตามทัดเดย์พยายามไล่ชื่อมาเลยเปล่าถ้าไอชื่อมารอที่เราเนี่ยนี่บ้ามันละอะคุณเลยตุลุบโยร์ไปจ้าหัวเลยอะรอไอเราพามาเลยคุณยังไงตามไหมจะรอเนี่ยกูวางใจเดย์ฮ่ากว่าพี่มาพี่อะไรป้าจังอ่ะแค่ยี่ปีอะไรจ้ายังยังสังอ่ะรอเนี่ยสิ่งนี้น่าจะเปียกเจ้าดีเนี่ยเจ้าเด็บจะกูใส่มาเก้ามือใจยังรีก้าเลยไม่ช่วยยังไงเสีย แต่เนี่ยเมนูไม่ไปดูแต่ด่าเลยเมนูว่าปลุกยันตีน่าเลยป้าเจ้าเยสกังส่งโน่เจ้าดีเนี่ยเจ้าเต็มยันนารียาเจ้าด่าเรนเนี่ยแค่ฉันมาเจ้าลาบีเอาน่าจีจีกุ้ยใช่ตีแต่ละเราจุ้ยเลยงารูพันตัวเรื่องเก่าเนี่ยอภัยยันนารีเป็นมาพัฒนาเลยสุราอูไม่ยอมกามีอ่ะไอเทมกางสังโลเทียตัวเจ้าไล่เดสกาวงารูเนี่ยเอาลงอธิษฐานใจปลุกย้อนไล่ด่าเลย เด็กเอาเนี่ยเก่ามาเนี่ยตัวไม่รู้เล่าอะไรมาล่ะเลยเอ็งโอเดนเดนใจบีบย้อนไล่เตะเจ้าดีเอ็ดแต่งเจ้าป้าเจ้าอยู่ชัวร์ตาเรียบอันอบีอยู่เจ้าเมียน่าจะยาวจีจ่าเลยอะกูพอร์ตเส้นนั้นเนี่ยเลยเจ้าดีเอ็ดแต่งเจ้ารอเจ้าดีอ่ะยังยังเว้นเนี่ยก็มันเส้นน่าวกว่าฉันเลือกเจ้าไปยานในขั้นแรงๆอ่ะตัวนี้อยากกูเล่นจีรอป้าจังอ่ะแต่เป็นโมยูชายเนี่ยจีนี่อยากจะเข้าเป็นลาระเมนูอเมริกันเนี่ยปัตตาไปอยู่
မြတ်တောင်တစ်ချက်အခက်မှာတော့တောင်တီးရဲ့မြေဝန်အိမ်ထဲကမျက်ရည်တွေကတပေါင်ချန်လိမ့်စန်းလာတာသူတို့တွေရဲ့ဘဝမှာတော့အမေနဲ့ပတ်သက်ပြီးတော့မမျက်ရည်ကြခဲ့ဘူးလေနာကြီးစိတ်တရားပိုးပိုးပြီးတော့မှအရှိန်ဟုန်ပြင်းလာတာဘာမှလည်းမတွေ့ပါလောက်ကွာငါတို့ပြန်ရအောင်လေဘာကြမ်းစကားဆုံးတော့တောင်တီးနဲ့တောင်တဲရောကတယောက်မျက်နှာတယောက်ကြည့်တယ်သူတို့တွေရဲ့ရှင်ထဲမှာတော့မဖို့ပြနိုင်တဲ့ဝ
ှင်မှုတွေကိုပြန်လဲတွေးပြီးတော့မှအဲ့ဒီချက်ကလေးထက်ရနေမခွာကြအောင်ဖြစ်တယ်။လာပါကွာပြန်ကြစို့။ဗာကျန်ရဲ့ဒုတိယအကြိမ်တတိပေးတန်ဆုံးတော့မှမီးလောင်ငုတ်တူအိမ်ကုန်းလေးကိုတစ်ချက်စိမ့်စိမ့်ကြီးကြည့်ပြီးတော့မှခြံဝကိုရှောက်လာခဲ့ကြတယ်။နောက်စလုံးရဲ့မျက်နှာတွေကတော့တစုံတရာကိုနာကျင်ကြေးကွဲနေတဲ့ပုံနဲ့ချုပ်တီမျိုးတိတ်ထားတဲ့ဟန်နေကတော့အထင်သာပေါ်လို့နာကြီးကြီးကွဲစွာနဲ့တောက်ခေါက်လိုက်တဲ့အတန်ပေါ်လာပြီးရနောက်လှဲကျင်လိုက်တော့ချန်စီယိုကနေတင့်ငုတ်သွေးတွေကိုဒေါသတကြီးကန်ပြက်လိုက်တဲ့တောက်တဲ့ကိုတွေ့တယ်။လာပါတောက်တဲ့ဟာတရားနဲ့ဖြီမပေါ်ကွာ။ဘာကြောင့်တောက်တဲ့ကိုတော့ချော့မော်နှစ်သိမ့်ပြီးတော့ခေါ်တယ်။တောက်တရတောက်တဲ့ကန်လိုက်တဲ့တင့်ငုတ်တို့ကြီးကိုတော့အတိတ်ပဲမဲစွာငေးကြည့်နေရင်ကတစုံတယောက်သွားတတိရတယ်။ဟာငါခုမှတတိရတယ်။သူကဒီလိုထောက်အော်ရဲဆိုတော့ဘာကျန်းရောတောက်တဲ့ပါစိတ်ဝင်စွာစွာနဲ့ခေါင်းထောင်ကြည့်တာဘာမှမရတော့ငါတို့တော်ရဲဖန်းခေါ်သွားပြီးတော့ရိုက်နဲ့နေတော့မှငါတတိတစ်ခုရလိုက်တယ်။ဘာလဲအဲ့လူတွေကလားမဟုတ်ဘူးငါ့ကိုကန်လိုက်တဲ့ခြေရောက်မှာရှူးဖက်နေတယ်။တောက်တီးစကားကိုနားထောင်နေတဲ့တောက်တဲ့ရစိတ်ဝင်သစားမှုရနဲ့အေးအဲ့ဒါငါလည်းတတိထားမိတယ်။အဲ့ဒါဘလို့သိလွန်စာဖြစ်နိုင်လဲဒီလိုမေးတော့တောက်တီးကအတန်ခအုပ်နဲ့ရှူဖနက်စီးရဲ့သူတွေဆိုတာအင်္ဂလိပ်စစ်တပ်မှာပဲရှိတာလေဒါပေမဲ့အင်္ဂလိပ်တွေမဟုတ်ဘူးအင်္ဂလိပ်စစ်တပ်နဲ့တင်းနေနေပတ်သက်မှုရှိနေတဲ့အင်္ဂလိပ်အလိုတော်ရှိတွေပဲဖြစ်မယ်ဒါဆိုရင်ဒီကိစ္စမှာတော့အင်္ဂလိပ်စစ်တပ်နဲ့လည်းတင်းနေတဖုံကတော့ပတ်သက်နေရပေါ့ဗာကျန်းစကားဆုံးတော့တောက်တရတိတ်ဟုတ်တာပေါ့ဒီလိုပြောလိုက်ပါတယ်သူတို့၃ယောက်စလုံးကလက်သေးရုပ်ကြက်ကြက်ပေါင်းစုပ်ရင်တယောက်နဲ့တယောက်စကားမပြောတော့ဘဲနဲ့ပဲငိန်သက်စွာနဲ့နေလိုက်ကြတယ်။မကြခင်မှာပဲအေးစေးငိန်သက်နေတဲ့သူတို့ရွာလေးအတွင်းကိုတော့ထူးခြားမှုတစ်ခုစိုက်ရောက်လာတယ်။အဲဒီထူးခြားမှုကခေါ်ဆောင်လာတဲ့သူတွေရွာထဲမှာဟိုနေရာဆက်ဆက်ဒီနေရာဆက်ဆက်နေတတ်တာကဖိုးချုံမှာဖိုးချုံကနေစဉ်လိုလိုတောဆက်စကြက်တွေမှာနွားကြောင်းနေ။တနေ့ကျတော့သူ့ရဲ့နွားတွေကိုစကြက်ထဲမှာလှုပ်ပြီးတော့အရိပ်ကောင်းလာတဲ့ကုတ်ကိုပင်အောင်မှာနားနေတော့ခဝဝရရှောက်လာတဲ့လူတယောက်ကိုတွေ့တယ်။သူအမတ်မတင်ငေးကြည့်နေတဲ့အချိန်အဲ့ဒီလူကသူနဲ့မလက်မကမ်းမှာရောက်လာပါတယ်။အဲ့ဒီလူကတော့အသက်က60ပတ်ဝန်းကျင်လောက်ရှိမှာလူထွားရတယောက်။လူထွားရတယောက်လို့ပြောရလာအောင်တန်မာထွားကြိုက်နေသူအသားညိုညိုအရက်မောင်းမှာကောင်းကောင်းနဲ့လူကြီးရရောင်တစောင်းထုံထားပြီးတော့အညိုရောင်ခေါင်းပေါင်းပေါင်းထားတယ်ဆိုတော့စိတ်ဆရာကြီးတယောက်အသွင်မဲဒါပေမဲ့သူဝတ်ထားတဲ့အဝတ်တရအထက်အောက်အညိုရောင်တွေဖြစ်ပြီးသစ်ဆေးတွေလည်းတုတ်ထားရဲဆိုတော့တောင်ဝေးတက်လက်လေးကင်ထားတော်ကြည့်မယ်ဆိုရင်ရသက်ယောဂီလိုလိုဘိန်းတော်ဆရာကြီးလိုလိုဖြစ်နေတယ်။ပင်ကိုဘီဇကိုဟာဆက်စွတ်တက်တဲ့ဖိုးချုံကလူကြီးရဲ့ထူးဆန်းလာအသွင်ကြောင့်မို့ဘသူပါလိမ့်။ဖရလာပြီးတော့ဘဲကိုသွားမလဲစသဖြင့်လဲပေါင်းများစွာသူ့ရဲ့ရှင်နဲ့ပေါ်လာတာ။မကြခင်မှာလူကြီးကသူ့နားနေတဲ့ကုတ်ကိုပင်အရှိတ်ကိုဝင်နေ။နေရလည်းပူလိုက်တာ။ကိုရောစိတ်ပါမရွှင်လန်းပင်ပန်းလာတယ်။အဲ့ဒီလိုတချင်းရောင်ရောင်ကြပြားရောင်ရောင်ညင်းညူရွတ်ဆိုပြီးတော့ကော့ကိုမြစ်ပေါ်မှာထိုင်နေ။လူကြီးရဲ့နှခမ်းမွေးရကကကြီးရှင်လျောင်းပြီးတော့နှခမ်းနေပေါ်မှာအုံမိုးကုတ်ကြလို့နေပြီးအဖြူတဝက်အနက်တဝက်ဖြစ်နေရဲဆိုတော့အလွန်လဲကြည်ရစိုးတယ်။ထို့အတူပဲမြက်ခုံးမွေးတွေဆိုရလေအဖြူနဲ့အနက်ကကြောင်ကြောင်ကြားကြားတွေဒါပေမဲ့လူကြီးရဲ့မျက်စိတွေကြတော့စူးရဲကြောက်ပါနေတာလျင်မြန်ဖြက်လက်တဲ့သူစွာသိတာရဲ့ဟဲ့တငယ်မင်းငေါကြည်လာရလားဘာလဲမင်းငေါဒီနေ့တဝိုက်မှာတခါမှမတွေ့ဘူးတော့ထူးဆန်းတယ်လို့ထင်ပြီးတော့ကြည်နေသလားကွာဒီလိုရုတ်တရက်ဆိုတော့ဖိုးချုံကကြောင်အာအဖြစ်သွားတာသူ့စိတ်တရားဖြစ်နေတဲ့အကြောင်းမျိုးဒီလူကြီးဘလို့များသိရပါလိမ့်လို့တွေးပြီးတော့အံ့ဩတယ်ဘာကြီးอ่ะဘယ်ရလာလဲဖိုးချုံပြီးတော့လူရရှိတယ်ငါထက်ကလာတာကွာအဲ့လိုဖြေတော့ဖိုးချုံကလူကြီးရဲ့ပေါ်ရွေတဲ့ဟန်ပန်ကြောင့်သူ့ရဲ့ဘီဇအတိုင်းဆက်ဆူတယ်။အလို့ဆိုပါကြီးကအထက်ညာလာတာပေါ့။သူ့အချင်းကိုသူပြောတယ်။ဒါနဲ့လူကြီးကဖိုးချုံမျက်မှောက်ကုတ်ပြီးတော့ကြည့်ရင်ကမင်းကတဲလင်းဆက်ဆူတာပဲ။တော်တော်နေရာတကပါတဲ့အကောင်။
ကျွန်တော်ပြောလိုက်တော့ဖိုးကျွန်မအောက်သက်သက်ကြီးဖြစ်သွားတာ။ဘာကြီးရလဲ။ဘာကြီးရပဲအထက်ညာလာတယ်လို့ပြောတယ်မလား။အဲ့ဒါသာဖြစ်ပါ။ဒီလိုခက်မှမှပြန်ပြောလိုက်တော့လူကြီးကဟာဟာကြိုက်သွားပြီဟိ။မင်းရဲ့ဆွဲတော်ငါသဘောကျတယ်။ကိုတိကျန်တော်ဘာမှဂရုမစိုက်ပဲနဲ့စွတ်တိုးပြော်မေးတဲ့မင်းရဲ့ဆက်ဆူတဲ့တက်တူတော့တိတ်လေးစားသွားပြီဟိ။ဒီလိုပြောတော့ဖိုးချုံကဘာပြန်ပြောရမှန်းကိုမသိတော့ဘူးတကယ်တော့သူ့မှာတတိလည်းမရှိဘူးဇွဲဆိုတာလည်းအမှန်မရှိဘူးသူကတော့သူတစ်ပါးအကြောင်းသိလို့တဲ့စိတ်တစ်ခုလည်းပဲရှိတာငါမင်းပြောတယ်လို့အထက်ညာလာတာမဟုတ်ဘူးအထက်လို့ဆိုလိုက်တိုင်းမင်းကအထက်ညာဖြစ်ရရောလားကွာကဲခုမင်းနဲ့ငါတပ်ပိန်အောင်မှာငါတို့တွေရဲ့အထက်ကတပ်ပိန်လေငါတို့ကဟောဟိုကဇရက်မှာဆိုရင်ငါတို့အထက်ကဇရက်ပေါ့အဲ့တော့ငါတပ်ပိန်ပေါ်ကဆင်းလာတဲ့သူဓမ္မမို့ရဲ့ဇရက်ခေါင်းမို့ပေါ်ကဆင်းလာတဲ့သူပေါ့ကွာဒီလိုပြောပြီးသဘောကျစွာရည်နေပြန်နေဖိုးချုံကစိတ်ရှုပ်ပြီးတော့ခေါင်းတပြင်းပြင်းကုတ်တယ်။ဘာကြီးပြောရလဲကျွန်တော်ခေါင်းရှုပ်သွားပြီဗျ။ဒါဖြစ်ရင်ဘာကြီးကဘယ်အထက်ကလာလဲမိုးပေါ်ကလား။ဒီလိုကတ်သက်မေးတော့အဲ့ဒီလူကြီးကသူ့ကိုတစ်ချက်ကြည့်ရင်ကမင်းထင်းချင်းသလိုထင်ကွာ။အထက်ဆိုတာမင်းနားလည်အောင်လို့ရှေ့ရခတ်တယ်။မင်းပြောတယ်လို့အထက်ညာကလာတာတော့မဟုတ်တာသိချင်တယ်။ဒါပေမဲ့ငါ့ကိုတော့အထက်ဆရာကြီးရဲ့လွတ်လိုက်လို့သူတို့မိတ်နဲ့ဒီကိုရောက်တာကွာ။ဒီလိုပြောတော့ဖိုးချုံပိုးပြီးနားမလဲဘူး။ဘာကြီးကိုလွတ်လိုက်တဲ့အထက်ဆရာကြီးဆိုတာရောအခုဘာကြီးလာတဲ့အထက်မှာနေကြတာလား။ဒီလိုမေးတော့အဲ့ဒီလူကြီးကဟာမင်းကွာတော်တော်ဆက်ဆူရဲကောင်။ငါထင်တာထက်ကမင်းဆက်ဆူနေတာပါလားကွာ။အဲ့ဒီလိုပြောလိုက်ပြီးတော့သူရဲ့လွယ်အိတ်ထရာစေးတန်ကြီးကိုထုတ်ပြီးတော့မင်းညီရဲ့စေးတန်ကိုတဖွာနှစ်ဖွာရှိုက်ပြီးတော့အထက်ဆရာဆိုတိုင်းအထက်မှာနေရသလားကွာငါလူရမင်းအထက်လန်းတို့အောက်လန်းတို့ကြားဘူးရမလားဒီလိုမေးတော့ဖိုးချုံကအာရဝန်းတာနဲ့ဟာကြားဘူးတာပေါ့ဗျာကြားဘူးတာပေါ့ဒါဖြင့်ဗ ాయి ရအဲ့ဒီလန်းနေရာလာတာပေါ့ဘဲနဲ့လန်းနေရာလာမှာတော့အဲ့ဒါကအလွယ်ပြောတာတကယ်တော့အဲ့ဒါလျှို့ဝှက်နဲ့နေတဲ့လောကီပညာရက်တဲ့အောက်လန်းဆိုတာစုံတိုင်နှစ်တိုင်အမောင်ပယောကရိစီရဲ့နဲ့ကောင်းခေါ်တာအဲ့ဒါဖြင့်အထက်လန်းကြတော့ရောအရာကတော့အောက်လန်းရဲ့စန့်ကျင်ဘက်လေအထက်လန်းဆိုတာတန်တရားလွတ်မြောက်ကြောင်းတရားတွေကိုကြံ့ကြံ့ရှာဖွေရတာတနာပြုတ်ခိုင်းကွာဒီလိုရှင်းပြတော့ဖိုးချုံကနားမလဲတဝက်နားလဲတဝက်နဲ့နားထောင်နေဘာကြီးကအခုဘယ်သွားမှလဲဒီနရွာတွေမှာအပဓာတ်ကြတယ်ဆိုပါတော့အဲ့ဒါကြောင့်နေပေါင်းပါရဲ့အဲ့ဒီဓာတ်ကြတယ်ဆိုတာကဘာဖြစ်တာလဲဖိုးချုံကအလင်းစလိုဝင်မေးလိုက်ပြန်တော့လူကြီးကခိတတွေးဝေးဆိုင်ငံ့ပြီးတော့ဓာတ်ကြတယ်ဆိုတာကတော့တို့အထက်စကားနဲ့ပြောတာကွာဒီနရွာထဲမှာခဏဓာတ်စကံဖွင့်မယ်ပြီးတော့မှပထန်းဆက်ရှိတဲ့လူတွေကိုသာသနာပြုဖို့ခေါ်ပါလေဒီလိုဆိုရင်တော့တော်ပဲနော်ဘာကြီးသာသနာပြုဖို့ခေါ်မယ်ဆိုရင်ကျွန်တော်ရွာကပ္ပယာကိုခေါ်လေ तू ကတောထွက်ပြီးတော့တရားကျင့်မယ်တဲ့ဘာဖုံးစရာခွင့်မပြုသေးရနဲ့လေဖိုးချွန်စကောင်းကြတော့လူကြီးကကောင်းဖြင်းညင်းစွာနဲ့ရှမ်းနေအဲ့ဒီလိုခေါ်ကျင်တိုင်းခေါ်လိုက်ကျင်တိုင်းလိုက်လို့ရတာမဟုတ်ဘူးကွာအထက်ကညွန်ကြားချက်ပေးတဲ့လူမှခေါ်ရတာဖိုးချွန်စိတ်ထဲမှာတော့အဲ့ဒီလူကြီးပြောတဲ့စကားတွေထဲကအထက်ဆိုတာကစုံပဲမစုံနိုင်တော့ဘူးလို့တွေးတယ်။ဒါဖြင့်ဘယ်လိုလူကိုခေါ်တာလဲ။အထက်အမိတ်အရာဆိုတော့စနေသားအမွှာညီကိုနှစ်ယောက်ကိုခေါ်ရမှာ။မင်းတို့ရောက်မှာရှိလား။လူကြီးစကားကိုကြားတော့ဖိုးချွန်ခဏစဉ်းစားတယ်။ဟာရှိရဲ့ရှိတယ်။ဖိုးချွန်စကားကိုလည်းကြားလို့လူကြီးကအာတက်တယောဖြစ်တာ။ဟုတ်လားဘယ်သူတွေတော့။ကျွန်တော်တို့ရွာပဲလေ။သူတို့ရာစနေသားအမွှာညီကိုရေး။တမန်တခုရှိရနော်သူတို့ညီကိုနှစ်ယောက်ပုံစံတရားကျင့်မဲ့ပုံမပေါ်ဘူးဘာလို့သူတို့ခေါ်ပြီးတော့သာသနာပြုခိုင်းဖို့လွယ်မမထင်ပါဘူးအဲ့ဒီတော့ဘာဖုံးကြီးကြောင့်ကပ္ပယာဥညုံလုံးသာခေါ်သွားပါဒါလို့ပြောတော့လူကြီးကသူ့စကားကိုဂယုဆိုင်နားထောင်ပုံမပြဘဲနဲ့မင်းပြောတဲ့ညီကိုနှစ်ယောက်ကတကယ်စနေသားတွေလားနမယဘယ်သူလဲစနေသားတွေလို့တော့ထင်တာပဲတယောက်ကတောက်တီးနဲ့တောက်တဲ့ဆိုတဲ့ညီကိုတွေပေါ့အဲ့တော့စနေနေမှာပေါ့နော်ဒါနဲ့ဘာကြီးနမယဘယ်သူလဲငါနမယတက်ကားတဲ့ဥတက်ကပေါ့ဖိုးချွန်စကားကိုမကြားသလိုဥတက်ကကခေါင်းတဆက်ဆက်ညင်ရတောက်တီးနဲ့တောက်တဲ့ဒီလိုခက်တွတ်တွတ်ရေရွတ်တယ်ဒါဆိုမင်းကအဲ့ဒီညီကိုနှစ်ယောက်စီကိုခေါ်သွားပေးလို့ရလားဒါနဲ့ဖိုးချွန်ကဘာမှတွေးစဉ်းစားမနေပဲနဲ့ပို့ပေးပါမယ်ရပါတယ်ဗျဒီလိုဆိုရင်ဒီအိမ်ပဲပါရင်ဖိုးချွန်ညွန်ပြတဲ့အိမ်ကြီးကိုဥတက်ကအသေးချာကြည့်ရယ်ဒါနဲ့နေပါဦးဒီအိမ်မှာဘယ်သူမှမရှိဘူးလားဦးတက်ကအိမ်နဲ့ဝိဝဲရှာပြီးရတော့ဖိုးချုံမေးတယ်ရှိမှာပါဘာကြီးရဲ့တောက်တီးနဲ့တောက်တဲ့ဟဲ့ကောင်နေတောက်တီးဖိုးချုံအော်ခုံမဆုံးခင်တော့အိမ်နဲ့ကတောက်တီးနဲ့တောက်တဲ့ထွက်လာပါတယ်ဟဲ့ကောင်ဖိုးချုံဘာကြီးအော်နေရလဲဝင်ခဲ့ရမဟုတ်ဘူးကွာဒီမှာဧည့်သည်ပါတယ်ကွာဒီကဘာကြီးကမင်းတို့ညီကိုတွေ့ကြနေတဲ့ဟေးဟုတ်လားတောက်တီးနဲ့တောက်တဲ့ရအံ့ဩပြီးတော့
Pozone bala luyo lanzie, luye duenezoro, kita kana, dre we bio, an o yinga nails alone, ni ni zara, kana zaro ma dowdia. O bai, a ne we malcomia. Dilo colido luzia, nakam wisha shade zirigo, don't guido, bion bio, ain't tail wene, thronigo neyaga luzio ro, shakuma mien burezoro, thro e de luzoro, an oni abo. Talesan om samabo, dowdia sabi biore. Payabdule, Payalarale, Dilo Miro, Nia de Gampare Pozoa, Dia Bainemea Uta Gare, Tua Tagalale, Pa? Doubtina doubt it, Diamina diao zibio. Menu namle romala. Naro alo the Bobo Dabi. Mayo mezi lily, Baya Tagalare, Hoden no bay. Baya, Huagua, Taya Bau, Hobang Barret. Pozo ye, Doyo down your cigarettes out. Doubtina doubt they are, Pozo men now delay. อุตตกาสรแล้วลูจีเมียนเอาตะเล่จิไปยอช่างนั้นน่ะเป็นเนี่ยดิยออุตตกาพูจ๋อเตียตุมาอ๋อบายเจซุจันเนกวยอกูบายตวยจันเนลูเลตวยไปสรเมเปลี่ยนจันเปลี่ยนลงยาบิดิโลเปล่าไล่ตอพูจ๋อตุกูเนเนลูจีโอไม่เจมเนจิไปยอถั่วตาวาเรตูตี้จันใส่สุจันเนอาจารย์นี่โอซ้อมเอานะไม่จิไล่ยาวุสรจ้อตาอีเลถั่วลุจินับบ่มาปอราอ๋อตอกตีตอกเตกาลูจีโอตะแช่จิไปยอ จนรู้บ้าจังโมด้วยใจอะไรบ้าอยู่จนรู้ไม่ตีอยู่ขมยาจะลบย้อนรู้จี้อ่ะเปล่าเนี่ยไม่รู้ไม่ตีแบบแม่งอ่ะตีเลยอะคุณว่ารู้งาไม่รู้สิว่ายี่จีเกี่ยสังสิลูลาระจะรู้สูรู้นี่กูเนี่ยก็ตัวอ่อนตัวเลยเฮ้ยเจ้าดีเนี่ยเจ้าเดียเจ้าขอเรื่องแต่งจ้ารู้แต่งงานสุดใจสุดลูกบ่ลาบาร์เลยเจ้าดีอ่ะทบีจีรู้ตัวตึงเงี้ยจะเอาเส้นเนี่ยเชื่อสูรู้ก็ไอ้มารู้ใส่โซนี่เป็นเนี่ยตัวยาระตัวมันเล่าเนี่
ပါကျန်စကားကြောင့်တောက်တရာအောင်ဆောင်မိတယ်။မင်းတို့ရောဘယ်သူပြောလိုက်တာလဲ။ဘသူရှိမှာတော့ဖိုးချွန်ပေါ့။တနေ့အဲ့ဒီလူကြီးကမင်းတို့ဆီကိုလာရယ်ဆိုဘာလာလောက်တာလဲ။မသိပါဘူး။နန်းစရာရောင်ရောင်ဘိုးရောင်ရောင်မှာငါတို့ဆီကိုလာတာလေ။ဘာအကြောင်းမှခက်ခက်လုံလုံမရှိပါဘူး။အေးကွာ။ငါတို့ကြားတာအဲ့ဒီလူနှစ်ယောက်ကမင်းတို့နှစ်ယောက်လာခေါ်လာဆို။အဲ့ဒါမင်းတို့လာမေးတာကွာ။ငါတို့အဲ့
အကျိုးအကြောင်းမပြောပြနိုင်ခဲ့တာခွန့်လို့ပါငါတို့အရေးကြီးကိစ္စရှိရနဲ့ဦးတက်ကနဲ့လိုက်သွားပြီငါတို့လိုက်မရှာပါနဲ့တနေ့ကျတော့ငါတို့ဘာဖြစ်လို့ဒီလိုလောက်တာလဲဆိုတာမင်းတို့သိမှာပါတောက်တီးနဲ့တောက်တဲ့စောင်းဖက်ပြီးတော့ဗကြံကအဲ့ဒီနေရာမှာတွေ့တွေ့ငေးသွားပါတယ်ငင်းငင်းဆက်ကတော့ငိုရှိုက်ပြီးတော့သူ့ရဲ့အကိုရှိရနဲ့ပြေးထွက်သွားတော့တာငင်းငင်းဆက်ရဲ့ကြောပြုံငေးကြည့်ပြီးတော့မှထူးဆန်းစွာနဲ့
နောက်ဆက်ထွက်ခွာသွားတဲ့ညီကိုနှစ်ယောက်အကြောင်းကိုတွေးရင်းကအမျိုးမိမသိရခန်းစားချက်တစ်ခုနဲ့အတူဘာကြောင့်လဲဆိုရဲမိကောပဟေလိရောဘာကြောင့်အတွေ့ရတဲ့ထဲမှာတရရဲ့ဝဲဝဲပေါ်လာပါတယ်အဲ့ဒီနေ့ကနေစလို့သူတို့ရွာထဲမှာတောင်တင်းနဲ့တောက်တဲ့ဆိုရဲအမွန်ညီကိုကတော့ရွာကိုရှောင်းလာတဲ့လူထူးစမ်းစီဦးတက်ကနဲ့အတူထူးစမ်းစွာနဲ့ပြောင်းဆုံးသွားတာကိုတော့တရွာလုံးပြောမဆုံးတော့ပါဘ
အချင်းကြီးပဲတည်င်းအစနာတော့မှမရတော့ပါဘူးအခုတလုံးမှာတော့ရွာရဲ့အဖြစ်ပြက်အပြောင်းလဲတွေကအမတန်မှမြတ်နေတဲ့နေတောက်တီးနဲ့တောက်တရဒရူဆန်ဆန်ရွာမှာပျောက်သွားပြီးတော့မကြခင်မှာရွာနီးမှာတော့အင်္ဂလိပ်စစ်တပ်ကတက်ခွဲတစ်ခုလာရောက်ပြီးတော့တက်ဆွဲတယ်အင်္ဂလိပ်စစ်တပ်လို့ဆိုပါမယ်ကိုရခါရီနဲ့သူ့ကြုံခံခဲ့တဲ့ပစိန်ရုံးမြမအများဆုံးပါတဲ့တက်ပေါ်လေရွာထဲမှာအဲ့ဒီစစ်တပ်နဲ့ပတ်သက်ပြီးတော့တယောက်တစ်မျိုးထင်စေးတွေပေးနေကြတယ်စံဖော့ရာမှာလည်းအင်္ဂလိပ်စစ်တပ်အကြောင်းမောင်းထောင်ထင်းခွဲတဲ့နေရာမှာလည်းအင်္ဂလိပ်စစ်တပ်အကြောင်းနောက်ဆုံးရေခက်စင်းနဲ့ရွာသူမိန်းကလေးတွေရဲ့ကြားထဲမှာတော့မှအင်္ဂလိပ်စစ်တပ်ရဲ့သတင်းတွေကရေပန်းစားနေတယ်အခုလည်းကြည့်အောင်ငယ်ငယ်စန်းတို့မိမ့်မပြိုသက်သက်ရေကန်မှာစုံတဲ့အချိန်တော့ဟဲ့ရွှေဥညီတို့အင်္ဂလိပ်တပ်တွေရွာနာမှာတက်ဆွဲနေအောင်သိရမို့လားမိစိန်တင်ကစကားဆလိုက်တော့ရွှေဦးကတိပါတော့တိပါဟိုတနေရာလေးအဘာနဲ့ဟိုဘက်ရွာပြန်လာတော့အဲ့ဒီတက်စခန်းနာမှာဖြတ်ပြန်လာတာစစ်သားတွေအများကြီးပဲလားညီတို့ဘာပြောသိလဲအဲ့ဒီလိုအေးမေရဲ့အမေးကြောင့်မို့ရွှေဦးကတော့မျက်စောင်းလေးရွှေလိုက်တယ်ဟဲ့စစ်တပ်ပါဆိုစစ်သားတွေအများကြီးပေါ့ကျုပ်ကဘာပြောရမှာတော့ပြောရပြောကြည့်ပါလားတွေ့သွားမှာပေါ့အဲ့ဒီလိုဟန်ပါပါပြောတော့အွှတ်နောက်တန်နဲ့မိပူကတော့ဟောပြောရင်းဆိုရင်နဲ့အင်္ဂလိပ်စစ်တပ်ဒီလိုလာနေပါပြီဒီလိုပြုတ်ပြုတ်ပြန်ပြန်ဆိုလိုက်တော့ရွှေဦးလန့်သွားတယ်ဟန်ပါမာရောဟဲ့ဒီလိုကြောက်လန့်တကြဆိုလိုက်တယ်ဆိုတော့အပြိုတတိုက်ကဝါးကနေပွဲကြတာပေါ့အဲ့တော့အေးမေကညီတို့တိပိပိလာဟုတ်ပါလေဘာရောဟဲ့ဒီလိုဆိုပြရနဲ့ရေအိုးကိုပိုက်ရင်ကအပြိုတတိုက်ခေါင်းကျင်းဆိုင်ပြီးတော့နားထောင်နေအေးမေအတန်အုပ်အုပ်နဲ့ကျုပ်ဘာပြောတာတော့လေဒီစက်တက်လာတာရွာအတွက်မကောင်းဘူးတဲ့တနေ့နေ့နဲ့ဒုက္ခပေးမှာတတိနဲ့နေတဲ့ဟုတ်လားကျုပ်ပါတော့ပြောတာပဲစက်တက်ရှိရဆိုတော့ရွာလုံးကျုံနေတဲ့တခိုးတပုံလည်းမပူရအောင်လို့ပြောတယ်ရွှေဦးနဲ့အေးမေရဲ့အင်္ဂလိပ်စက်တက်နဲ့ပတ်သက်ပြီးတော့အပြန်အလှန်ပြောတဲ့စကားတွေကိုငိမ့်ငိမ့်ဆန်တခိုးမှမပြောဘဲနဲ့ငိမ့်သက်စွာနဲ့နားထောင်နေအဲ့တော့တကြီးရဲ့တူမဝန်ကွယ်တော်ရဲ့မိဘကညို့ထင်ရစွပြောမနေကြနဲ့အင်္ဂလိပ်စစ်တပ်ကအားရလာပြီးတော့ဒီရွာမှာတက်ဆွဲရမဟုတ်ဘူးဒီရွာမှာတပုံစကန်းရှိရတဲ့သိပြီလားအဲ့ဒါကြောင့်လာတာဟဲ့အဲ့လိုလေတန်တိုးတိုးနဲ့နှိမ့်ချပြီးတော့မျက်လုံးမျက်စံပြူးပြီးပြောတော့အပြိုရင်ကအော်အဲ့လိုလားဒါနဲ့ခေါင်းလေးတငိမ့်ငိမ့်နဲ့လှုပ်ကြပြန်နေဘာပဲပြောပြောဒီရွာလုံးကအင်္ဂလိပ်စစ်တပ်ရောက်တဲ့နေ့မှာတနေ့တနေ့ဒါပဲအလုလုပြီးတော့ပြောကြတော့တာပေါ့လွန်ခဲ့တဲ့လပိုင်းတော့စိတ်ဝင်စားစရာပြောခဲ့ကြရဲ့တောက်တီးနဲ့တောက်တဲ့တော့မှေ့သွားကြပြီမမေ့နိုင်တဲ့သူတယောက်ကတော့နေစနဲ့အများတတိယနေတော့မယ်။သူကတော့တခြားလူမဟုတ်ပါဘူး။တောက်တရဲ့ချစ်သူငင်းငင်းဆန်းပေါ့။သူမကတော့ဘယ်လိုလုပ်မေ့နိုင်ပါမလဲ။ဖာချမ်းရေဒိုးရနာမှာတပုံရှိရတော့ကျင်းတည်နေပြီ။ဟာဟုတ်ရဲ့လားကွာ။သေချာတယ်ကွာ။ငါအတိအကျောင်းကြားခဲ့တာ။အဲ့ဒါကြောင့်အင်္ဂလိပ်စစ်တပ်ကဒီဝမပြန်လာတဲ့ဟိ။အိမ်ရှိခန်းနေရဘာချမ်းနဲ့ဖိုးချွန်တို့ပြောတဲ့စကားကိုကြားတော့အိမ်ရှိကိုထွက်မယ်စိတ်စိတ်ငင်းငင်းဆန်းကအိမ်ခန်းအကွက်မှာရှက်ပြီးရောမှနားထောင်နေလိုက်တယ်အင်္ဂလိပ်စစ်တပ်အကြောင်းသိကြပါမယ်အကိုကြီးစုမစိုးရွားနေမမေးရဘူးအခုဖိုးချုံလာပြောလို့သိရတာပေါ့ငါကြားခဲ့တဲ့တဲ့တင်ဆိုလွဲခဲ့တယ်မုံကြီးတပည့်ကျွတ်နေကိုယ်တိုင်ထတော်မှလေးပြောတာမုံကြီးကတကြီးသားဆိုတော့အင်္ဂလိပ်တပ်နဲ့အဆက်အသွယ်ရှိရဲကွာအေးအဲ့ဒါတော့ဖြစ်နိုင်တယ်ဖြစ်နိုင်တာမဟုတ်ဘူးဖြစ်ကိုဖြစ်နေတာအခုဆိုရင်မုံကြီးကရွာထဲမှာအာနာတော်တော်ပြနေတယ်ဖိုးချုံစကားကြတော့ဖခင်ဒေါသရထွက်တယ်သူကဘာကောင်မို့လို့အာနာပြတာလဲကွငမူးငယူးပါများအမလေးတို့တို့ပြောစမှာကျေးဇူးရှင်ရဲ့မင်းကောင်နေကြလို့ငါတို့ထိတ်တုံးစာမိပါအောင်မေးဖိုးချုံကဘာကျန်းကိုပြပြတလဲတတိပေးတယ်ဘာကျန်းကမျက်နှာထားတင်းတင်းနဲ့အတိတ်ပဲမရှိတာဘာကိစ္စသူ့ကိုကြောက်အောင်မတော့ကွဟာကြောက်နေရတာပေါ့ကွဟိုတနေ့တော့ဒီကောင်နေအဖွဲလေးဘူးယူပြီးတော့ကိုတန်ချောင်းထိတ်ရေးဆောင်ဖြစ်စည်းပြတ်တာလေရှားစရာမရှိဘူးကိုတန်ချောင်းကမခံနိုင်တော့အပြန်လန်ချတာနောက်ဆုံးကိုတန်ချောင်းဆိုင်လည်းပြက်လူကလည်းထိတ်တုံအခက်ခံလိုက်ရသေးရဲ့ဟေးဟာဒါတသက်မိုက်ရိုင်းတာပဲဒါတော့မှကိုတန်ချောင်းမိမကလေတကြီးကိုသွားတောင်းပန်လို့အဲ့လိုမှမဟုတ်ရင်အင်္ဂလိပ်တွေစီကိုဖ
Pammy Boma. Fajangaro, Kambian, Todarine, Doubted Chakabian Light Day, Pochoa. A nail we wait the year. Nabio mail the dibbies and she did. I lo than to do ne bureau paja. Pa the dibby maro. Pochoa lead than to do ne. Moya minimal tainia, pa? Pajaye, Toda than ne ado, Yenye say ye ne ma tinkin epsidori. Moya tay ye moonie, Niendo do my gangam and I you lim yene. ညီငယ်စံအတွန်းကနေကိုဖြစ်သွားတာမောင်ကြီးကတကယ်ကိုညီငယ်စံကိုရှိတဲ့တဲ့လုံနေရကြပြီ။ငါညီမတော်မရှောက်ဟိတ်ဒါပဲရမယ်။ဘာကြောင့်ထောတာထွက်ပြီးရောမျက်နှာရနေမြန်သွားတာဖိုးချွာ။တိတ်လေထောတာကြီးမနေပါနဲ့ဘာကြရ။အတက်နိုင်စွာတော့ကိုနဲ့ထိတ်တန့်မတွေ့အောင်ရှောင်ဖို့ကွာ။ဒါလို့ဆိုတော့ညီငယ်စံရင်ထဲမှာတော့တောက်တိရွေတန်းတာတယ်။သူမရဲ့အနာမှာတောက်တိမရှိတော့တာကသူမအတွက်ကလုံးကျုံမှု၊န
တရားစိတ်လှုပ်ရှားနေတာဘာဖြစ်လို့လဲဆိုတော့သူမညတော့ကောင်းကောင်းအိတ်မပြောခဲ့ဘူးအိတ်မလိုလိုတကယ်လိုလိုဖြစ်နေတယ်လို့ ਨੇ ကြာဟိတ်တန်နေတညလုံးကြားနေရတယ်ဆိုတော့မနေ့စစောကလေးကအကိုရအကျိုးကြောင့်ပြောပြပြီးရွာလေးကိုသွားပြီးတော့စုံစမ်းခိုင်းတယ်အဲ့ဒီအချိန်ထိပြန်မလာသေးဘူးလို့စိုးရိမ်နေတာရွာလေးကအင်္ဂလိပ်စစ်တပ်တရားလဲခြေကျန်းလိုက်နေတယ်ပြီးတော့အင်္ဂလိပ်စစ်တပ်ကရွာသားရောမတရားအနိုင်ကျင့်နှိပ်စက်နေတော့ဗာကျန်းလက်ပိုက်ပြီးတော့ကြည့်မယ်သူမဟုတ်ဘူးဒါပြန်တော့မှုံ့ဤရှံကလည်းတမျိုးရှိသေးရဲ့ဆိုတော့အကိုဖြစ်သူတွေရတဲ့မအေးဖြစ်ရတာပေါ့သူကတော့သူမကြားခဲ့ရတဲ့ကြားဟိတ်တန်တရားတကယ်ရှိလားဒါမှမဟုတ်အိမ်မပေးလားလို့တွေးပြီးတော့စိတ်ရှုပ်တယ်အဲ့ဒီမှာတော့ချက်နဲ့ကိုလှမ်းဝင်လာတဲ့ဘာကျန်းတို့တွေးလိုက်ရတယ်ဆိုတော့ဟဲ့အကိုပြန်လာပြီဒီလိုပြောနေရာအိမ်ပေါ့ဝါမှာထိုင်နေရတဲ့တောက်ကနေထလို့အကိုဖြစ်သူစီကိုအပြေးလာမှာတော့သွားပြီးတော့ကျိုးလိုက်တယ်စိုးတထိတ်ထိတ်နဲ့မျောနေရတယ်ဆိုတော့ရောက်လို့လာတဲ့ခါမှာအလွန်တရာကိုမှဝမ်းသာသွားတယ်။ဘာကျန်းကစောင်းထားတဲ့ခမကိုချစ်တယ်။တည်င်းတော့ထူးတယ်ညီမလေးရေ။ဘာတည်င်းထူးတာလဲရဲ့ကိုရင်အင်္ဂလိပ်စစ်တပ်ကိုကြားဝင်ဆွဲတယ်တဲ့။ဟုတ်လား။တေးသွားလားရင်ကင်းဆောင်နဲ့တက်သားတယောက်တော့ပါသွားတယ်တဲ့။အဲ့ဒါဆိုသိမှာပေါ့။ကြားဆွဲပါတယ်ဆိုမှသိရပေါ့။ကောင်းတယ်။ညီငယ်စံစကားကိုကြားတော့ဘာကျန်းအရင်အော်သွားတာ။အရင်ကဆိုရင်ညီမလေးကကြောက်တယ်ပြီးတော့ကြောင်ကလေးခွေးကလေးတည်ရဆိုရင်တော့မှကြောက်တတ်တာအခုကြတော့လူတယောက်လုံးကြားကြိုက်ခံရတဲ့တဲ့တင်းကိုကြားတာဝမ်းမြောက်ဝမ်းသာဖြစ်နေရဆိုတော့စဉ်းစားမရဘူးညီငယ်ဆန်းကတကယ်ပျော်နေရပုံသူမမျက်လုံးတွေကအယောင်တွေကတစ်ဖြက်ဖြက်တောင်းမှလက်လို့မြင်တွေ့လာရတဲ့မြင်ကွင်းကြောင့်ညီငယ်ဆန်းအရန်ကိုထိတ်လန့်တုံ့လောက်သွားတာခြံထဲဝင်လာတာအချားလို့မဟုတ်ဘူးသူမအလွန်မေယုံမုံမာတဲ့ဆိုတဲ့မုံကြီးတို့ရှေ့ဆုံးကနေကြော့ပွဲရွှတ်လာတာကြွတ်နေမုံကြီးကတိုက်ပုံအင်ကြီးဗန်ကောက်လုံကြီးနဲ့မြောက်ကြွမြောက်ကြွလှမ်းလို့လာတယ်သူ့ရဲ့နဘေးမှာတော့တကြီးနဲ့သူ့ရဲ့တပည့်တပန်းတွေပါတယ်ငငိမ့်ဆန်လှမ်းပြီးအိမ်နဲ့ပြေးဝင်တာကိုကြီးအကိုကြီးအိမ်ရှိမှာအဲ့လိုတပိုင်းတစအော်ပြီးတော့အိမ်ခန်းတွေကိုပြေးဝင်သွားတယ်ဘာကြံညီမဖြစ်သူနားမလည်နိုင်စွာကြည့်ရင်ကအိမ်ပေါ်တက်လာတဲ့သူကိုတွေ့တော့သဘောပေါက်သွားတယ်ထိုင်မှာတကြီးဘာကိစ္စရှိလို့လဲဘာကြံစကားကြတော့တကြီးကထိုင်ချပြီးရောမှအိုတိုအန်တန်ဖြစ်သွားတော့မုံရဒီလိုပါကိုပါကျန်ငငိမ့်စန်းကိုဟက်ကမရဖေလားငါဖေလားတကြီးဝမ်းဟန်တားလိုက်တော့မုံရငြိမ်သွားပါတယ်တကြီးကဘာကြောင့်မျက်နှာချိုသွေးရင်ကဒီလိုပါကွာဒီကမင်းညီမငငိမ့်စန်းနဲ့ငါသားမုံရနေရာချထားပေးဖို့နေပေါင်းတကြီးကျွန်တော်ညီမနဲ့တကြီးရဲ့သားကဘယ်တော့ရေငန်နေလို့အခုလိုလာတောင်းတာလဲတကြီးကမုံကြီးဘက်ကိုခက်ဆောင်ဆောင်ကြည့်ရောမုံကြီးကမနေတက်မထိုင်တက်ဖြစ်တယ်ကျုပ်ကမြစ်တာရှိရပါသူကဒီလိုထစ်ထင်းငုံငုံဆိုတော့တကြီးကမျက်နှာရဲတက်သွားတယ်မုံကြီးမင်းငေါတာတက်တက်အရှက်ခွဲရလားမဟုတ်ပါဘူးအဖတကြီးကပွဲချမ်းပြီမုံကြီးကတော့ရောက်ကစလို့စောင့်ကြွားစောင့်ကြွားအမှုရာပြောက်လို့မျက်နှာငယ်နဲ့ရှင်းပြဖို့ကြိုးစားပဲတကြီးကအတော်ကိုစိတ်ဆိုးတာမင်းကလိုက်တောင်းပေးပါလိုချင်လာကြည့်ရဲ့ဆိုလို့အခုဒီဘက်ကဘာမှတော့မသိဘူးငါမှတော့မိသားဖသားပြပြလာတောင်းလာတာခွေးမသားဘာအစောမရှိရကောင်ငါ့ကိုသိခါချတယ်ဒါလို့ဆိုပြရနဲ့လွာကနေထပြီးထွက်သွားတော့မောင်ကြီးကဘာပြောရမှမသိဘူးကြံခဲ့တယ်ကဲမောင်ကြီးအဲ့လောက်ဆိုမင်းသဘောပေါက်ရောပေါ့ငါညီမနဲ့မင်းကိုသဘောလည်းမတူနိုင်ပါဘူးဒါမှပဲဘာကျန်စကားကိုလည်းကြားရောညီငယ်ဆန်ကချောင်းကြည့်နေတဲ့အကွက်ရနေထခုံမိမတက်ကိုဝမ်းသာရပါမယ်မောင်ကြီးကဒေါသရည်နဲ့တရှူးရှူးတရှာရှာဖြစ်သွားတယ်ဒီမှာဟဲ့ကမင်းတို့လိုအစ်စင်တန်မျိုးကိုငါလိုတကြီးသားကမိသားဖသားပြပြလာတောင်းနေဆိုတာမင်းတို့လက်မခံနိုင်ဘူးပေါ့ဟုတ်လား
มองยิ่งสุดเลยก้าวมาเลยจังคุณลุงมันมีลูกอะไรเป็นมาเลี้ยอยู่แต่เด็กก้าวเนาะแต่เนี่ยอาจจะไม่รู้ก้าวที่เสียไหมจริงๆเหตุใจมันเป็นอย่างเป็นว่าเส้นอะไรแต่เนี่ยตัวเนี่ยปลาอะไรลูกเรือก้าวรอกระโดดไปก้าวมาเป็นอย่างเป็นว่าวัยรุ่นต้องอาเป็นเส้นเป็นอะไรรับบ่ป้าจังอาโดดเอาในทีนี้อะไรมองยิ่งเอาสุดเป็นว่ารู้มาเนี่ยยังจะตัดเป็นชาในโนราตัวมันยังเดินมาโรดจังจะมีอะไรก็จับดีจะยาวเทไปเรื่อยๆในบ้านเลยแล้วก็จีมา ชิโยชิตีเหรอไอ้ลูกตีล้านเสร็จแล้วมันจะลุจะยังกูช่วยไม่สวนเนี่ยมีอะไรในเซ็ตสุราเจ้าตีตีไม่รับมาเชื่อมูกรรมกรเองเนาะเป็นสงครามบ้าเย่ลูกจุ๊บไปยอมมันนี่เสียเนี่ยมันจะตีอะไรชดวันนี้อาสาไปยอมคุรีที่บ้านสุดด้วยมามันลูกนี่นายจะจับบ้าเจ้ามีอะไรลูกเส้นอะไรมาเชื่อมูกเจ้าตีอาอาจจะเชื่อก็ใช่บ้าลิซ่าชาลีอาจจะนายบ้าจังอาแต่สิ่งที่เอ็งจีบยอมมาสิ่งที่เทคนิคเชื่อตัวละยี่มาเลย ตัวเขาแต่งหัวจ้ารอชอบบอกหลายเอเนียจ้องเปลี่ยนแต่จะส่งใจยามมาไม่จ้ารอส่วนแต่จีเนี่ยเองบอกพี่แต่เด็กใจลงอาชอบบอกลูกเลิกอาจจะเสียมาลูกอเมียจะเส้นทางที่ยามเลยจุ่ยเลยในวันจันทร์มาเลยแต่สิทางจะไม่ใช่อุกขวบกันในสุราเลยเปลี่ยนใจลูกยังยังสันดานเสียใจลงแต่เส้นใจยันนี่ละอะคือว่าใจลงอารอที่จันทร์สว่างใจสิงลูกที่กำมาลีเบย์ชอบตัวนี้มาเลยตัวเสวยสว่างจุ่ยรอ แต่สองเดียวไม่เอาพี่ก็เนี่ยพี่ไม่ไปยอมมาเช่นเนี่ยจะใช้รูปดีอ่ะใจแม่ตู้เชิดตู้อยู่กับจีนอะไรอังสันจุ่ยเลยจำเป็นไหมตู้คิวไม่ใส่อาบูอันนี้อังเวตตะกูคันซามียาตะโลเนชวาบอยู่ตู้สิกาโซนี่เลยอังสันอ่ะตู้เชียวโจแล้วกูสิกาบอยู่มวยเป็นยังไงกูบ้าจังกูว่าจะไปตัวไม่รู้เลยจีนรู้ไม่รู้บ้าจังอ่ะอังสันไม่มีพี่เป็นเนชิโก้เอเชนเนสับอยู่บ้านเลยขนาดนี้อ่ะขมยันยังมาไอ้ลูกอังสันเย่ จะไปอินเดซานสกาวเลยจ้าอยู่บ้านจะเอเยนเซ่เราชาตัวเลยอีกงั้นยังมะพม่าเลยเบี้ยวซะที่เราเอาหมดทุกคนไม่ไล่ดอกอังสันอัตตะกูเราจีนล้วนสุราเนี่ยยังสาวมาอยู่สวยตัวไปจะลุสุรบ้านจะโตได้เช่นทัดเดย์เปรี้ยวสวยอะไรมาเทนสวานได้ไม่รู้อังสันอ่ะชัวจังไปกูเล่นอยู่ทุกอย่างเลยที่ไล่เดินสวยตัวละงาทิ้งเขาอยู่ในจุ้ยเลยบ้านจังอ่ะรออังสันเนี่ยไปยาทัดเดย์เช่นเดิมมารอปูเป็นตัวกลางสิทธิ์ยา มีแต่สาลูปูเปลี่ยนลาวจวนลูนี่เอาหรอเนาะยังยังเสียใจยังกันไปอยู่อะไรจอยก็คัดแต่เลือดตาชอบบอลลาร์บะมาวิ่งรอเอาในตัวตัวยาวลูกเบี้ยงจีนในใส่จีนลูเนี่ยงาลูจันลูงาเป็นลาวดังสุนซาเกียร์ไอ้ลูกเทนเลยในใส่กูชอบอะไรจ้ะมาคุ้ยใจมาเนี่ยงาไม่ยาวเลยชอบอะไรจ้ะเนี่ยลูกคุยตัวเรื่องมิวอันมิวจะกูชูไม่ซะงาเอางาตัดตีมา เนี่ยมาทำอะไรซะยังยังเสียงอับยังอะไรมองยังยังนายจะคู่ลงเชื่อกันเนี่ยเพื่อตัวเราเก่ามากรู้บ้าว่าลูกฉันลองงาชอบเป็นยานอ่ะเขาจีนแม่ไม่เนี่ยปัจจุบันเลยรู้ยังมาเนี่ยลองงาหมู่อามยาเชื่อใจเลยล่ะฉันยังสั่งก็ยังยังเนี่ยตัวเราสอนนี่ว่าล่ะสอนเราพามเสร็จเลยเนี่ยเราลืมอยู่แต่ดังมาพิจารณาเนี่ยยังยังเสียงจะเข้ามาคันสกาวจ้าเราหมู่ยังอามลูกอามยาเชื่อใจเนี่ยงาจะเอาที่เสียไหมที่เราใจเมาเนาะคุยกัน我困了噻，俺上班没，没有人拿马肉，没得地是伢不用这苦包拿的。你要再变成你也不好啦，一变也罢没，咱们苦不好不？这路表不要的，人家生闹一点多啦，人家生啊，一路退两步哟，你俺闹么干的呢？这多多表那人家闹过，这远远受的，没有伢肉，这哈哈二姨伢不？人家生我真怕不要，没得伢俺那一节目做啥的？ 人家生啊，谁都没安呢，中途熊根本没安这么面咯，熊不要么路片那边，亏讲对比咯，毛样咯，人家生是个大，阿有少年的时候，老家阿娘个么面目，把这阿生的这个来着毛样，你爸妈那不懂不领导的，来这阿娘毛样多大的钱呢？还讲呢，怕老娘嘞，这讲我生出来噻。 今老两二哦，甭管你呀出来的白东要个，把这红药摘开把罗嘞。东要那只药，罗阳们伢掌握说说，把这这个龙真伢瑞呀，伢那么高么？毛衣伢罗，把这这里么还没说让地伢呢？人家说二里伢个，随便不偏的看嘛。明年么为是伢家呀家很单着，毛衣的白瑞呀，把这我出这里伢呢，好好地地进来的，哈家家家家黑的。 哦，还不要出边在，只要在这里给人贸易啊，加黑单账目没得也落不出不进来，加黑单啊，得啥得啥，你哪把嘞？说不过边边落来，没有安尼个事的嘞。
ဒေတာရဲ့နေပြန်တော့ကြားကြိုက်ခံရမှာမော်ရွတ်လက်ချက်နေအောင်အသိမခံနိုင်ဘူးမောင်နှမနှစ်ယောက်လုံးရဲ့မျက်ဝန်းနေရတူညီရဲ့သဘောဆန္ဒထင်ဟလို့သူတို့ရဲ့နမလမကန်မှာကြားဟိတ်တန်ရကျဲလောင်စွာကြားနေရပါမယ်ကန်စိုးသူမောင်နှမကတော့တယောက်လက်တယောက်တင်းတင်းဆုတ်ထားရင်ရပြေးစရာမြေမရှိရတဲ့အလားအဲ့ဒီနေရာမှာပဲရက်နေပါတယ်ဒီဖြစ်ဖြစ်တည်းကိုတရွာလုံးသိရှိကြလို့ဘာကျန်တို့မောင်နှမကိုတနာကယုနာဖြစ်လို့လည်းမဆုံးဘူးငငိမ့်ဆန်တယောက်ကရွာကိုရောက်တယ်ငငိမ့်ဆန်ရွာကိုပြန်ရောက်လာခြင်းရထူးတော့မထူးဆန်းဘူးလို့ဆိုရပါမယ်သူမရဲ့အကိုဘာကျန်ပြန်မလာခင်ကတော့တရွာလုံးအတွက်ကတော့စိတ်မအေးနိုင်စရာပါအောင်စံပြောပြရဲဆိုတော့တစင်စကားတစင်နာနဲ့ဘာကျန်တဲ့ငငိမ့်ဆန်းအကြောင်းသူတို့တွေကြားပြီးပြီငငိမ့်ဆန်းတယောက်ထင်တိုးရဲမှာအသက်ရှင်ရပြန်လာနိုင်ပြီးတော့ဘာကျန်အကြောင်းဘသူမှရေရေရာရာမပြောနိုင်တာအရန်ထူးဆန်းတယ်တိုးရဲမှာကြားဆွဲလို့သိရဆိုရင်လည်းနှစ်ယောက်စလုံးသိမှာရွာရဲရလူတွေကဟဲ့ငငိမ့်နင့်ကိုဘာကျန်ရောဒီလိုမေးတော့ငငိမ့်ဆန်းကပြူးကျဲဝိုင်းဆက်တည်းရဲ့မျက်လုံးနေနဲ့ကြောင်တောင်တောင်ကြည့်ပြီးတော့ခေါင်းခါရာကလွဲလို့ဘာတခုံးမှပြန်မပြောဘူးဘာကြောင့်ကြားဆွဲသွားတာလဲဒီလိုမေးတော့လေငငိမ့်ဆန်းကမသိဘူးလို့အေးဆက်ဆက်တခွန်းနဲ့ပဲပြောတယ်တယောက်နဲ့တယောက်မျက်စိအောက်ကအပြောင်မခံနိုင်လောက်အောင်ချစ်ကြတဲ့မောင်နှမနှစ်ယောက်မောင်ကြီးဂျိုးမူယာကနေတေကွယ်ကွဲတာပဲလားရှင်ကွယ်ကွဲတာပဲလားဘသူမှတက်အံမပြောနိုင်တော့ဘူးငငိမ့်ဆန်းကအရှင်လိုမဟုတ်တော့တာကိုသိချပါတယ်ရွာထဲမှာလူတွေနဲ့ခေါ်ပြောဆက်ဆံမှုတွေကပြောင်းသွားတယ်ရွာသားတွေနဲ့ရောရောနော်နော်တိတ်ပြီးတော့မှမလုပ်ဘူးဆိုတော့ရွာထဲမှာလည်းအတင်းဖြစ်နေပေါင်းစုံပဲသူ့ကိုကြားဆွဲသွားတွေ့လိုက်လို့စိတ်ဖောက်သွားနေမှာပေါ့ကြားသူ့ကြတော့အန်တင်မပေးတာကြတော့တော်တော်ထူးတယ်နော်စားသဖြင့်ပြောကြတဲ့တဲ့နေရပေါင်းစုံသူမကတော့ဘာမှမတုံ့ပြန်ဘူးဒါနဲ့ပဲသူမကတော့မောင်ကြီးရောလုံးဝမနှောက်ယှက်ရတော့ဘူးတရွာလုံးကမောင်ကြီးရဲ့လောက်ရက်ကိုသိသွားတာတကြောင်ငငိမ့်ဆန်ရဲ့နေပုံထိုင်ပုံပြောင်းလဲသွားတာတကြောင်နဲ့မုံကြီးဟာသူ့နားလည်းမသိရတော့ဒါပေမဲ့ပန့်ကျန်ကကြားဟိမ့်တန်နေကြားပြီးတော့မှထူးဆန်းစွာပျောက်သွားခဲ့ပါတယ်။ကဲကြပါအောင်ကဲကြပါအောင်ဒီလိုတန်တဲ့အတူရွာထိတ်ကပြေးလာတဲ့လူတယောက်အောင်စံနဲ့ချက်စုကထရေတောက်တဲ့နေရာကနေပြီးတော့လှမ်းကြည့်လိုက်တယ်။ပြေးလာတာကသူ့ရဲ့နဲ့တစ်ခေါလောက်အကွာမှာလဲကျနေတဲ့လူတယောက်ကိုတွေ့ရတဲ့ဆိုတော့နေရာကထပြီးတော့ပြေးသွားလိုက်တာ။လဲကြတဲ့သူကတော့ရုပ်ပြက်စင်းပြက်သွေးတွေကအလိမ့်လိမ့်ပေးလို့မျက်နာဘသူဆိုတာတော့မသေးကွဲဘူး။ကြာတမန်းကြာ။အဲ့လူကိုပွေးထူလိုက်တော့သူ့ရဲ့နှုတ်ကကြောင်ကတန်းထွက်လာတာကတမန်းကြာဆိုပါလား။အသေးစားကြည့်တော့တကြီးသားမှုံရင်မျက်နာမှာကြားကုတ်ရရနဲ့မြင်မကောင်းရှုမကောင်းရင်ဘက်မှာလည်းသွေးတွေကတလဟောမှုံရင်မင်းဘလို့ဖြစ်တာလဲ။အောင်စံတို့တငယ်ချင်းအုပ်စုကဘာကျန်တို့မောင်နှမကိစ္စနဲ့ပတ်သက်ပြီးတော့မှမောင်ရို့တော့မုံတီရွန်ရှာနေရဲ့ဆိုပါမယ်အခုလိုသေးလူမျိုးပါတန်ရာရီနဲ့ဆိုတော့တရွာရဲ့သားချင်းမို့စိတ်လည်းမကောင်းဘူးပုံကြီးမျက်နာတန်ရာပြန်ထန်ခံစားနေရတယ်ဆိုတော့ရုပ်ကလည်းမပြေပြန်တော့ဓာတ်ပြန်တော့ကြောင်ရွန်ထိတ်လန့်တဲ့အရှိန်ကလည်းမပြေသေးငါတို့တောသွားတာလူတန်နေကြားတယ်ဆိုတော့တပုံစခန်းကိုသွားစုံစမ်းတာလူမဟုတ်ဘူးကြားတော့မှတမန်းကြားချွတ်နေနဲ့ဟိုကောင်တေးပြီနဲ့တူပါတယ်ငါ့ကိုရွာရတဲ့ကြီးနဲ့ရွာသားတွေကရောက်လာတော့မောင်ကြီးကလေတန်းအောင်မထွက်တော့ဘူး။မောင်ကြီးရဲ့ဘိုက်မှာပေါက်ထွက်လို့ဦးရီတော်ခွေလိုက်ထွက်ကြလူမတက်ခဏကြာတော့မောင်ကြီးလည်းအသက်ထွက်သွားတယ်။တရွာလုံးကတော့အံ့ဩထိတ်လန့်လို့မောင်ကြီးမသေးခင်ပြောသွားတဲ့တမန်ကြားဆိုတဲ့စကားကတရွာလုံးတုံ့လို့စရာ။ဓာတ်ထပ်ပို့ပြီးတရွာလုံးကိုတက်လန့်သွားစေခဲ့တဲ့အဖြစ်ကမောင်ကြီးသေပြီးရက်ပိုင်းအတွင်းထက်မှန်ဖြစ်ပါတယ်။တရွာလုံးကတိတ်ဆိတ်စွာနဲ့အိမ်မောကြားလို့လာရောက်ကပျောက်ကြားလေးထိုးကြနေတာအင်္ဂလိပ်စစ်တပ်စခန်းချတဲ့ခြံဝန်းအနားမှာတော့အန်ဒီအငွေ့သက်တရားဖြန့်ကျက်လို့တိတ်ဆိတ်လို့နေရပတ်ဝန်းကျင်မှာရုတ်တရက်ထိုးဟောင်လိုက်တဲ့ခွေးဟောင်တန်နေကြောင့်မို့စစ်သားတချို့ကအိမ်မောကြနေရလက်နိုးလာတယ်။ဒီတော့လာရောက်ကွက်ကွက်လေးအောက်မှာမြင်လိုက်ရတဲ့အရှိတရိတ်ကြောင့်မို့ကင်းဆောင်တပ်သားတွေကရုတ်ရုတ်သေးသေးဖြစ်သွားတာ။ဒါပေမဲ့ရုတ်ကြီးဆိုသလိုအဲ့ဒီအရက်ကပျောက်ကွယ်သွားပြန်တယ်ချန်စီယိုနဘေးမှာကင်းဆောင်နေကြတဲ့တပ်သားတွေကတွေ့ရရဲ့ကိုအာယုံဆိုင်ပြီးတော့တနတ်တွေနဲ့လှဲ့ပန်နေတဲ့အချိန်မှာရုတ်တရက်ကြီးဆိုသလိုဟားတိုက်ပြီးတော့ရှိတဲ့ရေတန်ကြီးကိုကြားရတော့ကြောတဲ့အောင်စိတ်တက်သွားတယ်။အတန်ကြားဘက်ကမျက်လုံးကိုဖွင့်နားကိုစွန့်လို့တနတ်နဲ့ထိုးချိန်ထားတာရေတန်ရတော့အသေးအေးစရာပေါ်နေတော့မယ်။ဒါပေမဲ့တနေရာတွေကမဟုတ်ပဲနဲ့အရက်လေးမျက်နာကနေထွက်ပေါ်လာတဲ့အတန်းဆိုတော့အင်္ဂလိပ်စစ်သက်တရတပ်သားတွေကထိတ်လန့်ကုန်းတာအဲ့ဒီလူတွေအားလုံးကထိတ်တလန့်နဲ့အာယုံများနေကြတဲ့အချိန်တော့
ဝေါင္ကနေဆိုရဲကြာဟိန်တန်နေအတူတလုံးစီယိုကိုခုံကျော်ပြီးရွာကနေဝင်လာတဲ့အဝါရောက်ရေးကြီးတရေကိုတွေ့တယ်။တနက်မောင်းတန်နေအတန်နေအတူတက်သားတယောက်ရဲ့မျက်နာပေါ်မှာရောခေါအုပ်လိုက်ပြီးတဲ့နောက်တနက်တန်ကြီးနဲ့အော်ဟစ်တဲ့အတန်နေရလဲပေါ်လာပါတယ်။ကြာဟိကြာကြီးပြစ်ကြပြစ်ကြတကနာအတွဲမှာပဲတဆက်ခန်းလုံးကတော့ကြောက်လန့်စရာအော်တန်နေတနက်တန်နေခွေးရောင်နဲ့အတန်နေစူညံသွားတယ်။ တနက်တန်နေရစင်ကစင်ကနဲ့ထွက်ပေါ်လာပါတယ်ဒါပေမဲ့ပြန်လိုက်တဲ့ကြီးစံကတော့တောကောင်ကြီးရဲ့ကိုပေါ်ထိမှန်ချက်မရှိဘူး။ဝင်းကောင်းတန်ကြီးနဲ့တစ်ချက်အော်ဟစ်မှန်ဖြစ်ပြီးတော့တလုံးစီယိုးပေါ်လွှားကနေကျော်လို့အမောင်တို့အတွင်ဝင်ရောက်ပြောက်ွယ်သွားတယ်။တယောက်မှမလိုက်ဝင်ကြခဏကြာတော့ရုပ်ပြက်စင်ပြက်တည်နေတဲ့တသားနာကိုတော့ရွာသားတွေရအင်္ဂလိပ်တပ်သားတွေနဲ့အပါဝိုင်းအောင်လာတယ်
တရွာလုံးကကြားရံကိုကြောက်ရွံ့ထိတ်လန့်ပြီးတော့ရွာတွေကရွာပြန်တော်မထွက်ရဘူးအဲ့ဒီလိုစိုးရိမ်တုန်လုံးနေတော့မျောလင့်ချက်အလင်းလေးတစ်ခုပေါ်လာပါတယ်ဒါကတော့တခြားမဟုတ်ဘူးမြို့ဝအင်္ဂလိပ်မင်းကြီးရဲ့ညွန်ကြားမှုနဲ့ရှားဇဝဲအုံမင်းကိုရိုင်းနမဲကျော်မုံစိုးကြီးတယောက်ကိုခေါ်လာပြီးတော့ကြားကြီးကိုနှိမ်နှင်းမယ်ဆိုတဲ့တင်းတကြီးကအဲ့ဒီတင်းကိုကြားကြားကြံတော့ရွာသားတွေကိုမောင်းထုလို့သူရဲ့အိမ်ရှိမှာစူယုံစီပါတယ်အာရဝန်းတာစွာနဲ့ပြောတယ်ကြားကြိုက်ပြီးတော့တည်သွားတဲ့သူ့အသားအတွက်ကလက်စားချေဖို့တကြီးကတော်တော်တက်ကြွနေရဲ့ပုံရွာသားတွေကဒီတင်းကြားတော့အတော်လေးရဲတန်းလာပေးရတဲ့နောက်တော့မုံစိုးကြီးမရောက်လာခင်မှာပဲတောရဲကိုထင်းခုတ်ဝါခုတ်သွားတဲ့သူတွေမို့ချိုးမြချိုးသွားကြတဲ့သူတွေပြန်လဲစီကားပြီးတော့ကြားကြီးကိုလည်းဂယုမစိုက်တော့ဘူးမုံစိုးကြီးရောက်လာတော့မယ်ဆိုတဲ့တင်းကတရွာလုံးအားရဝန်းတာပြောဆိုမဆုံးတော့ပါဘူးတကယ်ကိုတော့မုံစိုးကြီးရောက်လာတော့တယ်မုံစိုးကြီးကအသက်40ကျော်50လောက်ရှိပြီးတော့အသားဖြူဖြူအရမ်းမြမြနဲ့တံမာထွားကျိုင်းလာတဲ့ကရင်လူမျိုးကြီးတယောက်ရှားစွေးအုံမဲကိုရိုင်းလက်နဲ့အပ်ပြီးတော့စိတ်ချယုံကြည်ပြီးအလုံးအားကိုရတဲ့ကရင်ကြီးရဲ့အစွမ်းကသေးမယ်လည်းမထင်ပါဘူးဒီမုတ်ဆိုးရဲ့အကြောင်းကိုတရွာလုံးဓာနာရီလူစွမ်းကောင်းလို့ချီးမွမ်းလို့မဆုံးကြဘူးတချို့ဆိုရင်တော့လေတန်ကြားရနဲ့ဟေ့တကြေးမှရောက်တဲ့ကရင်မုတ်ဆိုးရောင်တကယ်တော်လာတဲ့ဟေ့သူ့အိမ်မှာဆိုရင်လေစင်စွေကြားစွေဝင်းတရေတွေချိတ်ထားတာမြင်မကောင်းတဲ့အဲ့ဒီလိုလေလုံးထွားကြတဲ့သူတွေရှိသလိုဒီမုတ်ဆိုးရောင်ကုန်းပေါ်တင်မကဘူးနော်မိချောင်းပါဖမ်းနိုင်တဲ့ရေမုတ်ဆိုးရဲအဲ့ဒီလိုထင်ရမြင်ရပြောတဲ့သူတွေကလည်းရှိသေးတယ်ရေမုတ်ဆိုးမကလို့သူ့ဟာသူဂလုံးမှာတက်ဖမ်းတဲ့လေမုတ်ဆိုးဖြစ်ဖြစ်ဟာအတိတ်ကတော့ဒီလူတက်နေတဲ့ကြားကိုဖမ်းနိုင်ဖို့ပဲလိုတာကွာဒီလိုမျိုးစိတ်ဆောနေကြတဲ့လူတွေလည်းရှိပါသေးတယ်ဘလို့ပဲဖြစ်ဖြစ်ကရင်မုတ်ဆိုးကြီးစောဖူးအေရဲ့အစွမ်းကိုမကြားခင်မှာတော့ရွာသားတွေမြင်တွေ့ခွင့်ရပါတော့တယ်တကြီးအိမ်မှာတော့လူစုမောင်းထုတဲ့အတန်ကိုကြားတော့ရွာသားတွေကကြယောတော်ပါပြေးလာတယ်။အားလုံးတကြီးအိမ်ရှိကိုလျှောက်တော့အံ့အားသင့်သွားကြတယ်။တကြီးရဲ့အိမ်ရှိမှာတော့ကရင်မုတ်ဆိုးချင်းစောဖူးအိမ်နဲ့ရွာသား၄၅၆ယောက်မနိုင်တနိုင်ထမ်းပြီးတော့မှချလာတဲ့ကြားသေးကြီးကိုတွေ့ရတာပါ။တရွာလုံးကအုပ်အုပ်ကျွတ်ကျွတ်တွေဖြစ်လို့တကြီးကတော့ပျော်တပြုံးပြုံးပေါ့။ရွာသားတွေကလည်းကြားသေးကြီးကိုထိကြည့်ရဲသူထိကြည့်ကိုင်းကြီးရဲ့သူကိုင်းကြီးနဲ့တိုင်းတာကြီးရောကိုးတောင်တိတိရှိတယ်။တရွာလုံးကြားသေးကြီးကိုကြည့်ပြီးရောဝမ်းမြောက်ဝမ်းသာနဲ့ဖြစ်ကြတယ်။အားလုံးထဲမှာကြားသေးကြီးကိုကြည့်ပြီးရောထထူးကြကြဝမ်းနေနေရငိမ့်ငိမ့်ဆန်။တရွာလုံးကိုထိတ်လန့်ခြောက်ခြားစေခဲ့တဲ့ကြားကြီးကအခုတော့ရွာသားတွေအလယ်မှာအသက်ဝိညာဉ်ကင်းမဲ့စွာလှဲလျောက်နေပြီ။ကဲကျုပ်တို့ရွာလူတွေအားလုံးမြင်ကြတဲ့အတိုင်းပဲ။လူသက်ကြားကြီးဟောရီကမုတ်ဆိုးကြော်ရီကိုယ်တိုင်နှိမ့်နှင်းပြီးပြီ။ဘာမှမစိုးရင်ကြားနေတော့တမန်ကြားစွာလည်းမဟုတ်ဘူးကျုပ်တို့သခင်ကြီးတွေရဲ့နေမဝင်အင်ပါယာကြီးကိုတော်လန့်ပုံကန့်ခြင်းနဲ့လက်တဆုပ်စာလူတစုကကြောက်ဝဲမြူတင်ကြားပြီးတော့မှထင်အောင်ထင်မှကြောက်လန့်အောင်လုပ်ပြီးဒုက္ခပေးတာအခုတော့အားလုံးရှင်းရှင်းလင်းလင်းဖြစ်သွားပါပြီငငိမ့်ဆန်းကကြားတယ်ကိုကြည့်ပြီးတော့စိတ်မကောင်းဖြစ်တယ်သူတို့မောင်နှမအရှက်နဲ့အသက်ကိုကာကွယ်ပေးခဲ့တဲ့သူရဲ့ကောင်းကြီးကအသိဆုံးသွားပြီတကြီးအတန်ကဆက်လက်ပေါ်လာပါတယ်ဒီကြားကိုနောက်ွယ်ရနေကျိုးကိုင်တဲ့တပုံတွေလည်းမကြခင်ဖမ်းတော့မှာပါအဲ့ဒီအတွက်သဲလွန်စတက်တဲ့အထောက်ထားခိုင်ခိုင်မာမာရှာနေပါပြီရလည်းရတာလည်းရှိပြီအခုဆိုရင်တပုံစခန်းနဲ့အဆက်တွေရှိရဲ့ရွာသားတယောက်ကိုလည်းဖမ်းထားပြီးပါပြီတကြီးစကားကိုလည်းကြားရောတရွာလုံးစိတ်ဝင်စားတယ်ဒါနဲ့အင်္ဂလိပ်စတား၄၅ယောက်ဝင်းရံလို့လက်ပြန်ကြိုးတုပ်ပြီးတော့ခေါ်လာတဲ့လူတယောက်ကိုတွေ့တယ်ရွာသားရဲ့အထဲမှာတော့အံ့ဩထိတ်လန့်စွာနဲ့အာမရင်အတန်ပေါ်လာပါတယ်ငငိမ့်ဆန်းကဖမ်းလိုက်လို့ကြည့်ပြီးတော့မူးမိတ်လဲကျသွားတယ်။
ညာရတော့တိတ်ဆိတ်မောင်မိုက်လို့ရှိုးတရှောက်ခတ်တဲ့တဲ့ဟောင်းလိုက်တဲ့ခွေးတန်တာကြာရပြီးတော့ပြန်လို့တိတ်သွားပြန်တယ်။တနည်းအားမှာတော့အတန်ခတ်အုပ်ကတစ်ချက်တစ်ချက်ပေါ်တယ်။ရဲ့တန်ကတပ်ဖက်ဖက်နဲ့ချင်းရိုက်တဲ့အတန်တဲလုံးကအချုပ်ခန်းနေထဲမှာတော့လူတယောက်နဲ့အချုပ်ခန်းအပြင်ကလက်နဲ့ကန်ပလိတ်ကချင်းကြိုက်တဲ့တန်နဲ့တကူလုံးနာကျင်စပြင်းနေတာ။ မောင်မိုင်လာချုပ်ခန်းနေထဲမှာရှိရသူတွေကပါကြံသူစရာချင်းရိုက်တန်တာပေါ်မလာရင်တော့အသက်ကောရှိပါလေစလို့ချင်းရအောင်တိတ်ဆိတ်နေတယ်။သူရဲ့တကူလုံးနှိမ့်ဆက်မှုတန်နေနဲ့ရှုရစရာလည်းမရှိ။ဒါပေမဲ့သူ့ရဲ့စိတ်တက်ကတမဏိလိုမှကြောခတ်ထန်တယ်။ဘလို့နည်းနဲ့မှစိတ်မေးလို့မရတဲ့အစုံတော့သူ့ကိုယ်တော့မြို့ကက်ကိုပို့မယ်လို့စီစဉ်ပြီးသွားပြီ။မနက်လဲနာနဲ့သူ့ကိုတိထဆိုးတဲ့ငရဲကိုပို့ပ
တေးသွားလဲတရကြုံနှစ်တဲလို့ခံယူထားရဆိုတော့ဘာမှဂယုမဆိုင်ဘူးညီဖြစ်သူရဲ့တနာစရာမျက်နှာကိုပြန်မြင်ရောင်းနေဦးလာဖေကတော့ဆရာတော်ရဲ့စကားကိုမကြားတစ်ချက်ကြားတစ်ချက်သူရဲ့အတွေ့အထိမှာတောက်တီးနဲ့တောက်တဲ့ရဲ့ကံမကောင်းအကြောင်းမလားပုံနဲ့တွေးပြီးတော့စိတ်မကောင်းဘူးအဲ့ဒီညတော့ရွာမှာရှိတဲ့ကာလသားရဲ့အတွက်ကစိတ်လှောက်ရှားစရာကောင်းလာတဲ့သခိုးကြီးညပေါ့ဘာကျန်းကတော့ကာလတာကောင်းဆိုတော့ရွာမှာရှိတဲ့လူငယ်တွေကိုစုလို့ရွာထဲမှာတက်ရှိတက်မဲ့တွေပစ္စည်းတွေကိုခိုးယူနောက်ပြောင်ကြတာကမရိုးနိုင်တဲ့ဇလိပဲအခုတော့ရွာမြောက်ပိုင်းကမုတ်ဆိုးဘူကြီးအောင်ရင်ရဲ့နှွားကိုခိုးလို့ဦးတက်ကတော့မျက်ခေါင်ပင့်ကြည့်ပြီးတော့ဟဲ့ငါတပည့်ဘာလို့များသဘောမကျဖြစ်နေရတာရောဒီလိုမေးတော့တော်လည်းတက်သားတွေရဲ့အကြီးအားတောင်တီးစီကိုစုပုံရောက်သွားပါတယ်။ဘာကြောင့်မျိုးကပ်ကိုပို့မယ်ဆိုပေမဲ့အသေးချာဖမ်းထားတာမဟုတ်ပဲနဲ့ဂယုမဆိုင်ပဲနဲ့အပြစ်မှာချုပ်ထားတယ်။အဆောင်ကလည်းတူတူတစ်ထက်ချမထားဘူး။ကျွန်တော်တို့လိုအပ်မယ်ထင်လို့တပွက်လုံးကိုခေါ်သွားတာဟိုရောက်တော့ထင်တာအထက်ပို့လွှဲနေတယ်။တောက်တီးရဲ့အချက်ကြကြချောက်ပြလိုက်တဲ့စကားကိုကြားတော့ဦးသက်ကမျက်မှောင်တွတ်ပြီးတော့အချိန်ကြကြစဉ်းစားပြီးတဲ့နောက်တော့တက်သားအားလုံးရဲ့မျက်နာတွေကအတွေ့အိပ်ပေါင်းစုံပေါ်လာပါတယ်။ဒါနဲ့တက်ပင်ပေါ်မှာကင်းဆောင်နေတဲ့လူငယ်တွေကအပြေးလွှားလျှောက်တယ်။ဆရာကြီးကျွန်တော်စကောက်အင်္ဂလိပ်စက်တက်တွေလာနေကြပြီ။ဒီလိုပြောလိုက်တော့မမျောလင့်ထားတဲ့အကြောင်းမူအားလုံးအံ့ဩသွားတာပထမဦးဆုံးတတိဝန်လာတာတောက်တယ်။အားလုံးလက်နဲ့တည်ယူအသင့်ပြန်တော့အဘကျွန်တော်စကောက်ချေရခံမိပြီ။အဘစကောက်ရွှေ့တော့ကျွန်တော်ဒီကောင်တို့ပြန်တိုက်မယ်။အဲ့ဒီလိုညာလက်ယုံပြီးပြန်စွာနဲ့ရဲရဲဝံ့ဝံ့ပြောလိုက်တဲ့အခါမှာတော့ဦးတက်ကကောင်းလေးတွဲစွာနဲ့ခါရက်နေအဘထွက်သွားလို့မဖြစ်ဘူးဒီကောင်းနေကိုအဘကိုယ်တိုင်တက်ရမှာကိုဖြစ်မှာဘာပဲဖြစ်ဖြစ်အဘမသွားဘူးဒီလိုကောင်းမှစွာညင်းနေတောက်တီးရဒီတိုက်ပွဲမှာတော့ဦးတက်ကကိုယ်တိုင်ဝင်တိုက်မယ်ဆိုတာကိုမလိုလားပဲမဲ့ကြောင်ယုံလေးစားရဆရာဆိုတော့အတင်းကျကန့်ကွက်တာမျိုးတော့မတက်နိုင်ဘူးတောက်တီးတို့အဖွဲ့ကတော့တောင်ပေါ်မှာနေရာယူထားကြပြီးဖြစ်တဲ့အတွက်တိုက်ပွဲမှာတော့ဂျပန်တာနေပါတယ်ဒါပေမဲ့လက်နက်အင်အားလူအင်အားကလည်းမမြကြဘူးသူတို့တစ်ဖွဲ့လုံးကတော့လူ30ကျော်လောက်ရှိတယ်သူတို့တစ်ဖွဲ့လုံးကတော့တနက်ကိုစီနဲ့တဒန်းကြီးချီတက်လာကြတဲ့အင်္ဂလိပ်စစ်တပ်ကိုကြည့်ပြီးတော့ရှင်နဲ့မှာစိုးရိမ်စိတ်နဲ့အတူတိုင်းပြည်နဲ့လူမျိုးအတွက်မခံစင်းတဲ့ဒေါသစိတ်တွေစုဝေးလာတယ်ရွှေကနေဆိုတဲ့အချက်ပေးတံပေါ်လာပြီးမကြခင်မှာတော့တတော်လုံးတနက်တန်တွေစူညံပွက်လောရှိုက်သွားတာတတိုင်းတိုင်းနဲ့စူညံနေတဲ့တနက်တန်တွေကြောင့်မို့ကျင်းငတ်တွေလည်းလန့်ဖြန့်ပြန်ကုန်နေတန်းစီလာကြအင်္ဂလိပ်တပ်တွေကလည်းဖျို့ဖျေးတက်ပြက်ပြီးတော့နေရတပ်ပင်ကွယ်ကိုပြေးတယ်တစ်ဖက်နဲ့တစ်ဖက်ပြင်းပြင်းထန်ထန်ပြစ်ခတ်ကုန်ကြပါတယ်ရန်တန်းပြက်နေတဲ့အင်္ဂလိပ်စစ်တပ်ဘက်ကကြီးစံတွေကတက်ရွှေရွှေနဲ့သူတို့ခေါင်းပေါ်ကနေနှစ်ထင်ဘေးရီစီကနေအသေးရပွဲဖြတ်ပြီးတော့ပြန်နေတောက်တီလန်းကြည့်လိုက်တော့သူနဲ့မလက်မကန်တောင်ဆောင်မှာတော့ရဲဘော်တယောက်ကြီးစံထိပ်ပြီးတော့လဲနေတာသူကပြေးသွားလိုက်တယ်ကြည်စံတစ်ခုကတော့သူ့ရဲ့နဘိနာမှာပုတ်ကတီကားလေးဖြတ်လို့သူအတင်းပြေးတာညော့မောင်အကိုကျွန်တော်ညော့မောင်ကသူ့ရဲ့လက်ပေါ်မှာပဲအသက်ပြောက်သွားတယ်ညော့မောင်ရဲ့လက်ထဲမှာတော့နှလုံးပြိုးရိုက်ဖဲစတဲ့တဏ္ဍမရှိဘူးလက်ထဲမှာဒူးလေးကိုတင်းတင်းဆုပ်ပြီးတော့မျိုးချေရဲပေါ်လေးကြဆုံသွားပြီသူကညော့မောင်ဘေးမှာချရင်ကတိုက်ပွဲဖြစ်တဲ့နေရာကိုအနောက်ကပတ်ပြေးတယ်သူ့ရဲ့ဥတရာကအင်္ဂလိပ်စစ်တပ်ရဲ့အနောက်ကျောဘက်စီကိုတပ်ပင်တစ်ခုရဲ့အကွယ်မှာတော့ကနေရဲ့အချိန်မှာရုတ်တရက်ပေါ်ထွက်လာတဲ့တက်ကိုင်းချောက်ကိုနင်းလိုက်တဲ့အတန်ကြားရဲဆိုတော့သူအသက်အောင်ပြီးတော့စောင့်နေလိုက်တယ်မကြပါဘူးတနက်ကိုမောင်းတင်ပြီးတရွေ့ရွေ့နဲ့ရှောက်လာတာကအသားရလောက်ထွက်နေတဲ့သစ္စဖောက်တကြီးအနားကိုရောက်တာနဲ့လက်ထရတနက်တင်တဲ့ခေါင်းကိုတခါဖြတ်ရပြလိုက်တာတကြီးကတော်တော်ကိုအသက်ပြင်းပြီးတော့တတိအောင်မလစ်ပဲနဲ့ပြန်ကုန်းထားတယ်
တနက်လက်ထဲအတက်နဲ့ထိုးချိန်ပြက်လိုက်တယ်။သူ့ရဲ့လက်ထဲမှာတော့တနက်ကကြည်စံကုန်ပါပြီ။သူရုပ်တရက်ဆိုတော့ဘာလုပ်ရမှန်းလည်းမသိ။အဲ့ဒီမှာတော့တကြီးကသူ့ကိုတနက်နဲ့ထိုးချိန်လိုက်တာ။တနက်တနေ့အတူအော်ဟစ်ညင်းညူတဲ့အတက်မှာပေါ်လာပြီးတော့သူ့ရဲ့အရှိရာတကြီးကခွေးကနေလဲကြပါလေရော။သူ့အရင်အံ့ဩသွားတယ်။အင်္ဂလိပ်တပ်သားတွေကိုတနက်နဲ့လုံမှုရှူပြီးတော့ပြက်လိုက်တာကဦးသက်ကတိုက်ပွဲကတော့ကောက်ရုံမီကဲ့သို့တခဏချမ်းမှပင်လေအရှိန်သေးစားပြူလာပြီ။နှစ်ဖက်စလုံးအကြဆုံးများစွာနဲ့ဆုတ်ခွာတယ်။နောက်ဆုံးတော့အင်္ဂလိပ်တပ်တွေတက်ပြက်လို့ဆုတ်ပြေးသွားတယ်လို့သူတို့ဖွဲ့ကလည်းတက်စခန်းပျောက်လို့တပ်သားထောက်ဝခံအကြဆုံးသွားတာ။တောက်တရပေါင်မှာတနက်ချင်းရတစ်ချက်ရရှိသွားတယ်လို့ဗာကျန်းကလည်းလက်မောင်းမှာကြီးစန်းရှက်ထိသွားတယ်။သိလောက်တဲ့တန်ရာမဟုတ်ပါမဲ့ရုပ်တရက်ပြန်ပြီးတော့ကောင်းမလာနိုင်ဘူးဆိုတော့အနားယူဖို့ဦးသက်ကကိုယ်တိုင်ခွန့်ပေးလိုက်တယ်။ဒါနဲ့ပဲဦးသက်ကတောက်တရညီကိုနဲ့ဗာကျန်းတို့တန်ရာပြောက်တဲ့အထင်တနေရာမှာဖွက်ထားဖို့စဉ်းစားလိုက်တဲ့အခါမှာတော့တနေရာတတိယလိုက်တယ်။ဒါပေမဲ့ဘေးအန္တရာယ်ကင်းရှင်းတဲ့နေရာတော့မဟုတ်ညံကစားပြီးတော့မှစွန့်စားနိုင်မှရမယ်နေရာပါ။ဒီအတွက်သူတို့တွေရဲ့အသက်ကိုတော့လောင်းကြီးထက်ရအောင်မယ်။တောထဲမှာအင်္ဂလိပ်တပ်သားတွေနဲ့တော်လန်ရေးတပ်သားတွေတိုက်ပွဲဖြစ်နေတဲ့တဲ့င်းကိုကြားရတော့ရွာထဲမှာရှိတဲ့လူတွေကထိတ်လန့်ကုန်တယ်။ညင်ညင်ဆန်းရဲ့အိမ်မှာလဲရွာထဲကမိမကြီးတွေအဖော်လာနေကြတယ်။သူမအကိုနဲ့ချစ်သူအတွက်စိုးရိမ်တာပေါ့ဒီနေရာမှာတော့ channel ဝင်လာကြလူတစုကိုတွေ့ရတော့ငញ្ញိမ့်ဆန်တို့အရှမ်းလန့်သွားတာအင်ရှင်တို့အင်ရှင်ကလူကြီးတယောက်ရဲ့အတန်းလေးကြတော့ငញ្ញိမ့်ဆန်နဲ့အဖော်လာနေရဲ့ဒေါခမီးခွက်ကိုကင်တယ်ဘသူတော့အင်ရှင်ရဟမ်လူတွေအများကြီးပဲသမီးဒီလိုလှမ်းပြီးတော့ခေါ်လာတဲ့ခါမှာတော့ငញ្ញိမ့်ရအိမ်ပေါ်ပြေးထွက်လာတယ်ပါလိုက်လူကိုကြည့်ရောသူအလွန်အံ့ဩသွားတာတေလူမျိုးပါတန်ရာတွေနဲ့တတိလက်နေရဲ့အကိုပါကျန်ပြီးတော့တောက်တီးနဲ့တောက်တဲ့ဒေါခကတော့လူကြီးပိပိစိုးရင်ထိတ်လန့်သွားတယ်။ဖះဖះသူတွေတန်နေနဲ့ပါလား။ဒီလိုတီးတိုးရေရွတ်တော့အဖွားရဲ့အတန်နဲ့သူမအသေးချာကြိလိုက်တော့သုံးယောက်စလုံးတွေးရဲလို့အကူဘာဖြစ်တာလဲ။ဘာအကူတော့ဘာဖြစ်တာလဲ။ငញ្ញိမ့်ဆန်ရဲ့စိုးရင်တုံလောက်နေအမူရနဲ့ဦးသက်ကကဒါရင်နောက်မှမရောသမီး။အခုသူတို့ဒီမှာခဏထားခဲ့မယ်။အင်္ဂလိပ်တက်တဲ့စီကိုတည်မပေါက်ကြားစေဖို့လိုရနော်။ဒီအတွက်ကစိတ်ချမှာပါ යි ။ဒီရွာအင်္ဂလိပ်အလိုတော်ရှိရွာမဟုတ်ပါဘူးအားလုံးမျိုးချင်းစိတ်ရှိပါတယ်ညင်းငယ်ဆန်ရဲ့စကားကိုကြားတော့ဦးသက်ကပြုံးနေခေါင်းညိတ်တယ်ကောင်းတယ်အပါစိတ်ချစွာနဲ့ထားခင်မယ်တရားရယ်တက်တာလာမှပြန်လာခေါ်မယ်ဒီလိုဆိုပြီးရနဲ့ညာရင်ကျင်းပြန်သွားပါတယ်ညင်းငယ်ဆန်ကဘာချက်နဲ့တောက်တီးတို့ညီအကိုကြည့်ပြီးတော့တရားအရှိန်နဲ့အဖျားတက်ပြီးတော့တတိလက်နေပြီဒါနဲ့အဖွားကြီးဒေါခနဲ့ညင်းငယ်ဆန်ကတော့ရွာကဆေးဆရာကိုခေါ်ပြီးတော့အဖျားတက်တောင်ပြုစုတယ်သူတို့သုံးယောက်ကတော့တတိလက်နေရပေါ့ငញ្ញိမ့်ဆန်းကမျက်ရည်လေးဝဲပြီးတော့အကိုကြီးနဲ့ချစ်သူအတွက်စိတ်မကောင်းအကိုကြီးတတိယပဲလားချစ်ချစ်တောင်ပူနေတဲ့တောက်တရဲ့လက်ဝါးကိုသာဆုပ်ပြီးတော့ငញ្ញိမ့်ဆန်းမေးတယ်အားလုံးထဲမှာတောက်တရတရားပြင်းထန်ဆုံးတောက်တရတအင်းအင်းနဲ့ညင်ညူနေရပါဘာကျန်းကနယံမီပြီးတော့မင်းနေရကအသားလေးလှမ်းကြည့်တယ်တောက်တီးနဘေးမှာချေမကာမီလက်မကာမီနဲ့စိုးရိမ်နေတဲ့ညီမဖြစ်သူကြည့်ပြီးတော့သူပြုံးနေပြီးတော့မင်းမြင့်ချက်ဟန်ဆောင်နေလိုက်တယ်တောက်တရတော့တရားတိတ်မပြင်းဘူးဆိုတော့နှစ်နှစ်ခြိုက်ခြာအိပ်ပျော်နေတာအကိုညင်ငယ်ဆန်းကတောက်တိနှစ်ဖူးပေါ်ကိုလက်လေးဖွားဖွားတင်းပြီးခေါ်ရင်ဖြူစင်းနေတဲ့တောက်တိမျက်နှာပြင်မှာအပြားရှိန်နဲ့နေရဲလို့နမ်းမောင်နေတဲ့မျက်လုံးတန်းနှစ်ခုကိုထိလို့နေပါကြုတ်ရင်ညင်ညွတ်နေတဲ့တောက်တိမျက်နှာကဝေဒနာအပြင်းထန်ခံစားနေရတဲ့ပုံအတော်လေးကြာတော့တောက်တိတရားပြန်တတိယလာပါတယ်ချင်းချင်းစွာနဲ့ပွင့်ဟလာတဲ့မျက်ဝန်းတွေကိုသူမမျောလင့်တကြီးကြည့်တယ်အကိုတတိယရကျဲငញ្ញိမ့်ဆန်သူ့ရဲ့လက်တွေကိုစိုးရိမ်တကြီးဆုပ်ထားတယ်။နူညံ့ဤဆက်နေရဲ့အထီးတွေ့တွေကြောင့်သူအံ့ဩသွားတာငញ្ញိမ့်။ချောက်တွေ့နဲ့နှခမ်းနေစီကိုတိုးတက်တက်ခေါ်တဲ့တစ်ချက်ပေါ်လာပါတယ်။ငញ្ញိမ့်ဆန်ကဝမ်းသာကြည်နူးစွာပြုံးရင်းအကိုငញ្ញိမ့်အနောက်မှာရှိရလေတက်တာရမလား။ဒါလို့မေးတော့တောက်တရငញ្ញိမ့်ဆန်လက်ကိုသူ့ရဲ့ရှင်ဘတ်ပေါ်တင်ပြီးတော့ခေါင်းငိတ်လိုက်တယ်။တောက်တီတတိယပဲလား။ဗာကျန်အတန်ကြာတော့ငញ្ញိမ့်ဆန်ရှက်ပြီးတော့လလေးဆက်ကနေရှုပ်လိုက်တဲ့အခါမှာကြိုတိနေတဲ့တောက်တီးရလွတ်မပေးဘဲနဲ့တင်းတင်းဆွဲထားလိုက်တယ်။အကိုရွှေစေးသွားတိုက်အောင်မယ်။ညင်ငယ်ဆန်းရဲ့လေတန်တိုးတိုးကိုကြာတော့ဗာကြံမသိမသာပြုံးနေ။နေရပါတယ်။ငါသက်သာတယ်။တောက်တီးကိုသာဂယုဆိုင်လိုက်သူဖြားမကြသေးဘူး။ဒီလိုလမ်းပြောလိုက်တော့ညင်ငယ်ဆန်းနဲ့တောက်တီးအကြည့်ချင်းစုံပြီးတော့ပြုံးလိုက်ကြတယ်။အကိုစေးတော့ရအောင်။ညင်ငယ်ဆန်းရဲ့စကားကိုကြာတော့တောက်တီးရလှဲလျောင်းနေရကနေထားလိုက်တယ်။ပေါင်ကတန်ရာကပြန်လာလာပါတယ်။သူကမျက်နှာမေးလိုက်ရင်ကတကြွကြွနဲ့စုတ်သက်ညင်းညူတယ်။
ညင်ညင်စံကတော့တောက်တရုတ်ကပြကရပွေးထွန်းလို့ကိုကလည်းညင်ညင်ထုပေးမှာပေါ့အရန်နာလာရင်တောက်တရုတ်ညင်ညင်စံမျက်နှာဆိုက်ကြည့်တယ်အကိုကတန်ရာပြောက်သွားမှာတော့စိုးရိမ်နာဟမ်ဘာဖြစ်လို့လဲညလုံးအဝိုင်းသားနဲ့ပြန်ပြီးတော့တောက်တရုတ်ညင်ညင်စံမျက်နှာနာကပ်ပြီးတော့လေတဲ့နဲ့ညင်ညင်နာမှာနေပြီးတော့ဒီလိုအပြုစုမျိုးခံစလို့ပေါ့နေကောင်းသွားတယ်ဒီလိုပဲနေရမလဲတောက်တရုတ်စကားကြောင့်ညင်ညင်
看当里中国用的这表呢，谁个人拿玩意儿耶？阿哥不话哩，这都拿嘛，比如说看目前你们比吧不？你搞哪呢？都还是讲周围这边的设备哟，都慢慢拿起耶。你也乌鸦真灵灵表现了，阿但这边要嘛晒你要追嘞，谁么讲这多少老年人？当地的路苗庄，阿哥也得过，阿哥也不话哩哟，比如查查木吧，我叫话你阿哥，你拿来吧嘞。都你要是老实讲嘛，表为你，只要你拿得要成长及升级嘞，你要老爷，你要问你呀，是讲你要说配么表不买，别人哪来你家的包一的？那老大真是讲表你家的，哦，这都耶，啊，这一天事呀，客气不包，到底有多要搞咯？这样的得到表见多不买，我得讲陈阿你，实在没么样的无所咯，说瑞嘛，对得是苦熬你咋办的？阿龙阿罗，世上的家里所罗真亚瑞亚，听那阿只伯母面生酸的，得打表见大伟。你来搞咪所罗，做人以大伯身为永伯。阿哥，真的亚你，人生少年的到底是呀？那就话十六可来的都买一顿早好来子。把表真罗来念念，这罗没罗，念念生啊，到底咪我牛生子不要？阿哥罗，爸爸有得干拉苦阿你，别来打马来。这路没有，到底要得别晒的，都慢慢闹别子。你以为路路偏的也没有因果，你到这偏偏看不要嘛？听你说的，你哪里要得哪些啊？怕这路没有来人呢？阿库妈妈多的呀，阿库妈多的比没多肉妈妈啦，多肉多妈妈啦耶。今年来没那盆啦，没地啊哩。阿库妈多看嘛，这苦老人家我困皮完了。出生的都嘛是搞杂咯，阿伟只有一秒你也照地也没老你啊，都嘛是有三级来的，把我困住阿妈嘞，都话表三三的没有人人生啊，输在的几年，什么三问的路搞我们乱猜呀，人家过年了特别样子，不咯？多年来的都嘛是搞搞咯，都也是呢，我身边边问少拿的路，是呢嘛路卡多嘞。没有难度，按我多，我那问大傻的看啥子保守，小表那几人的都忘记来着，都忙在哪里啊？今年算的高毛路，好把那个，年年努力太呀啊！这老表咯，主要是干单手嘛多啊，干股多多靠山来表都也那个，不偏来哪路，多多来表来的。年年生啊，那看我那干表嘛，应该那得才晒路。都是要来出门，比如都跟门个人冷水来的，都买个牛肉，先看那马水炖白菜样啊。啊，真多多里在的，表示下是干啥啥么样不？把这老古来太在哪里？人人也，人人是啊，都等等晒的。啊，古话人人哦，那么太在来，第六表来着，人人生也没哪里有水毛的，不六表来着嘞，人人也，古这的都那么太在那都，啊，专门的在那都信啦。阿拉片，看哪里包年年，阿哥表妹哩，阿哥话找了一寨伯问伢的都，应该来说呀，才没有盘路伢的得包，阿哥得过阿哥没白目，比如阿才没追阿哥话对奶奶，他人家第一大奶，哼啊，阿拉人家可有没晒不？阿哥对大爱嘞，阿哥也是你这样片的年年，最近奶奶就高有真嘞，阿拉人家也是那吧，都也是个人，都也能捞到咯，手感起码在的咯。阿哥那年年年六七比比送来嘞，阿哥变多欧美是老低也冇铺啦。年年生高，可怜怜年年，比如年年是又变老婆冇低潮是老低也冇啦，低吧嘞。阿拉年年八路都是讲冇送来铺，都买了厂里的对里啊，都也那看有什么比往皮干来的，比如嘛，都买那个是讲这个这龙真比嘞。阿哥又碰着比如年年六七幺喏。都嘛是刚上了度个，人生不是个下巴大呗？这都也过了那年六大，真真正正拍茶叶啊，还要要去长没有多少？
အိမ်ထဲကချောင်းကျင်နေတဲ့တောက်တဲ့မျက်နှာမှာပြုံးရွှင်လို့ဘာကျန်းကတက်ပြန်တစ်ချက်ဆိုင်ပြီးတော့မျက်နှာလွှဲထားတယ်။သူတို့နှစ်ယောက်တော့ဘာမှမသိပါဘူး။တောက်တီးရဲ့ဘာကနေဆိုတဲ့အတန်ကိုကြတော့ဘာကျန်းစက္ကနဲတုံသွားတာပြီးတော့ဟုတ်တယ်အကူအဘနဲ့အင်္ဂလိပ်တက်တီးဟာတိုက်ပွဲဖြစ်တယ်တဲ့အဘတော့တက်လုံးကြသွားပြီဘာကျန်းကခါထောက်ပြီးတော့တောက်တစ်ချက်ကိုပြင်းပြင်းခောက်တယ်ငါတို့ဘာလို့ကောင်းမလဲတောက်တီးတောက်တီးကအံကိုတင်းတင်းကျိတ်ပြီးတော့တခုခုကတော့လှုပ်လာမှာပေါ့ဘာလို့ရမလဲဆိုတော့ငါတို့ဒီမှာခဏစက်နေအောင်မှဖြစ်မယ်တခြားဖွဲ့နဲ့သွားပြီးတော့ဘူးပေါင်းဘူးကလျှော့ဝဲစုံစမ်းရအောင်မှာတောက်တီးစကားကိုတော့လက်ခံနေလားဘာကျန်းခေါင်းတစ်ချက်ညိမ့်နေတောက်တီးဟာအကိုငါတို့တိတ်အရေးကိုလို့တော့မရအောင်တော့အဖွဲကြီးကြသွားတယ်ဆိုမှမိတ်ငါတို့သုံးယောက်လွတ်သွားတာသူတို့သိမှာပဲခြေရခံပြီးသူတို့လိုက်မှာဒီလိုဆိုတော့တောက်တီးကခဏစဉ်းစားတယ်ဒါလည်းဖြစ်နိုင်တယ်ငါတို့ဒီရွာသားဆိုတာဒီရွာကိုလိုက်လာမှအသေးစားပဲဒါနဲ့သူ့ရဲ့စကားကိုတော့တစွန်းတစကြားလိုက်ရတဲ့ရငိမ့်ဆန်ကမျက်နှာမကောင်းဖြစ်လို့အိတ်ခန်းထဲကလက်ကနေပြန်ပြီးတော့ဝင်သွားတာတွေ့တယ်သူတို့အားလုံးကတယောက်မျက်နှာတယောက်ပြန်လန်ကြည့်ပေမဲ့စကားတစ်ခုမှမဆိုဘူးအားလုံးကခံစားချက်ကိုစီအတွေးကိုစီနဲ့ငြိမ်သက်လို့တောက်တရသူ့ရဲ့ကိုတောက်တရဲ့မျက်နှာကိုအဲခတ်တယ်။ငငိမ့်ဆန်ဝင်သွားတဲ့အိတ်ခမ်းပစီကိုခံငေးကြည့်နေရဲ့တောက်တရဲ့မျက်လုံးတွေကနာကျင်ကြီးကွက်ရိတ်တွေတန်းလို့တောက်တရဲ့မျက်နှာကိုကြည့်နေရဲ့ဘာကျန်းနဲ့တောက်တရဲ့ရင်ထဲမှာတော့ဖြီးမစဲနိုင်တဲ့အပူမရတမြင့်မြင့်နဲ့လောင်ကျွမ်းနေတာအားလုံးကပြိုင်းတူလို့လို့တပြင်းချလိုက်တယ်။သူတို့ရဲ့စိတ်ကူးတွေထဲကမိသားစုဆိုတဲ့အနောက်ဖွဲ့တန်ရုံးစင်ုံလစ်လျရှုပြီးတော့နေချက်အင်္ဂလိပ်တွေကိုတွန်းလှန်ရမယ်ငငိမ့်ဆန်ငငိမ့်ဆန်ခေါ်တန်ကြတော့ခြံနဲ့ကိုမောကြီးပန်းကြီးပြေးဝင်လာရွာသားတယောက်ဟမ်အောင်ဆန်ဘာလဲအကိုပါကျန်းတို့ရောအကိုကြီးတို့လားဘာလုံးမှလည်းမမြန်ပြောစမ်းပါငငိမ့်ရင်ထဲမှာထိတ်ကနေအောင်ဆန်ကဘေးပြိုကြည့်ပြီးတော့ရွာထဲမှာအင်္ဂလိပ်တက်တယောက်နေပြီဟမ်ငငိမ့်ဆန်ကအောင်ဆန်စကားကိုကြားတော့အရန်အံ့ဩပြီးတော့ထိတ်လန့်လို့စက်သေးသေးသွားတယ်။ငငိမ့်ဆန်ငါပြောကကြားလား။ငါတို့တော်လန်ရေးတက်ကလှုပ်သွားတဲ့လူတွေကိုလာရှာတာ။အဲ့ဒါအကိုဘကြံတဲ့နှစ်ယောက်ကြားပြီးတော့တောက်တဲ့ကိုလာရှာတာနဲ့တူတယ်။အဲ့ဒါဆိုဘယ်လိုလုပ်မလဲ။လောင်စုံနဲ့တနေရာမှာပုံခိုင်းထားလေ။တကြီးကတော့မသိဘူးကြည့်ဘူးခံနေရ။အကူငါ့ကိုပြောခိုင်းလိုက်တယ်။ဒါနဲ့အောင်ဆန်ချက်ချင်းဆိုတယ်လို့ပြန်ပြေးတယ်။သူမတွေ့တွေ့ရလို့ငငိမ့်သူမနောက်ကဘဲချင်ကရောက်နေမှမသိရတောက်တင်းရီဝေဆွေးမြေ့စွာနဲ့သူမောက်ကြည့်ရအကိုငငိမ့်ဆန်းကသူ့ရဲ့ရှင်ခွင်နဲ့ပြေးဝင်ပြီးတော့ငိုရှိုက်ပြက်လိုက်တယ်သူ့ရဲ့ပခုံးဖွားဖွားဖက်ပြီးတော့တူတူလေးဆိုရယ်စိတ်မကောင်းဖြစ်သွားတာလားငငိမ့်ဒီနေ့ဒီလိုဖြစ်လာမယ်ဆိုတာငငိမ့်သိပြီးသားပါကိုရယ်တောက်တင်းရဲ့နဲ့မှလည်းပူလောင်လို့ဒါရီသိရနဲ့ဘာဖြစ်လို့သူ့ရဲ့ဘဝတွေကိုဝင်လာရတာလဲလို့အတန်တိတ်ငြိမ့်ညွမရအကိုအကိုဘာမှမဖြစ်ရအောင်နော်။သူအားတင်းပြီးတော့ပြုံးနေ။သူမကတော့မျောလင့်ချက်တွေနဲ့သူ့အားကိုတကြီးဖက်တွင်လို့ဘာဖြစ်ရမှာလဲကွာ။ငငိမ့်ဆန်းရဲ့နှက်ခမ်းတွေမှာတော့အပြုံးတစ်ချက်လက်ကနေပွန့်သွားတယ်။သူမနောက်ကအကိုဘာမှမဖြစ်ရအောင်နော်။ငငိမ့်နဲ့အတူတသက်လုံးနေရမယ်။ပြီးတော့အကိုအတွက်တားလေးလားတမီလေးလားမသိတဲ့ငငိမ့်ပိုက်တရားခလေးလေးနဲ့အဲ့လိုတို့တို့ပြောရှာတာသူ့ရဲ့မျက်ဝန်းကမျက်ရည်တွေကရံပတ်ထဲမှာစိုးစွန့်လာတယ်။သူရဲ့ပခုံးပေါ်မှာတော့မျက်ရည်တွေကတပေါက်ပေါက်နဲ့လှိမ့်စင်းကျလာတာအကိုဘာမှမဖြစ်ပါဘူးကွာငငိမ့်နေပြီးတော့ကလေးလေးနဲ့အတူတူနေပါပေါ့အင်္ဂလိပ်တက်တရားတရွာလုံးမှွှင်းနေပြီငါတို့တနေ့ရောက်ပုံမှဖြစ်တော်မယ်အကိုတောက်တရားသူ့နောက်ကနေပြောတယ်ဘာကျန်းကသူတို့ဖြစ်ကိုမကြည့်ရတဲ့လို့မျက်နှာလွှဲလိုက်တယ်ငငိမ့်ဆန်ရဲ့ပါပေါ်မျက်ရည်တွေကိုတုပ်ပေးရင်ကငငိမ့်အကိုသွားမယ်အကိုတို့ရှောင်မှဖြစ်မယ်ဘာမှမစိုးရိမ်နဲ့ဟုတ်ပြီလားသူမအလိုက်တက်တည်ပဲခက်ခခွာရက်ပြရခေါင်းကြီးပြပြီးတော့ငငိမ့်အတွက်ကိုဘာမှနောက်ဆံမတင်နဲ့ဟုတ်ပြီလားစိတ်ချသွားပါကိုဒီလိုပြောပြီးတော့အန်ကိုတင်းတင်းကြိတ်ပြက်လိုက်တာပြီးရနောက်တော့ဝေးတက်လာတဲ့မျက်ရည်စရီကြာလူလူဆိုတော့ခေါင်းစက်ကနေမှောက်ပြီးတင်းလိုက်တယ်သူမနှုတ်ဆက်ပြီးတော့ကြောခိုင်ထွက်သွားတဲ့အရိတ်သုံးရိတ်ကတော့လက်ရည်ဝဲနေတဲ့အမြင်အာရုံထဲမှာမသိမကွယ်နောက်ဆုံးတော့ပြောက်ကွယ်သွားတော့မှသူမအားရပါးရငိုပြက်တာကြေကွယ်ဝန်းတဲ့နေရာပဲလားစိုးရိမ်ပူပန်နာလားတော့မသေးကွယ်ဘူးနေရောင်ကတော့အညာတာကင်းစွာနဲ့ပူပူပြင်းပြင်းဆူဆူရဲရဲဖြာကြလို့ရွာထိပ်ကကွင်းပြင်ကြီးရဲမှာတရွာလုံးစူးယုံရောက်တယ်အားလုံးတိတ်ဆိတ်လို့ခေါင်းငုံပြီးရောမှငြိမ်သက်နေတာအင်္ဂလိပ်စစ်ဘုရားရွာသားတွေအားလုံးဝေးကြည့်ပြီးတော့သူရဲ့အကြည့်ဟာဒီရွာမှာတော့ငွေကြေးအချမ်းသာဆုံးဘာကြီးဖြိုးစီမှာအဆုံးသတ်တယ်ဟေး
ဒီမှာတပုံးလေးရှိရမလားအဲ့လိုဗမာတမ်းမပီမတနဲ့ဆောင်းဆောင်းအောင်အောင်မီရောဘိုင်းဖြူဟာတုံတုံရင်ရင်နဲ့မရှိပါဘူးသခင်တော်စံအရင်တကြီးမရှိရတော့မောင်မင်းတို့တီရွာမှာတကြီးခတ်မလို့ဥစ္စာဒီလိုပုံစံနဲ့ဆိုရင်တော့အထက်လူကြီးပြောပြန်ပြီးစဉ်းစားခိုင်းမှဖြစ်မယ်မောင်မင်းကဒီရွာမှာဩစာအကြီးဆုံးဒါပေမဲ့ဒီရွာကိစ္စရောဘာမှမသိဘူးကြီးပြောတာတရွာလုံးကိုတအိမ်တစ်ဆင်ရှာလည်းမတွေ့ဘူးကျွန်တော်လုံးဝမကြည့်နဲ့ဘူးတကယ်ကိုမရှိရပါသခင်မောင်မင်းဒီစကားပြန်နောက်ထပ်ဘာမှမပြောတတ်ဘူးလားဒီရွာမှာတပုံရှိ哦ရှိတယ်ဒီရွာတပုံရွာပြီးတော့တမန်းကြားအဖွဲ့နဲ့လည်းအဆက်အသွယ်လုပ်တယ်ကျွန်တော်ရဲ့တက်သားတွေအများကြီးဆုံးရှုံးပါတယ်ဒါမောင်မင်းညံ့လို့ဒါအောင်အထက်ကမင်းကြီးသိရင်တော့မောင်မင်းရောကျွန်ုပ်ရောတတ်တာမှမဟုတ်ဘူးတိတ်ပါသားရဲ့အရေးထဲမှာတော့ရှေးဆုံးကကလင်းကိုတန်ပေါ်လာပါတယ်မိခင်ပြည့်သူရဲ့ချော့တန်နေတဲ့စီကနေဖြစ်လို့အင်္ဂလိပ်စစ်ဘုရားစကားပြတ်ပြီးတော့ကြောင်သွားပြီးတော့မှတတိဝန်လို့စိတ်ဆိုးသွားတယ်ဘယ်ကတန်နေလဲဒါဘယ်ကတန်နေလဲအတန်နဲ့ကြီးနဲ့အော်တော့ကလေးကစူးစူးဝါအော်ငိုတာကလေးအမေကပါဇက်ကိုပိတ်ထားရကောင်းလို့ချော့ရကောင်းလို့ပြားရဲခက်လို့ရွာသားတွေကအဲ့ဒီသားမီးကိုနှစ်ယောက်ကိုအောင်ယုံရောက်တယ်အင်္ဂလိပ်စစ်ဘိုလ်ကြီးကဒေါသကြီးကြီးပြီးတော့နောက်ကပလိတ်တက်ကိုလှည့်ကြည့်လိုက်တယ်အဲ့ဒီပလိတ်ကကလေးကိုမိခင်ဖြစ်သူရဲ့ရှင်ခွင်းနဲ့ရုပ်တရက်ဆွဲထုတ်တော့ကလေးကရက်ကန်ရက်ကန်ပါလာပါလေရောကလေးမေယာထိတ်ထိတ်ပြပြဖြစ်လို့အဲ့ဒီပလိတ်လက်ထဲကကလေးကိုအတင်းပြန်ဆွဲတယ်ဟမ်တရွာလုံးကလန့်ကုန်တာအင်္ဂလိပ်စစ်ဘိုလ်ကကလေးမေကိုမညာမတာတပြန်းပြန်းနဲ့ရိုက်တယ်မလောက်ပါနဲ့ရှင်ကလေးမေရဲ့ပေါင်ဘေးပြညာပြန်ဖြက်ပြီးတော့ရိုက်ပြီးတော့ကလေးမေမြေပုံပေါ်ပုံရက်သားလဲကြလို့တရွာလုံးဝခံပြန်ဒေါသတွေဖြစ်ပမဲ့တကြီးကအစာတယောက်မှမလုပ်ရဲဘူးကလေးကလည်းစွစွဝါငိုလို့လဲကြနေရဲ့ကလေးအမေရောစပန်းဆောင်ဆွဲတယ်ကဲအားလုံးနားထားဒီရွာမှာရှိတဲ့တပုံကိုမထုတ်ပေးရင်တော့သူ့တက်မယ်ပြီးတော့ဒီကလေးကိုလည်းတက်မယ်ကျမကြည့်ဒီလိုဆိုပြရနဲ့တားမေးနှစ်ယောက်ကိုတော့တနက်နဲ့ချိန်လိုက်တယ်တရွာလုံးရုပ်ရုပ်တဲတဲဖြစ်သွားတာပေါ့အားလုံးအန်တကြိမ့်ကြိမ့်နဲ့ဒေါသတွေဖြစ်လို့အဝေးကလူ၃ယောက်ပြေးထွက်သွားကြပြီပြည့်ရဲ့သူတွေကတောက်တီးတောက်တိန်နဲ့ဗာကျန်းတို့လူတွေအားလုံးကဟာကနေဖြစ်သွားတာတချို့တွေကသူတို့ကိုတားမြစ်ချင်တယ်လို့ပွားစီပွားစီရေရွက်လို့သူတို့တွေကလူအုပ်ထဲကိုလက်ကပြရင်ဟာသူတို့လွတ်လိုက်ပါတမန်ကြားရောက်ဆောင်ပြီးတော့မင်းတို့တိုက်တာငါတို့ပဲတောက်တီးရဲ့ရဲရင်ပြတ်သားတဲ့စကားအစုံတော့တရွာလုံးစိုးရင်ထိတ်လန့်စွာနဲ့လေပီးကြည့်ရင်သူတို့မျက်လုံးထဲမှာတော့စိုးရိမ်ပူပန်နာတွေပျော်ဝင်နေတာငင်းငိမ့်စင်ကမျက်လုံးကိုပင်ရောင်ရမ်းပြီးတော့မှိတ်ထားလိုက်တယ်အင်္ဂလိပ်စစ်ဘုံကခေါင်းတဆက်ဆက်ညှိတ်လို့စစ်ပလိတ်တွေတော့သူတို့၃ယောက်ကိုကျိုးနဲ့တက်ဖို့အမိန့်ပေးတယ်သူတို့၃ယောက်ကလက်ပြန်ကျိုးရိနဲ့အားလုံးကရှေ့ကိုတရကျန်းဆွဲပြီးခေါ်သွားတော့တရွာလုံးကြေးကွဲဝတ်နေစွာနဲ့မငြိမ်ရက်တလို့မျက်နှာကြီးလွှဲပြက်လိုက်တာတောင်ဆွဲမှာနေကွဲနေပါပြီတရွာလုံးကရွာပြင်ခွင်းစမှာစူးစီးခိုင်းနေတယ်။တယောက်မှစကားမပြောနိုင်ကြ။သူတို့အားလုံးကရဲထဲမှာကိုစီနားလေကြတယ်။ဒီနေ့ကတောက်တီးတောက်တဲ့တော့ကိုစီရင်မင်းနေ။တရွာလုံးရဲ့အာခံလိုရဲစိတ်ကိုတော့ရရက်ဆက်ဆက်ချိန်မုံပြမယ်နေပေါ့။စီရင်မင်းနေအောင်တရွာလုံးမဖြစ်မနေလာကြည့်ခိုင်းနေ။သူတို့တရွာလုံးကိုတော့တမင်နောင်ကြောင်လှုပ်ပြလိုက်တဲ့သဘော၊ကွဲစိတ်ရဲ့အလဲပဟိုကောင်းမြတ်ကမှုလေးတစ်ခုပေါ်မှာလက်နဲ့အပြည့်စုံကိုကင်ဆောင်ထားကြတဲ့အင်္ဂလိပ်စစ်သားတွေကောင်းမြတ်အောင်မှာတော့လက်နဲ့မဲ့ရဲဝတ်နေရဲ့မျက်ဝန်းနေနဲ့ရွာသူရွာသားမြန်မာတွေတစုနဲ့တစုအကြည့်ချင်းပြိုင်နေကြတယ်။အနိုင်စစ်တဲ့သူနဲ့အာခံတဲ့သူအင်အားကြီးတဲ့သူနဲ့လက်နဲ့မဲ့တဲ့သူတစုအပေါ်ကတစုအောက်ကဒါပေမဲ့အကြည့်ချင်းကိုတော့ဘသူကမှမလွဲဖယ်ကြ။ရွာသူရွာသားတွေရဲ့မာကျော်တင်းမာပြတ်သားနေတဲ့မီးလျံလိုမျက်ဝန်းနေကြောင်ပင်လေနောက်ဆုံးအင်္ဂလိပ်စစ်သားတွေမျက်နှာလွဲသွားကြတာဟောလာကြပြီတီတိုရေရွတ်လိုက်တဲ့အတန်တန်ကြတော့အားလုံးလှဲ့ကြည့်တယ်လူသုံးယောက်ကိုလက်ပြန်ကြိုးတွေတုပ်ပြီးတော့ခေါ်လာတော့တွေ့တယ်တရွာလုံးရဲ့ရှင်နဲ့တီးချာတောက်တီတောက်တဲ့နဲ့ဗာကျန်တို့သူတို့ကိုတွေ့တော့တရွာလုံးကမျက်စိမျက်နှာပြတ်ကုန်နေသူတို့ကလည်းဒီအဖြစ်ကိုလှမ်းပြီးတော့မြင်ပုံပဲတောက်တီကအရင်ဆော့အော်တယ်ကျွန်တော်တို့သိရတော့မယ့်အတွက်များရွာသူရွာသားရဲ့စိတ်မကောင်းမဖြစ်ပါနဲ့ကျွန်တော်တို့ကတေးချင်းကိုစော့စရာတစ်ခုလိုပဲသဘောထားတယ်ကိုမတွေ့မကြုံဘူးသေးတဲ့ကစားနည်းတစ်ခုကစားရတယ်လို့ပေါ့ဒီအလောက်ကိုစပြီးတော့လောက်ကြရတနေ့သိမဲဆိုတာသိပြီးသားဒါအောင်သိရတာနဲ့လုံမဲဆိုရရတေးချင်းကိုကျွန်တော်တို့ခုံမယ်လို့ပဲကျွန်တော်ကတော့တေးရဆိုရင်သူများထက်ဆန်းဆန်းပြပြတေးချင်းနဲ့ကောင်ကဲပြိသက်ကြီးလူတစ်ကိုယ်လုံးတနတ်တန်ရာဘလောက်အများဆုံးနဲ့တေးသွားတဲ့သူတွေ့ဘူးလဲ
လူတွေကကြောက်ရွံ့တယ်လို့ဖြစ်သွားရဲဆိုတော့အဲ့ဒီစကားကိုကြားတော့ရေစိတ်တက်လာတယ်လို့ဖြစ်တယ်။တချို့ခရီးကာလသားတွေဝင်ပြီးអော်ရယ်။30နဲ့300တွေ့ဘူးရယ်။ကျောက်က4ချက်၊ကျောက်က5ချက်။ကျောက်တရပြန်អော်ရယ်။ကျွန်တော်ပဲလား။ဒေးတက်များတော့မတွေ့ဘူးသေးဘူးလား။မတွေ့ဘူးသေးပါဘူး။အင်္ဂလိပ်စစ်ဘုရားစူးစူးညံ့ညံ့အတန်တွေကိုကြားတော့ကြားမြစ်ဖို့ဟန်ပြန်လိုက်တယ်။ဒါပေမဲ့တောက်တေးမူရနဲ့ဆိုတော့သူရင်အံ့ဩသွားတာ။ကျောင်းနောင်ထားတဲ့ကျောင်းနောင်တွေတဲကနေရုံပြီးတော့နဘေးမှာစောင်းကျက်နေတဲ့သူတွေကိုတွန်းဖယ်ပြီးတော့ဝုန်းကနေပြေးထွက်လာတာသူကတော့တရှိန်ထိုးပြေးဝင်လာတာတွေ့တော့အင်္ဂလိပ်စစ်ဘုရားရုတ်တရက်ဘာလုပ်ရမှမသိဘူးနောက်တော့လက်သွက်တဲ့စစ်သားတစ်ယောက်ကစတင်ပြစ်တယ်သူရဲ့နောက်ကအခြားစစ်သားတွေဝိုင်းပြစ်တယ်ခဏအတွင်းအဲ့ဒီနေရာလေးမှာတတိုင်းတိုင်းနဲ့စူညံတန်နေတဲ့အတူရန်ငွေတက်လူလူဖြစ်သွားတာဂျန်နဲ့သူတွေကဘာဖြစ်မှန်းလည်းမသိတဲတဲကွက်ကွက်လည်းမတွေ့ရအောင်လေမြင်ကွင်းတွေကိုသူတို့ရှင်းရှင်းလင်းလင်းပြန်မြင်ရတော့တောက်တရကြီးစံအချက်ပေါင်းမြောက်များစွာနဲ့လဲကျနေပြီ။ဒါပေမဲ့တရီးတရိုင်နဲ့သူကအာတိတ်ရက်တယ်။ဒီတစ်ခါသူ့ရဲ့မျက်နာကြီးကပရိသတ်တွေဘက်ကိုလှဲ့တယ်။ကဲတွေ့ရမလား။ကျောက်ထက်တနတ်တန်ရများပြီးတရဲလူခမောင်တွေ့ဘူးမှမဟုတ်ဘူး။စကားလဲဆုံးပြီးတော့ပြန်လဲလဲအကြမှာပဲတခါရဲတက်ပါသွားတာ။လူရီစီကအာမရိတ်တန်တွေကညံကနေထွက်တယ်။ဒီတော့တောက်တရလမ်းអော်တယ်။ကဲတောက်တရတော့သေးပုံတစ်မျိုးပြသွားပြီ။ကျောက်ကတော့ရှေးပမာကြီးတွေတိုက်ပွဲရှုံးတဲ့အခါမှာကိုကိုကိုစီရင်တဲ့ပုံပြမယ်။မကြည့်ချင်ဘူးလား။အဲ့ဒီလိုပြန်ပြီးတော့ဖြည့်ရက်တန်ပေါ်လာတာမကြားရဘူး။တောက်တရတာလှုပ်ရှားရှက်ဆက်လုပ်တယ်။ဟင်းငနေဆိုရယ်အမရစ်တန်ကလူရေစီယာရုပ်တရက်ပေါ်လာတာ။တောက်တရခြေနောင်ထားတဲ့ကျိုးတွေကိုစောင့်ယုံပြီးတော့အနားမှာရှိတဲ့စစ်သားတယောက်စီယာတောင်းအဖြစ်ကနေဆွဲလုံလိုက်တယ်။ပြီးတော့ဓာအလုခံရစစ်သားလန့်ပြီးတော့အနောက်ကိုခုံတာ။တောက်တရတဟားဟားရေဟဲ့ဟဲ့မလတ်မနဲ့ငါမင်းတို့ဘာမှမလုပ်ပါဘူးကွာဟာပြောပြောဆိုဆိုနဲ့လူလူကြီးပတ်ကိုလှည့်ပြီးရောမှာတစ်ချက်ဥညွတ်လို့ဓာတ်နဲ့သူ့ရဲ့ရှင်ဝါကိုစောင့်ပြီးတော့ထိုးချလိုက်တာပြီးတော့အောက်ကိုဆွဲချပြီးတော့ထိုးခွဲပြစ်လိုက်တယ်ဓာတ်သားတွေကနေအောင်ထဲမှာလက်ကနေတောက်တဲကိုကသွေးတွေကရဲကနေကြတာခဏကိုရနှစ်ချမ်းကွဲသွားတယ်လို့ပဲတောက်တဲရတော့သွေးရိုက်ထဲမှာလဲကြအသက်ပြောက်သွားတယ်နောက်ဆုံးကျန်တဲ့သူကဘာကျန်ဘာကျန်ဟာတိမ်တိမ်မွမွပဲပြောရဲကျောက်ကတော့ရုပ်ပြစင်ပြမသိခြင်းဘူးဖြစ်နိုင်တန်းရတော့မပေါ်ခြင်းအတော့ကိုယ့်ဆက်ကိုလိန်ချိုးလိုက်တာအကောင်းဆုံးဖြစ်မဲ့တဲ့ပြောပြောဆဆုံနဲ့သူ့ရဲ့ကိုယ်ပေါ်ကကျိုးတွေကိုရုံးဖယ်ပြန်လိုက်တယ်တမန်ကြားဖွဲ့ပီတာပါပြီသုံးယောက်စလုံးအင်းအတန်မစွာနဲ့ချုံနောင်ထားတာတွေကိုဖယ်ရှားပလိုက်တယ်ဘာကျန်းကကျိုးတွေကိုလွတ်လွတ်ချင်မှာတော့သူ့ရဲ့ဆက်ကိုသူဖြတ်ကနေလိန်ချိုးပြီးတော့အဆုံးစီရင်ပြန်လိုက်တာအဲ့ဒီနောက်တော့သူတည်လေသူတငယ်ချင်းတွေသွားရလမ်းအတိုင်းရဲရင်တော့တည်ဆုံးချင်းနေပေါ့အဖြစ်ပြက်တွေအားလုံးကတကြင်ကားလေးအတွင်းမှာအင်မတန်မြန်ဆန်စွာဖြစ်သွားတယ်ဆိုတော့ဘသူမှတားချင်းကိုမရလိုက်ဘူးအင်္ဂလိပ်စစ်ဘုရားလည်းသူလုံးဝမစီရင်လိုက်ရပဲနဲ့တမန်ကြာသုံးကောင်လုံးတည်သွားတယ်ဆိုတော့မကြည်မချမ်းဖြစ်တယ်ဒါပေမဲ့ဒီလိုဖြစ်လာမယ်လို့လည်းသူလုံးဝမထင်တော့ကြောင်တိကြောင်တောင်းရင်းနဲ့ရောင်ရောင်ကန်းကန်းဖြစ်နေရပေါ့သေးဆုံးသွားတဲ့တမန်ကြားရဲ့အလောင်းတွေကိုတခုခုဒုက္ခပေးကြံတယ်လို့ကွက်ကြီးကွက်ကြီးလှုပ်သေးတယ်။ရွာသူရွာသားတွေရဲ့အလံတင်းကြီးကြောက်နေတဲ့ဒေါသမျက်ဝန်းတွေကြောင့်ခရယုံဖြစ်ပြီးတော့သူ့ရဲ့တက်ကိုပြန်ပြီးတော့စုပ်ဖို့အမိန့်ပေးလိုက်ပါတယ်။လူကိုတင်မကတေပြီးရဲ့အလောင်းတွေကိုပင်လဲအန်ရပြုစံတည်းရဲ့ဆိုတာကရွာလူတို့ဟာအသက်ချင်းလဲရလဲရအောင်ကြတော့မှာအင်္ဂလိပ်စစ်တပ်စုပ်ခွာစာပြုတဲ့အချိန်မှာအလောင်းတွေရှိရာကိုတော့လူအုပ်ကြီးအပြေးသွားတယ်သူတို့အားလုံးကတော့သေဆုံးရတော့မယ့်အရေးကိုတော့မှသူရွေးကောင်းဆန်စွာတားမြစ်ပြီးခဲ့သူရဲ့အသက်ကင်းမဲ့နေတဲ့ရုပ်လောင်ကြည့်ပြီးတော့အားလုံးမချစ်တင်ခင်အများစုကငိုယိုလို့တချို့ကတော့ဓာပြေးဆွဲတဲ့သူတွေဆွဲထွက်ခွာသွားကြတဲ့အင်္ဂလိပ်တပ်နောက်လိုက်ဖို့ပြုတ်တဲ့သူပြုတ်နေဆွဲလာရန်လာဖြစ်ကုန်တာတချို့ကကိုမျက်စိရှိမှပဲမြန်ဆန်လွန်ပြီးတော့ဖြစ်ပေါ်လာတဲ့သွေးရဲ့တန်ရဲ့မြင်ကွင်းတွေကြောင့်သိစိတ်တွေလွတ်ကုန်သလိုတော်ဖြစ်တယ်ဒီချိန်မှာတော့ထင်မှတ်မထားတဲ့အတန်တန်ကြီးလင်းစွာနဲ့ပေါ်လာတာပါအားလုံးပဲကိုယ်စိတ်ကိုကိုယ်ထိမ့်ပါကိုတောက်တီကိုသိဆုံးရတာကအလဟတ်တံဖြစ်ပါစေနဲ့လူတွေလက်ကြည့်လိုက်တော့စကားပြောလိုက်တာကငငိမ့်ဆန်းသူမှပြောလာတယ်ဆိုတော့လေအားလုံးကပို့ပြီးတော့စိတ်ဝင်စားကြတာပေါ့သိဆုံးသွားတဲ့သူတွေနဲ့အရင်နည်းဆုံးဖြစ်တဲ့တဦးရဲသောလူသားမလားစိတ်လို့ကိုလို့ဖြစ်မိနေတဲ့သူတွေပါသူမှကြည့်ပြီးတော့သူ့ရဲ့စကားကိုအာရုံစိုက်နာထောင်နေငငိမ့်ဆန်းကတင်ញိုင်းစွာနဲ့ဆက်ပြောတယ်။ကျမတို့မျက်စိရှိမှတင်သူတို့တွေတည်ဆုံသွားတဲ့အတွက်အာလောခံစားနေရမယ်ဆိုတာကိုကျင်းစာရယ်။ဒါပေမဲ့သူတို့တည်သွားရတဲ့အတွက်တုံ့လုံးမှုမဖြစ်ကြပါနဲ့။
ကိုတောင်တီးပြောခဲ့တယ်မလားသူတို့ကိုနိုင်ကတေဇင်းတယောက်ဆော့စရာတစ်ခုလိုပဲသဘောထားတာဒီစကားအယောင်တိုင်းလူတွေတော်တော်လေးငြိမ်ငြိမ်သက်သက်ရှိလာတယ်လူတွေအာရုံစိုက်နားထောင်နေရအောင်အကဲခက်ကြည့်တော့ငြိမ်ငြိမ်ရစကားကိုဆက်ပြောတယ်တကယ်တော့သူတို့တရားအတိတ်ပဲမဟုတ်ပါဘူးသူတို့တေဆုံးသွားခြင်းအတွက်ကျမတို့မှာတိတ်တာထင်ရှားတဲ့အကျိုးတွေဖြစ်လာပါတယ်ဒီချိန်မှာတော့အဖွားတယောက်ကဆွေးဆွေးမြေ့မြေ့ဝင်ပြောတယ်လူသေးတာပဲဘာအကျိုးရှိမှလဲကွယ်သေချာတတိထားပြီးတော့ကြည်ပါတို့သုံးယောက်အသက်ပေးလိုက်ရတဲ့အတွက်ကျမတို့တရွာလုံးထဲချေမုံတိစိတ်တွေဘလောက်တောင်ဖြစ်လဲတကယ်တော့တို့တွေကအသက်နဲ့လဲပြီးတော့နေချေကိုတိတ်ခါချခဲ့ရပါအခုဆိုရင်အရင်တော့အုတ်ချုပ်မှုကိစ္စတွေမှာငါနဲ့မဆိုင်လောကကြီးမှာကိုယ့်အလုပ်ကိုလုပ်ဖို့အရေးကြီးပါတယ်ဆိုတဲ့လူမျိုးတွေတောင်မှနေချေကိုတူးတူးခတ်ခါမုန်းသွားကြပြီအရေးကြုံလာတော့သူတို့ရဲ့တုံ့ပြန်ပုံကိုနှစ်ဖူးတွေဒူးတွေတွေ့သွားတဲ့အတွက်လေသူတို့ရဲ့သူတော်ကောင်းဟန်ဆောင်မှုတွေကဘောဘွားကြီးကြွားကြခဲ့ပြီကျမတို့လူတိုင်းအရောက်တိုင်းရဲ့နေမှာနေချဲကိုစန့်ကျင်တဲ့စိတ်တွေတဖွာဖွာဖြစ်ပေါ်လာပြီဒါရီယာအဖိုးထိုက်တန်လို့နဲ့အကျိုးမြတ်တွေပဲပေါ့ဒီစိတ်ဒီစည်းလုံးမှုတွေကိုအရင်ပြုတ်ပြီးတော့ကျမတို့နေချဲလက်ကနေလွတ်မြောက်ရှိဥတီကြမယ်ဆက်ပြီးတော့လေကျမတို့တွေဥတီချက်ကိုသွေးဖယ်မသွားကြအောင်ဆိုရင်မဝေးတော့တဲ့နေ့မှာကျမတို့လိုချင်တာတွေကမလွဲဧကန်ဖြစ်လာမှာပါ။ငငိမ့်ဆိုင်ရဲ့စကားကိုကြားတော့အားလုံးကရှင်ကော့ခေါင်းမော့ကုန်တယ်။လူကြီးတယောက်ကဝင်ပြောတယ်။ဟုတ်တယ်။ဒီတကယ်မှပြောတာမှန်တယ်။ဒိုးရီယာတောက်တီးသေးသွားတော့အလဟတ်တမဖြစ်စေသင့်ဘူး။သူတို့ကြောင့်ဖြစ်ပေါ်လာတဲ့အပြောင်းလဲဆက်ပြီးတော့တိုးပွားခိုင်မာလှုပ်ရမယ်။သွေးပူတော့ထားလောက်တာမျိုးထက်သေချာစီစဉ်ကြိုးစားပြီးတော့အောင်မြောင်လှုပ်တဲ့နေ။တောက်တီးတောက်တဲ့နဲ့ဒိုးရီစခဲ့တဲ့လှုပ်ရက်တရားနောက်အခါအဆက်ဥတန်းတွင်ရစီရမယ်အဲ့ဒီမှာတော့မိမကြီးတယောက်ကရုပ်ကနေထားတယ်တောက်တီးတောက်တဲ့ရုပ်ကိုလည်းဘယ်တော့မှမေ့ရအောင်ကျုပ်လည်းစဉ်းစားမိရရှိတယ်အလုံးဝစိတ်ဝင်စားတယ်ဘာများတော့ကျုပ်တို့ရွာကိုသူတို့ဂုံပြုတဲ့အနေနဲ့နာမည်ပြောင်းရင်ကောင်းမယ်ဒန်နီကာလာသားတယောက်ကဝင်អော်တယ်နာမည်ပြောင်းမယ်ဆိုရင်တော့ရှေရှေဝဝစဉ်းစားမနေနဲ့သူတို့ဖန်တီးခဲ့တဲ့ပုံကံမှုရဲ့နာမည်အတိုင်းပေးလိုက်ရုံပဲဘလို့လဲသူတို့ကတမန်ကြားရောင်ဆောင်ပြီးတော့တိုက်ခဲ့ကြရမလားအဲ့တော့ကျုပ်တို့ရွာကိုလည်းတမန်ကြားရွာလို့နာမည်ပေးမယ်လူတွေကဝေါကနေဖြစ်ကုန်တယ်သူတို့နှုတ်ဖြာမှာတခုံးစီပေါ်ထွက်လာတဲ့တန်တွေကတမျိုးရဲတန်တွေဆက်ရှက်ပေါင်းစုပြီးတော့တခင်းနဲ့တန်ကြီးပေါ်လာတာကောင်းတယ်သိကောင်းတယ်ဒိုးရွာနာမည်ဒီနေ့ရစပြီးတော့ပြောင်းပြီတမန်ကြားရွာတမန်ကြားရွာဟဲ့ပရိသတ်များရှင်အခုပရိသတ်များကိုတင်ဆက်ပေးခဲ့တာကတော့ဆရာဒတ်တကျော်စွာရေးသားထားတဲ့တမန်ကြားရွာဆိုတဲ့ဇာတ်လမ်းပဲဖြစ်ပါရဲ့ရှင်။ကျမတို့ channel ကနေတင်ဆက်ပေးနေတဲ့ဇာတ်လမ်းများကိုအားပေးရတဲ့ကျေးဇူးတင်ပါရဲ့ရှင်။